那些夜哭了，那好辛苦。这娃伊怎么在家里呢？你要怎么样？今天的内容啊，弟弟妈平常呢不在家，伢伢帮衬呀。这个个人呢，伢那个人呢，不管怎么样，对伢伢还是亲，不太需要交代什么。然后这边嘛，一进门这边那边，那边七八条路的马路，那那里一个人行动嘛，六月份。那里面有几个在养老关山呀，这些县里面那个，他比较多的呀，七十。你养老关山呀，你农历六月第一年的嘛，要开业那边，他这家地下面都有呗。这家地下那边地下的力量嘛，很难的。比如养老关山呀嘛，为啥子嘞？地块嘛，再说个人的，年轻人年下子多，他我这样一个年嘞，他我这样一个年嘞，你讲嘛，一个人谁家交给人家？他比我自己没有眼到的，他我的父母年轻。他比我年轻到的，我的父母年轻就是你讲嘛，他比我年轻还多，力气大，年纪大呗，他都。要你也老放心，他们是来这个，你比如昨晚那个人个啦，多么好，那天当天结果你家人家咋子哟？地下给呀的地，哎，地下给呀的地里嘛，你那嘛就是，那我你那嘛就是心里不喜的，现在心情就是心里不喜的，那都帮出来心里不喜的，帮出来出来心里不喜。在那里面发展比较明显嘛，地基打牢的。下面们明显我们地基打个，哎，内陆也拿回来，地里做，那保底也是些。从那保底结果明显我们地下钱下来，发现的时候，啊，牛也在啥些，啊，牛在啥的这叫，他妈的也输掉了。那里边现在这边也看牛叫那个，哎，保底也哈保不拉着。然后就是都包面看见目标那边的话题啊我们没拿下的。然后从公司里面专门部我看你啊多少哎你把里面的秘密塞给他抽大头的。的话题啊没看见过没要价。没要价也干嘛这部分你你那部分啊这家的大家都没有没压到我这边心里有些。那你那个叫你那个你一年那边一手面一年没有记录，有的有的连的规矩要记的，多少新疆面的旅游没记录，还是说旅游没记的这个叫五八的玩意儿，这个古镇的玩意儿没压下来，还是说没压下来哈？啊，古镇那边在在人，在古个人里叫伢那个人里没记住，在古个人里没记的这个叫伢那个人里没记住，没名的这个叫没记。明明说明明他自己家的真有意思，这个人自家过明明自己的虽然是没有意思，但是这个人自家过明明自己的这个人自己的家里面明明说开眼看嘛，不是一般的嘛，比如说都讲明了，明明一样的，还有这个人你两个人你们自己的对，无法的嘛呀，对不对？不是一般，明明一样的，要么两个人无法的嘛呀，不是一般，明明一样的，包括来的。那地门面呢？包括里是啥建筑呀？那地门面里面多，古镇的房门年年那样多，古镇的房门年年呢，包括过围栏，其实来点啥人嘛？那边那地门面呢，包括里建的呀，我抓住呀没有？那里东部啊，这块一处，那二百嘛，北边呀，地主的，那地主的是啥个？那个地块，土坡比较地方的，这些个地下的个土，那便宜过地。第一怎么样？因为这样的地方，啊，第二来地也是，包括来地也是，人家都说啊，地租多了，啊，地租多了，我把你就不跟你讲了。哦，那么地界的啊，地的啊，面的啥啊，都标出来，啊，面这就好嘛。你比如保安的，你比如看到，你比如银行，哎，以前里面不在多，啊，地的啥，这个在不比较地多，租家的地不多，哎，这个租家的地不。主要的进步嘛，巴黎来着，
ခြေတော်ကတိရာတွေကိုလည်းအကုန်ပြီအခုပို့ပြီးတော့လည်းပြီအဲဒါခြေကတိရာတွေရောနောက်ထပ်တိရာတွေရောပေါင်းလိုက်တော့သူကြီးကဘာဖြစ်သွားလဲဆိုရင်အတိကူးလို့ခေါ်တယ်အတိညာကူးရတယ်ခြေတော်ဟာဒီပဲရှိနေမယ်ဆိုရင်အတိကူးပါလားမကူးဘူးအဲ့ဒါပညာရမဟုတ်ဘူးခြေကပြောခဲ့တဲ့အပြောလေးချက်ကိုလည်းပြီးတယ်အခုနောက်မှာအပြောလေးချက်နောက်မှာရှိနေတဲ့သဘောတရားတစ်ချက်ကိုလည်းပြီးရဆိုရင်အဲဒီပုဂ္ဂိုလ်ဟာအတိယူဖြစ်သွားပြီအတိယူတဲ့မနေရာလာရင်တော့မြင်တဲ့နေရာတိုင်းကြားတဲ့နေရာတိုင်းစားတဲ့နေရာသွားတဲ့နေရာတိုင်းအားလုံးကအတိယူနေလာပါတယ်အဲဒါလိုအတိယူနေလာတော့ကြောင့်ပါဠိလိုပြောရင်အပညာယဆိုတဲ့အရင်တွေ့တစ်ချက်ရအဲဒါလိုပညာယဆိုတဲ့အရင်တွေ့တစ်ချက်ရနောက်မှာပါတတ်ကြည့်တယ်ဆိုတော့သံဘောဓာယအတိဘူးပါလေဆိုတဲ့အခြေအနေတွေမှာထူးခြားတဲ့အတိဟာအချို့ရှိကြတယ်။ဘဝနဲ့တိ၊ဒီဟာနဲ့တိ၊ဒုညံကြောင်းနဲ့တိ၊မတော်ကားကြောင်းနဲ့တိ၊ဒီဘူးကြောင်းနဲ့တိအကုန်တိဓာတ်တွေရှိ။အဲဒါလိုတိဓာတ်တွေဟာနာမကံတိဓာတ်မဟုတ်ဘူးလေ။ဒါမှအပြင်သင်္ခါရလို့တိရဲ့အတိ။ဒါမှအပြင်သင်္ခါရဘုလူတင်ဒီလူတင်သင်မှုကြောင့်တိရဲ့အတိရှေ့တုန်းကအတိရဲ့လူလူပဲ။မိမိတို့ငယ်စဉ်ကြောင့်မြေကလေးဘဝအခုချိန်ရှိအောင်တိရတဲ့အတိရှင်ကသူများသိလို့ပြည့်တဲ့အတိရှင်ပဲ။ကိုညာနဲ့ကိုတိရမဟုတ်ဘူး။ကိုဒီမှာဖြစ်ပေါ်နေတဲ့သဘောတရားလေးကိုထုတ်ပေါ်ပြီးတော့ကိုတိရကိုတိရမဟုတ်တော့ကြောင်းအဲ့ဒါကမှန်ကန်တဲ့အတိမဟုတ်ဘူး။သူများသလိုပြည့်တဲ့အတိဆိုတော့သူများကလည်းပြောတဲ့သူကမှားနေတော့ကိုလည်းပဲအမှားကြီးဖြစ်။အမှားကြီးဆိုပေမဲ့ဒါလုံးလုံးမှားလားဆိုတော့မဟုတ်ဘူး။လောကမှာခေါ်လို့ပြောလို့ပြည့်ရုံများတော့မှန်။ခေါ်လို့ပြောလို့သတ်မှတ်လို့ထပ်တယ်လို့ရုံများမှန်တဲ့သဘောတရားအဲ့လိုပဲမှန်တယ်အပြည့်အဝမှန်တာမဟုတ်တော့ကြောင့်တို့ရာတွေကိုခုနပြောခဲ့တဲ့ဒုဒုကြာကြာရာတွေကိုသိနေခြင်းဟာအဲ့ဒါသံဃောဓာရလို့မခေါ်ဘူးအပညာရအတိယူရဲ့ဒုဒုကြာကြာရာတွေကိုသိရခုနဒီဝီကြောင်းတို့၄လိုကြောင်းတို့ကဲဆဲကြောင်းတို့ကြီးကြီးသမားအကုန်ပေါ့လောကကြီးကြောင်းသဘာဝကြောင်းအဲ့ဒါတို့တွေသိအဲ့ဒါတို့တွေသိတာဟာဘောဒီလေးလာတာလို့သင်ကြားတာလို့ပြီးတဲ့အသည့်ဖြစ်တဲ့အတွက်အဲ့ဒါကိုမဗညာယအသည့်သူလို့လည်းမခေါ်ဘူး။ဘာလို့လဲဗညာယအသည့်သူမဖြစ်ရလဲဆိုရင်သံဘောဓာယမှန်ကန်တဲ့အသည့်မဟုတ်လို့။ဘာလို့မှန်ကန်လဲဆိုတော့လူတွေရဲ့သမ္မာချက်ကြောင့်ပဲဖြစ်တယ်။သမ္မာချက်ကြောင့်ဖြစ်လို့သိရတဲ့အသည့်မှန်များတယ်မှန်ပါဘူး။ဘာကြောင့်လဲ။သမ္မာတာကအမျိုးမျိုးဖြစ်။ဘုံအားဖြင့်မြမပီကနော်အခုလူတွေကိုလူမျိုးသတ်မှတ်ရင်အင်္ဂလိပ်ကြတော့လူကိုသူကအင်္ဂလိပ်လိုအမည်သတ်မှတ်ပြန်အင်္ဂလိပ်လိုအမည်ပြောင်းပါရဲ့ကလားရတော့လည်းကလားလိုလူကိုတစ်မျိုးပြောတယ်နော်ပါဠိလိုကြတော့လည်းပဲပါဠိကလူကိုတစ်မျိုးအမည်နဲ့သုံးတယ်ဒီတော့အမည်ဟာအမှန်ဟုတ်လားလဲမဟုတ်ဘူးမှတ်ထားရင်တော့အကုန်လုံးကိုသိရတယ်ကလားလိုပြောလဲသူသိရတယ်ဗမာလိုပြောလဲသိရတယ်ရေယုံလိုပြောလဲသိရတယ်ပါဠိလိုပြောလဲသိရတယ်ဒီတော့အဲ့ဒါဆိုသိခြင်းဟာမှတ်ထားလို့ပြီးအမိသမားချက်ကြတော့လည်းပဲအတိအကျရှိသလားလုံးဝမှန်သလားဆိုတော့ဒါကဘာလုံးတိုင်းတာတွေကကြည့်ရင်လုံးဝမှန်မှန်ကိုတရားကိုတရားဆက်ကွက်သိမှာပဲမှန်တယ်ဒါကြောင့်လည်းအဲ့လိုအတိကိုသံဃောဓာရလို့ခေါ်မလားဆိုရင်မခေါ်နိုင်ဘူးအမှန်တည်းလို့မခေါ်နိုင်ဘူးအမှန်တည်းကြတော့လုံးဝကြောင်းလဲလို့မရတဲ့အချိန်ကြီးကလားလည်းပဲဒီလိုဘောပဲဒီရောက်လည်းပဲဒီလိုဘောပဲဗမာလည်းဒီလိုဘောပဲအသာကြီးတင်းသဘောတရားပိုင်းဆိုင်ရာမှာလုံးဝကြောင်းလဲလို့မရတဲ့စင်တွေကိုသိခဲ့ရင်တော့ဘာတိလို့ခေါ်မလဲအမှန်တည်းလို့ခေါ်တယ်အဲ့ဒါသဘောဓာတ်ရအတိယူတဲ့ကလားလည်းပဲအဲ့ဒါလို့ထူတာကိုသိအပြောလေးချက်ကိုလည်းသိတယ်သဘောချက်ကိုလည်းသိအဲ့ဒီသဘောတရားတို့ရဲ့အမှန်တရားကိုအပြောမှသဘောမှလေးကိုသိချာကြည့်ခြင်းကိုဘာတိလို့သဘောဓာတ်ရအဲ့ဒါလို့သဘောဓာတ်ရဖြစ်ခဲ့မယ်ဆိုရင်ခုနကသဘောတရားတွေရဲ့အချိန်ဒီမှာသဘောတရားတွေရဲ့အချိန်ဒီမှာဖြစ်စဉ်မှာအစဆုံးကတိဂိတ္တဂိတ္တုံအဲ့ဒါတော့ဂိတ္တဂိတ္တုံကိုသိသွားတဲ့လူများဒီကနောက်မှာနိဗ္ဗာန်သာရဆိုတဲ့အပြီးငြိမ်းမှုအဲ့ဒါကိုပါပေါ်ထုတ်သွားနိုင်တယ်။ဘာလို့ပေါ်ထုတ်နိုင်လဲ။အပြီးငြိမ်းမှုပါဠိလိုပြောရင်နိဗ္ဗာန်သာရ။အဘောရဥပအဘောရဥပသမယကိုစိတ်နှပါငြိမ်းတဲ့ဆိုတာကခိတ္တငြိမ်းဆိုတဲ့သဘာဝကိုလည်းပဲသောပေါ်လို့ရအဲ့လိုခွဲမယ်ဆိုရင်ဒါကြောင့်မလို့အဲ့ဒီဥပသမယအောင်းမှာနိဗ္ဗာန်ရဆိုပြီးတော့အပြီးငယ်နောက်တစ်ခါမယ်တော့ခါမှဒီလိုငြိမ်းတဲ့မျိုးသုံးပေါ်လာလို့ချင်းနောက်တစ်ခါမယ်တော့ခါမှမငြိမ်းပါဘူးဆိုတဲ့အခြေအနေတွေမရှိ
အချိန်မရွေးငြိမ်းအောင်ပြုလုပ်နိုင်တဲ့သဘောရှိတဲ့အတွက်အဲ့ဒါကိုနိဗ္ဗာန်ရာတဲ့အဲ့ဒီတော့ဒီမှာရေးကြည့်တာကပထမအူဆုံးသက္ကုကရဏီပဲသက္ကုကရဏီဖြစ်တာနဲ့တိုင်နဲ့နောက်ကတောင်းချောက်သူဖက်လာနိုင်တယ်သက္ကုကရဏီမြင်တယ်တဲ့အပြော၄ခုရဲ့နောက်ကသဘောတစ်ခုကိုမြင်တယ်ဒါလုံးမေလုံးရပြောရင်ပြဉ္ညာကိုလည်းမြင်တယ်ပရမတ်ကိုလည်းမြင်တယ်ညမလိုပြောရင်တော့အပြော၄ခုကိုလည်းပဲမြင်တယ်သဘောတစ်ခုကိုလည်းမြင်တယ်ဆိုရင်သက္ကုကရဏီဖြစ်နိုင်တယ်ဒါတော့အရင်အကြီးဆုံးကဘာလဲဆိုရင်အပြော၄ချက်နောက်ကသဘောတစ်ခုကိုမြင်အောင်ပထမအဦးဆုံးကြိုးစားဖို့ကဒါအရေးကြီးဆုံးပဲဘယ်နည်းနဲ့ပဲဖြစ်ဖြစ်အရေးကြီးဆုံးပဲအဲ့ဒီမှာမိမိတို့တရားရဲ့သိမြင်မှုရံအတွက်အားထုတ်ကြတဲ့အခါမှာနိဗ္ဗာန်ကိုအာရုံပြုနိုင်မှုရံအတွက်အားထုတ်ကြတဲ့အခါမှာအဲ့ဒီအချက်လက်ကိုမသိကြဘူးအဲ့ဒီအချက်လက်ကိုမမြင်တော့သင်ပြတဲ့နေရာတွေကလည်းပဲဒါဟုပိုင်မနိုင်နိုင်မတင်ပြနိုင်တဲ့အခါကျတော့လမ်းကြောက်တဲ့ပုံစံတွေကလမ်းကြောင်းမှမရဘဲနဲ့ဟိုရောင်ရောင်ဒီရောင်ရောင်ဟိုထိုးဒီထိုးနဲ့အဲ့ဒီလိုတွေအကုန်ဖြစ်ကုန်အဲ့ဒီလိုတွေအကုန်ဖြစ်ကုန်တော့အပြီးတိုင်းငြိမ်းမှုဆိုတဲ့သဘောတရားကိုမရကြဘူးဖြစ်အပြီးတိုင်းငြိမ်းမှုမရကြဘူးခိတာကနငြိမ်းရတော့ရှိခိတာကနငြိမ်းရဆိုတာကဒီအငြိမ်းမှာ၅မျိုးတိခွဲလို့ရ၅မျိုးတိနိရောဓဆိုတဲ့နိဗ္ဗာန်ဆိုတဲ့အငြိမ်းမှာ၅မျိုးလောက်ကိုခွဲလို့ရ၅မျိုးလောက်ခွဲတဲ့နေရာမှာနံပါတ်၁တရင်ကငြိမ်းရဆိုတဲ့သဘောဝတစ်ခုရှိနံပါတ်၁တရင်ကငြိမ်းမှုအဲ့တော့ဒီကြောင်းရနဲ့ပတ်သက်လို့ဟာဒါနောက်ပိုင်းကျမှပြောတာကောင်းပါတယ်ဤရောဓသစ္စာကျမှပြောတာကောင်းပါတယ်ဘာဖြစ်လို့လဲဆိုတော့အဲ့ဒါကိုပြောလိုက်ရင်ဒီဘက်ကအချက်လက်တွေအရေးကြီးတဲ့အချက်လက်ပျောက်သွားမှာအဲ့ဒါလို့လည်းဖြစ်သွားနိုင်တယ်ဒါကြောင့်အဲ့ဒီအငြိမ်းဟာ၅မျိုးရှိတယ်လို့တာမအဖြစ်မှတ်ထားပါဦးဤရောဓသစ္စာပြလိုက်ကြတော့မှအဲ့ဒါကိုဖွဲပြီးတော့ကြည့်ကြအခုဒီမှာအပြော၄ခုရဲ့နောက်ကသဘောတစ်ခုကိုမြင်ဖို့ဟာပထမအရေးအကြီးဆုံးပဲဆိုတော့ဒီအပြော၄ချက်ကိုကြည့်အပြော၄ချက်ဒီကအမီရယ်တင်ဆက်ဖြစ်တင်ရယ်အစုပေါင်းရယ်ပုံသဏ္ဍာန်ရယ်အဲ့ဒီ၄ခုအဲ့ဒီ၄ခုဘယ်မှာတွေ့နိုင်လဲဆိုတော့အရာဝတ္ထုတိုင်းမှာတွေ့တယ်လူတွေပုဂ္ဂိုလ်သတ္တဝါတွေနာမကသိမ့်တောတောင်ကြီးကြီးတွေအားလုံးမှာဒီ၄ချက်ကိုတွေ့နိုင်အဲ့ဒီ၄ချက်ကိုတွေးနိုင်ပြီးတော့မိမိတို့ကလည်းပဲအဲ့ဒီ၄ချက်ကိုအသေးကိုမှတ်ထားတယ်။တွေးလိုက်တာနဲ့တပြိုင်တည်းဒါပါပဲညာပဲဆိုတဲ့အမိတွေရောပုံသဏ္ဍာန်တွေရောအဲ့တော့မျက်စိနဲ့တွေးတဲ့နေရာမှာသာဗျာကနေသတ်မှတ်ပြထားတာလူတွေဘယ်လိုများသိကြသလဲဘယ်လိုဆင်းနဲ့သိကြလဲဆိုတော့သူကမျက်စိကနေဆင်းကိုကြည့်လိုက်တဲ့အခါခင်စဲဆင်းတာမြင်လာစသွားတယ်။အပြင်ကနေလာပြီးတော့ခင်နဲ့အဆင်းပေါ့ဒီနည်းပြဝါအဲ့လိုအသင်းအဲ့ဒါကိုမြင်တိရနေပြီးတော့မြင်လာတာနေစတစ်ချက်သင်္ခဲသင်္တမြင်လာစသွားမြင်မှုအစပေါ့နောက်အဲ့လိုမြင်လာတဲ့တစ်ခိုင်နဲ့သိလာဆိုတော့မသိသေးဘူးတက္ကနဲမြင်လိုက်တဲ့အချိန်နေမှမြင်ုံမဲမြင်တာဘာလို့လဲဆိုတော့တက္ကဝိညာဉ်ပေါ့အဲ့လိုမြင်ုံမဲမြင်တဲ့အချိန်နေကနေပြီးတော့ तू ကဘာထလာလဲဆိုတော့ဒါပေမဲ့တော့ဒရဏုဝဒကမနောတော်တာဝီရှိရဲ့အဲ့ဒီဟာကိုမြင်တာကိုအတင်လိုက်ပြီးတော့သိရဲ့စိတ်မှာဖြစ်တဲ့သိတဲ့စိတ်စဉ်နှန်းလို့ပေါ့အဲ့ဒါဒီစေစိတ်ကမြင်လာစသွားပထမဦးဆုံးမျက်စိကနေအဆင်းကိုကြည့်လိုက်တော့မြင်တာနေစမြင်ပြီးတော့သိလာဆိုတော့သူမသိသေးဘာရဲ့လို့မသိမသိတော့ဘာလုပ်ရလဲဆိုတော့သင်္ခီးတရားစဉ်းစားပြန်လာတယ်မျက်စိနဲ့မြင်တဲ့နေရာမှာဖြတ်ကနေမိမိရဲ့မနှောဆိုတဲ့စိတ်ကစဉ်းစားတယ်ဒါပါပဲဆိုတာစဉ်းစားတယ်။ဉာဏ်ဉာဏ်သိတာမဟုတ်ဘူး။ဘောကတော့မြင်လိုက်တဲ့တိုင်ရင်သိတယ်လို့ထင်တာ။မှန်တကယ်စိတ်တွေကသိဉာဏ်လုံးအားကြီးတော့အဲ့ဒါလိုဖြစ်သွားတယ်။ရှင်သေးစဉ်းစားမြင်လှစသွားအဲ့ဒါမြင်ုံကပထမဦးဆုံးမြင်တာပဲမသိသေးဘူးမြင်တယ်ဆိုတဲ့သဘောပဲ။မြင်ပြီးတရားစဉ်းစားပြန်တာစိတ်တွေကနေပဲသွားကြည့်လို့လျှောက်စဉ်းစားသွားတယ်။ကွန်ပျူတာတွေကအချက်လက်တောင်းလို့သူကကြည့်လုံးလုံးသွားတယ်ဆိုတဲ့သဘောမြင်ပြီးတရားစဉ်းစားပြန်ကတဏ္ဍန္တရပြညာပေါ်လာတဏ္ဍန္တရပြညာပေါ်လာဆိုတာအခုမိမိတို့လူတယောက်ကိုကြည့်လိုက်ရင်လူတယောက်ကိုမျက်စိထဲမှာဖြတ်နေလားထင်တယ်လူရဲ့အဆင်းပေါ့အဲ့ဒီအဆင်းဆိုတော့သူကပြန်စဉ်းစားတယ်တဘာကြီးလဲဆိုတော့ပြန်စဉ်းစားတော့အဲ့ဒါလိုစဉ်းစားတဲ့အသည့်ကြီးစိတ်ထဲမှာဖြစ်စဉ်းစားလိုက်တဲ့အခါကျတော့ခေါင်းကြီးခြေတွေလက်တွေအစုပေါင်းပုံစံကြီးပေါ်လာ
ကောင်းတဲ့သူ့ဘောင်ပုံစံကြီးပေါ်လာတော့နောက်ဆုံးပိတ်နေရခြင်းဒါကတော့လူပဲလေလူကတော့သူ့နာမည်ကဘယ်လူပဲလေသူကတော့ဘုံမနေတာပဲလေဆိုတဲ့အမည်နာမတွေနောက်ဆုံးမှာတတိတန်းကြီးပဲပေါ်အဲဒါလို့၄ဘိုင်းဖြစ်သွားတာသိဉာဏ်နဲ့အတွက်ပြီးပြီးတော့စိတ်ထဲမှာတော့ဆက်ရှင်ဖြစ်တယ်လို့ထင်အမှန်တကယ်ဖြစ်သွားတာဘယ်နှဘိုင်းလဲ၄ဘိုင်းသင်္ဇဲစိတ္တမြင်လားသာသွားမြင်ပြီးတရားစဉ်းစားပြန်ကတဏ္ဍာရပြညာပေါ်လာမိနာမတိယနောက်ဆုံးမှာအမိယုတိယကျတော့နောက်ဆုံးဖြစ်ဘယ်သူပဲပဲဝါပဲဆိုတာအဲဒါဒီလောက်တော့ဉာဏ်နဲ့စိတ်သဘောတရားဒီဒါဘုရားခွဲပြီးဟောပါလို့ဒါတိယတကယ်ဖြစ်နိုင်လားဆိုတော့လေတကယ်ဖြစ်နိုင်ဥမာဖြင့်အမိနာမမတိယတဲ့အမျိုးမိမတိယတဲ့သူသန်းတဲ့တတ္တဝါတကောသိပြီဆိုရင်အဲ့ဒီနေရာမှာပေါ်လာမျက်စိကနေကြည့်လိုက်တဲ့အခါမှာမျက်စိထဲမှာအရှင်ပေါ်သလားမပေါ်ဘူးလားပေါ်တယ်ပေါ်တော့သူပြန်စင်းစားတယ်ပြန်စင်းစားတော့ပုံအနေနဲ့တော့ရတာပေါ့ခေါင်းတို့တိထားခဲ့ရင်လူခေါင်းတို့အဲ့ဒါနဲ့နိုင်ဆပြီးတော့တန်တန်တရတ်တွေတော့ပေါ်တယ်ဒါပေမဲ့ဒါဘာခေါင်းကြီးလဲဆိုတဲ့အမိဟာဒီစိတ်တော့မသိခဲ့ဘူးရင်ပေါ်ပါမလားမပေါ်ဘူးအမိညာမှမပေါ်တော့ဘာခေါင်းမှမသိပါဘူးကွာတော်တော်ဒီကန်းနဲ့ခေါင်းကြီးပဲဆိုတာအဲ့လိုပဲဖြစ်သွားဒါပေမဲ့စိတ်တော့မတားခဲ့ဘူးတဲ့အချိန်နေရှိရင်တော့အဒီကောင်ကလူပဲဒါတော့ဘယ်သူပါပါမယ်ဆိုတဲ့အမိနာမမျိုးရောပေါ်နိုင်လားမပေါ်နိုင်ပေါ်နိုင်ရဲ့အဲဒီမှာဘိုင်းလေးဘိုင်းရှိနေပုံဒါနည်းနည်းနမူနာပြောပြတာပါအဲတော့ဒီလိုပြီးတဲ့အချက်လက်တွေမှန်သမျှပြီးပြည့်ညတ်တွေကြီးပဲအပြောတွေကြီးပဲသဘောတစ်ချက်မှမပေါက်အပြောပဲနဲ့ချက်လက်ဆိုတော့၄ချက်အဲဒီပြော၄ချက်ပေါ်တဲ့အခါမှာခုနကတည်းကမျက်တိအကြည့်လို့မြင်တဲ့အချိန်တွေမှာပရမအုံဆုံးအချင်းကိုမြင်တယ်မြင်ပြီးတော့ပြန်စဉ်းစားတယ်စဉ်းစားပြီးတော့ပုံတရားကြီးစုပေါင်းပေါ်လာတယ်အဲ့ဒီစုပေါင်းရဲ့နောက်ဆုံးမှာအမိနာမပေါ်အမိနာမပေါ်ပြီးတော့အဲ့ဒီမှာအမိနာမနဲ့ပတ်သက်ပြီးတော့ဒါငါရဲ့မိတ်ဆွေပဲယန္တူပဲဒါအရှင်ပြာကောင်းတာဒါမုံပြာကောင်းတာပဲဆိုတာတွေအဲ့ဒါတွေတောက်ချောက်အကုန်လိုက်အဲ့ဒါလို့တွေသွားတယ်ဒါကပြဉ္ညာလေးမျိုးရဲ့ထိုးပြီးတော့သဘောတရားတစ်ခုမှာအပြောလေးချက်ထိုးပြီးတော့ထွက်လာဖို့မိမိတို့မျက်စိကမြင်ရတဲ့နေရာမှာအဲ့ဒီလိုဖြစ်တဲ့ဖြစ်စဉ်လေးအဲ့ဒီဖြစ်စဉ်တွေကသိဉာဏ်သိဉာဏ်တဲ့အခါကျတော့ဒါကိုလည်းမဝေဖန်နိုင်မဝေဖန်နိုင်တော့မိမိတို့ရဲ့ဖြစ်စဉ်မှာသဘောတရားပြောက်ပြီးတော့အမိနာမမှနေမဲ့ဂိတ်ဆုံးပြီးရသွားတယ်။ဒါနဲ့ပတ်သက်ပြီးတော့သဘောတရားတစ်ချက်ကိုမြင်နိုင်ဖို့အတွက်အခုပြောခဲ့တဲ့အချက်တွေကိုဒါကောင်းမြတ်ပထမဆုံးရောက်တယ်။အမိနာမတို့ရဲ့လက်သာမှုသင်္ဇက်ဖြစ်စဉ်ရဲ့ဗန္ဒီချက်တွေအစုပေါင်းရဲ့ဆန့်ကျင်မှုပုံသဏ္ဍာန်လေးရဲ့လွန်မှုချင်းအဲ့ဒါတွေဟာဒီချက်လက်တွေကိုခေါင်းထဲထည့်ပြီးတော့ဝင်လာသမျှတော့တွေးတွေးသမျှတော့အခြေအနေတွေမှာဝေဖန်စီစဉ်နေရဝေဖန်စီစဉ်တဲ့အခါကျတော့ဘာပေါ်လာမလဲဆိုရင်အခုပြောခဲ့တဲ့ညီနာမတွေအဲ့ဒါတွေဟာဟောပြောနေပါလားဆိုတာအဲ့ဒါသဘောပေါက်လားဒီတော့ဒါတိတ်တော့မခဲရင်းပါဘူးမခဲရင်ပင်မဲ့ဒီလိုအမျိုးမိမိတို့မလေးကျင့်နေဘူးတော့ဘုရားအကျင့်ပါနေတာကဥမာအပြင်ပေါ့ဦးဇင်းတို့မနေ့အာယုံဆိုရင်သုံးနံတိုင်းမဲ့ဒီလိုသုံးဖို့မေးပြီးရင်လမ်းထွက်ရှောက်လမ်းရှောက်တဲ့အခါကျလမ်းကျလူတွေတွေ့တာပဲဘုလိုဒီလူကတွေ့တော့သူတို့ကနှုတ်ဆက်ကြအာမင်းဘယ်လဲဘယ်ကြွားမလဲလမ်းလျှောက်တယ်ပေါ့ဒီကပြန်ပြေးသူတို့ကအမီနဲ့ခေါ်ပြီးတော့နှုတ်ဆက်ကြဒါကတည်းကလဲတော်တော်ကြာကြာမှတွေ့တဲ့လူကြတယ်ပဲအာပင်ွားတယ်ဝါလာတယ်ပြူသွားတယ်မဲသွားတယ်ပြောတယ်ဒီပါလဲပြောတာပြောတယ်သူတို့အဲ့လိုပြောတဲ့အခါမှာစဉ်းစားကြည့်လိုက်တော့သူတို့ဘာကိုမြင်ပြီးပြောတာလဲဆိုရင်အကောင်းထဲတရက်ကြီးကိုမြင်ပြီးပြောတာဘာကိုမြင်ပြီးပြောတာလဲအဲ့ဒီအကောင်းထဲတရက်ကြီးကိုကြည့်ပြီးတော့အဲ့ဒီတရက်ကြီးမှဖြစ်ပေါ်နေတော့အမိတွေကိုကြိုက်ပြီးတော့စကားပြောကြတယ်နောက်တစ်ချက်ကဖြစ်စဉ်ပေါ့မနည်းရလည်းပဲဒီဘုံကြီးကတော့ဒီလိုတွေ့တာပဲဒီနေ့လည်းဒီလိုတွေ့တာပဲအတူတူပဲလို့ထင်ပြီးတော့ဖြစ်စဉ်အားဖြင့်လည်းပဲဒီတိုင်းပဲလုံးဆက်ပြောဆိုကြတယ်။သူ့ပေါင်းဆိုတဲ့ပုံသဏ္ဍာန်မောကောင်းခါချင်းနဲ့အတော်လာအဲ့လိုသူ့ပေါင်းကြီးကိုကြည့်ပြီးတော့ကောင်းခဲကြီးကိုသူကမြင်ပြီးတော့အဲ့ဒီကောင်းခဲနဲ့ပတ်သက်ပြီးပဲပြောကြတယ်။နောက်တဲ့ပုံသဏ္ဍာန်မောသင်္ကန်းဝတ်တော်ဘုံကြီးပေါ့အဲ့ဒီလိုဘုံကြီးပုံသဏ္ဍာန်ကိုပဲသူတို့စိတ်ထဲမှာမှတ်ပြီးတော့ပြောကြတယ်။သူတို့ရဲ့စိတ်ထဲကိုလမ်းကြည့်လိုက်တဲ့အခါကျတော့လည်းပဲအဲ့ဒီအကောင်းခဲတရက်ကြီးပဲသူကမြင်တာ။အဲ့ဒီကောင်းခဲတဲ့ငါးနောက်ကဖြစ်ပေါ်နေတဲ့သဘောတရားကိုသူတို့မတွေ့ဘူး။ဘသူမှမတွေ့ကြဘူး။ဘိုင်းလိုင်းဒီလိုပဲပြောသွားပြောသွားပြီးသွားတာပေါ့။အဲ့ဒီလိုကောင်းထဲကြီးပဲမြင်တဲ့အခါကျတော့အဲ့ဒီကောင်းထဲရဲ့အမိတွေ၊ပုံသဏ္ဍာန်တွေ၊စင်ဆက်ပြင့်တင်တွေအစုပေါင်းနေနဲ့
ပြောလို့ကမဆုံးနိုင်လူတရားတွေလည်းနှုတ်ဆက်ဆုံးနိုင်ပါမလားမဆုံးနိုင်နောက်ပြီးတော့အဲ့ဒီဟာပြောပြီးတော့ပြီးသလားဆိုတော့မဟုတ်ဘူးဘုရားပြတ်သွားပြီနောက်မှအကြောင်းဆက်ပြောသွားတာရှိတယ်ဘယ်လိုပဲပုံပဲနည်းပဲချမ်းသာဖို့ဒါပမာဏနေတာဘယ်လိုသူတို့ချင်းချင်းစသည်ဖြင့်အဲ့လိုတွေပြောသွားပြောသွားတော့တကယ်စဉ်းစားကြည့်ရင်ဒီကောင်တယ်လို့ထင်နေတာရောအဲ့ဒီအထင်နဲ့ပြောနေတာရောသုံးနိုင်ပါ့မလားမသုံးနိုင်ဘာကြောင့်လဲဆိုတော့သဘောတရားတစ်ချက်ကိုသူတို့မမြင်မမြင်တော့ပြောစရာကြီးရရှည်ပြီးတော့သူတို့ပါဇက်လုံးနဲ့လုံးနဲ့အငြိမ်မနေရတော့ပြောနေရတာငြိမ်မတော့မလားမငြိမ်ဘူးအဲ့ဒါဦးဇင်းတို့သွားတဲ့လာတဲ့နေရာတိုင်းမှာသတိထားကြည့်တခါဒီလိုပဲအခုလိုဒီလာတဲ့အခါကျတော့သားစီးလာတဲ့အခါအားပေါ်မှာမျိုးသမီးနှစ်ယောက်ဆန်းငင်ငယ်ပဲသူတို့ကသူတို့တကယ်ချင်းလားပါလားမသိပါဘူးဟိုအမျိုးသားတယောက်ကြောင်းပြောတာဟိုစားထွက်လာတယ်ရပြောတာဒီရောက်တဲ့အထိတနာရီရောက်ကြတယ်ပြောလိုက်ရေးလိုက်ဟိုရောက်ဒီရောက်နေတခါဆုံးမမဆုံးနိုင်တို့ကြည့်လိုက်တော့လက်လုံးကြည့်တော့ပထမရေးလိုက်လက်ဟန်ကြည့်ရတဲ့တခါလေးပြောလိုက်တယ်အဲ့လိုစကားတွေဟာအမိတွေနဲ့ပတ်သက်ပြီးတော့ပုံသဏ္ဍာန်တွေနဲ့ပတ်သက်ပြီးတော့ပြောနေရတာဆုံးရလားဆိုရင်မဆုံးဘူးအဲ့တော့တုံ့ပြန်ပြောဆိုနေရတဲ့ပြုလုပ်ချက်တွေဟာကိုယ်စိတ်ကိုပါပြီးပြောနေရတယ်။အဲ့ဒါပြောနေတာကိုသတိထားကြည့်လိုက်တော့သေချာသတိထားကြည့်ရင်သူတို့ကိုယ်စိတ်ကပါမငြိမ်းချမ်းနေဆိုတာသွားတွေ့တယ်။အဲ့လိုပြောရတဲ့အခါမှာစိတ်ပါလားမပါဘူးလား။စိတ်ပါတယ်လို့ဘလတ်ကပြောနေရတာဒါကစိတ်ပြောပါများကအမြုပ်ကောင်ထွက်။အဲ့တော့ကိုယ်စိတ်ကပါငြိမ်းချမ်းမှုရလားဆိုမရဘူး။အဲ့ဒါသေချာသဘောပေါက်ပါတဲ့။ဘာဖြစ်လို့လဲဆိုတော့မိမိတို့ဟာအဲ့ဒီအရာတွေနဲ့ပတ်သက်ပြီးတော့ပြောနေလိုက်တာမဆုံးဖို့မဆုံးနိုင်အဘောယံသဘောလေးချက်အတွက်ပြောနေရတာဒီဆုံးနိုင်ရလားမဆုံးနိုင်အဘောယံအပြောလေးချက်အတွက်ပြောနေရတာဆုံးဖို့မဆုံးနိုင်ဘာမဟုတ်တဲ့အကြောင်းညာလေးဒီအကြောင်းညာလေးတစ်ခုကိုပြောလာလိုက်တာတဏှာကြီးတဏှာကြီးကြတယ်မပြီးနိုင်ဒါကားရလို့ဆင်းသွားတော့မှဒါပြတ်သွားတာရှင်းသက်လိုက်ရင်ပြောရင်ပြောနေဦးမှာဟုတ်လားအဲ့ဒီတိုင်းပဲတဲ့ဒါကိုယ်လည်းပဲဒီတိုင်းဖြစ်ခဲ့ဘူးတဲ့ဖြစ်လဲဖြစ်တတ်တယ်နောင်လည်းပဲဒါဝတိသာမသိရင်ဖြစ်နေဦးမှာအဲဒီလိုဖြစ်နေခဲ့ရင်အဲ့ဒါတွေနဲ့ပတ်သက်ပြီးတော့တုံ့ပြန်ပြောဆိုပြုလုပ်ရသောကြောင့်ဥပသမာယဆိုတဲ့ကိုယ်စိတ်နှစ်ပါးငြိမ်းချမ်းမှုဘယ်တော့မှမရမရနိုင်ဘူးတဲ့ဥပသမာယဆိုတဲ့ကိုယ်စိတ်နှစ်ပါးငြိမ်းချမ်းမှုမှမရရင်နိဗ္ဗာန်ညာဆိုတဲ့အပိညာကြီးကတော့ဝေးပါသေးတယ်လို့ပြောရမှာဒါဘာကြောင့်လဲဆိုရင်သက္ကုကရဏီဆိုတဲ့အမြင်အဲ့ဒါကိုမပြည့်စုံသေးလို့အပိညာယဆိုတဲ့အတိထူမဖြစ်သေးလို့ပါတဲ့အကယ်၍များမိမိတို့သည်အတိတူပြီးအမြင်တွေလည်းပဲဆင်းရဲနေပြီဆိုရင်တော့အဲ့ဒါလိုကိုယ်စိတ်နှစ်ပါးမငြိမ်းချမ်းမှုမဖြစ်ပေါ်တော့ပြောနေရမရှိဘူးလားလို့မင်းကြည့်တယ်ဒါပေမဲ့အရင်မရဖတ်မရဟိုချေချေဝူးဝူးဘာမှပြောစရာကြောင့်မရှိကိုယ်စိတ်နှစ်ပါးပင်ဟုတ်မမဲ့မှတော့ဒါကြောင့်သမီးကြောင့်ဘာမှပြောစရာမရှိဘူးဒီပြုံးတာကြောင့်လည်းပဲတဲတဲ့တွေ့တဲ့တဲ့ပြောပဲရှိမယ်ကွယ်သွားလို့ချင်းပြောစရာမရှိတော့ဒါသမီးလည်းပဲတဲတဲ့တွေ့တဲ့တဲ့ပြောပဲရှိမယ်ကွယ်ရမှာသူတို့ကောင်းတာရောမကောင်းတာရောဘာမှနောက်ထပ်ပြီးတော့စကားချက်စရာအကြောင်းမရှိတော့ဒါဘာကြောင့်လဲဆိုရင်အပြောရောသဘောရောမြင်ထားတဲ့သူများအတွက်ကိုယ်စိတ်နှစ်ပါးငြိမ်းချမ်းမှုရတယ်ဆိုတာကိုဒါပြောတာပါအဲဒီလိုမှမဟုတ်ရင်တော့ခုနကပြောခဲ့တဲ့အတိုင်းဘာမဟုတ်တဲ့အကြောင်းညာလေးနဲ့ဟိုအတွက်ဒီကဒီရောက်တဲ့အထိတနာကြီးဘယ်လောက်ကြာအောင်တော့မစမြုပ်ရအောင်ပြောနေရတာဒါတဲ့သင်္ခါကြည့်ရင်တော်တော်ပင်ပန်းအဲဒီလိုဖြစ်နေခြင်းဟာလည်းပဲသဘောကိုမမြင်ဘဲနဲ့အပေါ်အပြောတွေကိုပဲမိမိတို့ကအကောင်းခဲနေနဲ့မြင်နေတော့ကြောက်ခုနကဦးဇင်းတို့လမ်းသွားလို့နှုတ်ဆက်တဲ့အခါမှာလူတိုင်းမျက်စိပွင့်နေတယ်ဆရာတရားနဲ့တရားကြည့်တယ်ဟောအကောင်းခဲကြီးလည်းမြင်သဘောတရားကိုမြင်တဲ့ပုဂ္ဂိုလ်ကတရားတရားလည်းမရှိဘူးတထောင်တရားလည်းမရှိကြမရှိကြတဲ့အခါကျတော့အဲ့ဒီအကောင်းခဲကြီးနဲ့ပတ်သက်ပြီးတော့အပြောပဲမျိုးထွက်နေတယ်၄မျိုးအဲ့ဒီ၄မျိုးကြောင့်မနာရန်ပြောနေရအာပြူတယ်ပြူသွားတယ်မဲသွားတယ်ဝလာတယ်ပိန်သွားတယ်ပုံသဏ္ဍာန်ကိုပြောတယ်သူပေါင်းဖြစ်နေရို့သူတို့ပြောကြအမီနဲ့သက်သက်ပြီးတော့လည်းပြောကြတယ်သူကကွာမကောင်းပါဘူးဒီကောင်ကနော်အာဒီကသိတော်တာပဲသိကောင်းတာပဲဆိုတာအမီကိုကြိုက်ပြီးတော့လည်းပြောကြသင်္ဆက်ဖြစ်နေအောင်သူကမနေ့ကမကောင်းပေမဲ့ဒီနေ့ကောင်းနေကောင်းပါပေါ့ဒါပေမဲ့သင်္ဆက်ဖြစ်နေရမနေ့ကမကောင်းလည်းပဲဒီနေ့လည်းဘယ်လိုသတ်မှာမကောင်းဘူးပဲသတ်မှာအာမနေ့ကကောင်းပေမဲ့ဒီနေ့ကောင်းချင်မှကောင်းပါမကောင်းလည်းပဲသူတို့ကဒီကကောင်းလို့သတ်မှတ်ထားရင်အကောင်းကြီးပဲပြောကြသင်္ဆက်ဖြစ်နေအောင်လည်းအဲ့ဒီလိုပဲသွားနေကြဖြစ်ပေါ်နေတဲ့အခြေအနေကမှဖြစ်ပေါ်တိုင်းသောသဘောတရားတွေကိုမမိဘူး။အဲဒီတော့လူတွေကဥပသမာယဆိုတဲ့ကိုစိတ်တစ်ပါးကိုစိတ်နှစ်ပါးမငြိမ်းချမ်းရ။မငြိမ်းချမ်းတော့လည်းမကောင်းဘူး။အဘိညာယဆိုတဲ့အပိညာကြီးကတော့ဝေးနေရောမမြင်ရတော့ဆိုတဲ့သဘောမျိုးတက်ရောက်။
အဲဒီတော့အပြောလေးချက်ရဲ့နောက်ကသဘောတစ်ချက်ကိုသိဖို့အတွက်ဆိုတော့ရေးကြည့်တယ်တဲ့အဲ့လိုရေးကြည့်တော့အပြောနဲ့သဘောဟာအတူတူပေါင်းနေပေမဲ့ပြောတော့မပြောဘူးအပြောနဲ့သဘောဒီသဘောနဲ့ရှိသဘောနဲ့ပဲရှိတယ်ဒါပေမဲ့ပြောလားဆိုတော့မပြောဘူးပဲတတ်တတ်ကြီးပဲဥပမာအဖြစ်ဒီကမြေကြီးနဲ့ရွှေလိုပဲမြေကြီးနဲ့ရွှေရမြေကြီးထဲမှာရှိတဲ့ရွှေဒီမြေကြီးနဲ့ရောသလားမရောဘူးလားရောတယ်ဒါပေမဲ့မြေကြီးကတတ်တတ်ရွှေကတတ်တတ်ပြောရင်လည်းသဘောအချင်းတော့တစ်ခုကြည့်ပဲတဲ့အဲ့ဒါကိုမိမိတို့ကပေါ်ထုတ်ပါဘယ်လိုပေါ်ထုတ်လဲဆိုတော့အခုကြက်တွေစားချာတယ်လို့ပေါ့ကြက်ဟာသူစားစားခြင်းနဲ့အစာမိုက်ရရှိလို့ရှိရင်မိုက်ရထုတ်လိုက်ပြီးပါကောက်လေအစာကိုကောက်အဲ့ဒါလို့လုံးတယ်လို့လုံးပါအများရန်စိတ်ကနေလေ့ကျင့်ပေးရအဲ့လိုကြက်ရပြီးစားချာတယ်လို့ပဲအပြောတွေကိုဖယ်ပြီးတော့သဘောရောက်အောင်တခါတည်းသွားပေးရအဲ့လေ့ကျင့်မှများလို့ရှိရင်သဘောကရောက်ပါအပေါ်ရောက်လာတဲ့အခါကျရင်အခုပြောခဲ့တဲ့ရေသွေးတွေမိမိတို့စီရောက်လာနိုင်မယ်။ဒါဒီတော့ရွှေနဲ့မြေကြီးဟာအတူတူရောနေပေမဲ့ရွှေကတက်တက်မြေကြီးကတက်တက်ဆိုတာသဘောပေါက်ခဲ့ရင်အပြောနဲ့သဘောတွေဟာလည်းပဲအတူတူရောနေပေမဲ့အပြောကတက်တက်သဘောကတက်တက်ဆိုတာရှိနေနိုင်မယ်။အဲဒီဥပမာအတိုင်းကြည့်ပြီးတော့အပြောကိုကျော်ပြီးတော့သဘောကိုသိအောင်ပထမဦးဆုံးကြိုးစားတကယ်တရားကိုသိကျင်နဲ့မြင်ကျင်နဲ့ရကျင်ပါတယ်ဆိုရင်ဒီအဆင့်ကျော်လို့မရဘူး။ဒီစိတ်ကြော်ပြီးလောက်တဲ့ပုံစံတွေကိုကားဖြစ်တာပဲအပြောမှမသိသဘောမှမသိတော့အဲ့ဒီအပြောတွေရဲ့ပြမှုပြမှုနောက်လိုက်အကောင်းထဲမရှိတာကြီးကိုအကောင်းထဲထင်ပြီးတော့အဲ့ဒီအကောင်းထဲရဲ့ဖြစ်ပျက်ကိုလိုက်တော့ဆုံးနိုင်ပါမလားဆိုတော့မဆုံးနိုင်ခုနပြောခဲ့ပြီးပြီအပြောတွေဟာဆုံးစမရှိဘူးတဲ့ဘာမဟုတ်တဲ့အကြောင်းညာကြီးရတော့မှခါတဲ့ရှင်ရှင်ဝေးဝေးကဘာတစ်ပတ်ပတ်လောက်ကြည့်အောင်ပြောလို့ရအဲ့ဒါအပြောတွေရဲ့ချက်ကားမှုပေါ့အပြောမှာဆုံးမရှိဘူးအမှန်တကယ်လည်းမရှိဘူးအဲ့ဒီတော့သဘောတစ်ချက်မှာပြောလေးချက်ပါဝင်နေတယ်ပါဝင်တဲ့အတိုင်းပဲမိမိတို့ကအဲ့ဒီအပြောလေးချက်ကိုပဲမိမိတို့ခရုစိုက်နေကြတယ်ပြီးနေကြအဲ့ဒီအပြောလေးချက်ကြောင့်ပဲမိမိတို့ဒီကြောက်ချင်းနေဖြစ်ချင်းနေမုန်းချင်းနေယူဆချင်းနေဒါမျိုးတွေဖြစ်နေရဒါမျိုးဖြစ်နေရတော့ဒီစင်ဆက်ဖြစ်ခြင်းမှာသဘာဝတစ်ခုအနေနဲ့ရှိပါသဘာဝတစ်ခုအနေနဲ့ရှိရင်တော့လူပုဂ္ဂိုလ်တွေအနေနဲ့ဥပမာပေးထားတဲ့ဆိုင်ရုပ်ထုတစ်ခုနဲ့ဥပမာပေးရင်ပို့ပြီးတော့သိတယ်။ရုပ်ထုတစ်ခုဆိုရပါတော့အခုလူတွေအခုမြန်မာလူမျိုးတွေမှာကိုးွယ်ကြတဲ့သဘာဝပဲ။ဘိုးတော်ဘိုးတော်ရုပ်ထုဆိုရပါတော့ဘိုးတော်ဆိုတော့ဒါဥစဉ်တော့ဘုရားထဲမှာရှိပါတယ်။ဘိုးတော်ရုပ်ထုလေးကိုယ့်အကောင်ပုံလေးဆွဲထားတော့ထဲမှာဘိုးတော်ရုပ်ထုလေးပုံလေးဆွဲကြည့်လိုက်တော့ဒီရုပ်ထုလေးဟာတောင်းကျမှာတော့ဗောပင်နဲ့ဆွဲလို့ပုံလေးပေါ်မှာပေါ့ရှင်မင်ကြီးချက်ထိုင်ရင်လေးအပြင်မှာတော့ဒီဆရာတွေကျောင်းနေတချို့ဆရာတွေကျောင်းနေတဲ့မှာသူတို့ထုထားတဲ့ရုပ်ထုလေးတွေရှိဟုတ်တယ်အင်္ဂလိပ်တွေနဲ့လောက်ထားတယ်ဟုတ်တယ်အင်္ဂလိပ်တွေနဲ့ပြန်ဆရာတွေကဆန်းပြီးတော့ဖြည့်တုပ်လိုက်တော့ဈေးလေးတွေဗာလေးတွေတုပ်လိုက်တော့ပုံပေါ်သွားတယ်ပုံပေါ်သွားတော့အဲ့ဒီမှာအမိသတ်မှတ်ပြီနော်သတ်မယ်မယ်လေးတခါတည်းပစိုးပွက်ကြနဲ့အိမ်အမဲနဲ့ဝတ်ထားတယ်အူမင်းကောင်ဆိုပြီးတော့တတ်မှတ်လိုက်တော့ဒါအူမင်းကောင်ဖြစ်သွားအောင်ဖြစ်သွားသူချင်းမှကြောက်တုံလေးဆက်ကြောက်တုံလေးကြလူတွေကသွားပြီးတော့ကြောက်တုံလေးမှကြောက်ပွဲလေးထိုးနေအဲ့ဒါလူတွေဖြစ်အဲ့ဒီရုပ်သူကြီးကိုသူတို့ကြောက်သလားမကြောက်သလားလို့မေးကြောက်ဒါအူမင်းကောင်ပဲဆိုပြီးတော့ဘုံမင်းကောင်ပဲဆိုပြီးတော့ကြောက်ကြကြောက်တယ်လန့်တယ်ကိုးွယ်တယ်ချိုကြီးညိုတယ်ပေါ့မျိုးမျိုးပြောလို့ရအဲ့ဒါမှအာကိုတကြီးနဲ့သွားပြီးဒုက္ခဒုက္ခရောက်လာရင်သွားကြအဲ့တော့ဒီရုပ်သူလေးတစ်ခုမှအမိအချင်းဘယ်လိုတတ်မှတ်တာလဲဘုံမင်းကောင်လို့တတ်မှတ်တယ်အမိရှိသလားမရှိဘူးသင်္ဆက်ဖြစ်စဉ်အချင်းပြုလုပ်ထားတဲ့အတွက်ကြောင့်ဟိုကဗျာဏီယဥဒ္ဓေအင်္ဂလိပ်တွေတဲတွေနဲ့တတ်မှတ်ပြုလုပ်ထားတဲ့အတွက်ကြောင့်မနေ့ကလည်းဒီပုံစံလေးပဲတွေ့နေရဒီနေ့လည်းဒီပုံစံလေးဆွေးတွေပါလိမ့်မပြတ်သေးဘူးဆိုရင်အဲ့ဒါလို့သင်္ဆက်ဖြစ်စဉ်ရပုံလေးကတည်နေတာကိုတွေ့ရတယ်အစိုးပေါင်းအချင်းလည်းပဲဥဒ္ဓေအင်္ဂလိပ်တွေသူ့ပေါင်းပြီးတော့ဈေးဝါးတွေသူ့အဲ့ဒါလို့သူ့လိုက်တော့ရုပ်ပုံလေးပေါ့ဒီမင်ွေချက်ထိုင်ရအစုပုံလေးတွေ့နေရအဲ့မှာကဘုံဒရာနေရာချင်းရှိတော့သူဖေးချက်ထားသည့်အာလျော်စွာမျက်နှုံနှာခေါင်းပါးစပ်ခြေလက်ပစိုးအင်းကြီးအဲ့လိုဆင်လိုက်တော့ဘုံဒရာနေရာချင်းလည်းပဲဒါယောက်ျားကြီးပဲကွာဘုံမင်းကောင်ပုံကြီးပဲကွာလို့ဖြစ်သွားတယ်။အမှန်တကယ်တော့ပါလေရုပ်ထုတစ်ခုလေအမှန်တကယ်ကမြင်ရတာပါတွေ့လေရုပ်ထုတစ်ခုအဲ့ဒီရုပ်ထုတစ်ခုကဘာနဲ့တိထောက်ထားလဲဆိုတော့ဥဒိသေးတွေအင်္ဂလိပ်တွေနဲ့တိထောက်ထားဥဒိသေးတွေဒီလက်မြေတွေအဲ့ဓာတွေနဲ့တိထောက်ထားသူရဲ့အတွင်းသဘောဟာဥဒ္ဒေသေးတွေအင်္ဂရီတွေတွေ့ရဥဒ္ဒေသေးတွေဗိလက်မြေတွေတွေ့ရဒါပေမဲ့အပေါ်ယံနေရာဖြင့်သတ်မှတ်လိုက်တော့ဘာသာတွေ့လဲအမိတွေ့တယ်
ဖြစ်စဉ်လေးသွားတွေ့တယ်အတုလေးသွားတွေ့တယ်ပုံသဏ္ဍာန်လေးသွားတွေ့အဲ့ဒီအပေါ်ယံအမိသတ်မှတ်ချက်ကြောင့်လူတွေသူ့ကိုကိုးကွယ်သလားမကိုးကွယ်ဘူးလားကြောက်သလားမကြောက်ဘူးလားကြောက်တယ်ကြောက်နေရတာကလည်းဒါကြီးကွာဘိုးတော်ကြီးကသူ့သွားပြစ်မှားရင်တော့ငါတို့ဒုက္ခရောက်ချင်ရဲ့ဆိုပြီးတော့အလွန်ကြောက်ကြအဲ့လိုအမိတွေဟာဒီလိုမိတွေနဲ့ပတ်သက်တွဲပြီးတော့မိမိတို့ကိုးကွယ်မှုကြောက်မှုဖြစ်ခြင်းဟာအမတ်တင်ညာကြောင့်ဖြစ်တယ်ဘာကြောင့်ဖြစ်တာလဲအမတ်တင်ညာကြောင့်ဖြစ်မှတ်ထားတယ်လူကြီးသူမပြောလို့သုံးဖို့စားဦးတယ်ဖတ်ဖို့နေရာတငယ်ချင်းပေါင်းနေနေရပြောလို့အဲ့ဒီလိုအပြောတွေကြောင့်အဲ့ဒီပြောတွေကိုမှတ်ပြီးတော့ခုနအမိလေးမျိုးနဲ့ထိုးထားတဲ့သဘောတရားအပေါ်ယံပြောလေးမျိုးနဲ့ထိုးထားတဲ့အချက်လက်တွေကိုရှိကကြောက်ရွံ့တာတွေတုံ့လောက်တာတွေအံ့ဩတာတွေကိုးကွယ်တာတွေဖြစ်အမှန်တကယ်တော့သဘာဝအနေနဲ့ကြည့်ရင်ဘာတွေတွေ့ရလဲအုတ်တွေသဲတွေဗီလက်နေတွေဓာတ်တွေပဲတွေ့ရဘုသူခံကြီးရလဲဆိုတော့ဗျံဆရာနဲ့ပတိဆရာခံကြီးသွားတယ်။ဗျံဆရာပတိဆရာခံကြီးသွားတော့အဲ့ဒီမှာမှပဲခုနပြောတဲ့ပုံသဏ္ဍာန်အနေနဲ့ပေါ်လာပြီးတော့ပုံသဏ္ဍာန်အစုပေါင်းဖြစ်စဉ်နောက်တစ်ချက်အမိဆိုပြီးတော့အကောင်းကျယ်တရားကြီးပေါ်ပဲစိတ်ကရောက်ပြီးတော့အဲ့ဒီမှာမိမိတို့ကြောက်ရွံ့မှုကိုယ်ပွယ်မှုကြည်ညိုမှုအံ့ဩမှုအကုန်လုံးဖြစ်အဲ့လိုဖြစ်တဲ့ဖြစ်စဉ်မှာသိကြကြည့်သမ်းပါတဲ့ဒီယုတ်သူယုတ်သေးတာကြည့်ပြီးတော့ပုံသဏ္ဍာန်တွေကိုဖယ်လိုက်မယ်အမိတွေကိုဖယ်လိုက်မယ်ရှင်းစင်တွေကိုဖယ်လိုက်မယ်အစုပေါင်းကြီးကိုဖယ်လိုက်မယ်ဆိုရင်ဘာသွားပြန်တွေ့လဲအုံတို့သဲတို့အင်္ဂတိတို့ပဲသွားတယ်ဒီလက်မျိုးတို့ပဲသွားတယ်ဒါပဲတွေ့ဒါတွေကိုဘယ်သူခံကြီးလဲဆိုတော့ပတိဆရာပဘူးဆရာတွေကခံကြီးလိုက်ကြပဲတဲ့အဲ့တော့ဒေသာကြီးကြီးတယ်အဲ့တော့ဒီယုတ်သူကြီးကွာဘာကြီးပါလို့မိမိတို့စိတ်ထဲကမှတ်ပြီးတော့ကြောက်နေမယ်ဆိုရင်ကြောက်ရမလားမကြောက်ပါဘူး။ကြောက်ပါ။ဘာကြီးပါကွာလို့စိတ်ထဲကမှတ်ပြီးတော့ကြည်ညိုနေမယ်ဆိုရင်ရောကြည်ညိုစရာဖြစ်သလားမဖြစ်ဘူး။အားကိုးနေမယ်ဆိုရင်ရောအားကိုးစရာဖြစ်သလားမဖြစ်ဘူး။ဖြစ်။အဲသူတို့မတည့်တဲ့ကောင်တော့မကျင်တတ်လို့မုံညင်နဲ့မုံနေမယ်ဒီရုပ်ကြီးက၎င်းပါသွားသည်။ဒီရုပ်ကိုကြည့်ပြီးမုံညင်တဲ့သူလည်းရှိမယ်ကြောက်တဲ့သူလည်းရှိမယ်။ကြည်ညိုအားကိုးတဲ့သူလည်းရှိမယ်။ရှိနိုင်လားမရှိနိုင်ဘူး။ရှိနိုင်အဲ့တော့ကြောက်တဲ့လူပဲဖြစ်ဖြစ်၊ကြင်ညိုတဲ့လူပဲဖြစ်ဖြစ်၊အားကိုးတဲ့လူပဲဖြစ်ဖြစ်၊မုန်းတဲ့လူပဲဖြစ်ဖြစ်အဲ့ဒါနဲ့ပတ်သက်လို့ကိုယ်စိတ်နှစ်ပါးပင်ပန်းသလားမပင်ပန်းဘူးလား။ပင်ပန်းတယ်ဒီအတွက်ဝိယဝဇ္ဇဆောင်ရက်မုန်းတဲ့လူကဓာကြီးကိုဖြတ်မယ်၊ပြုတ်မယ်တကယ်ကဲနဲ့ဖြစ်၊လူလည်းမငြိမ်းချမ်း။ကြင်ညိုတဲ့လူကြတယ်လေဓာကြီးကိုတခါတည်းမပြည့်စည်အောင်စောင့်ရှောက်မယ်၊ကိုးကွယ်မယ်၊ပူဇော်မယ်၊ပတ်သက်မယ်အလုံးချုပ်ပြီးတော့ပင်ပန်းမှုတွေဖြစ်။အမှန်တကယ်တော့အဲ့ဒါလို့ဖြစ်ခြင်းဟာဘသူကနေဖန်တီးသွားတာလဲဆိုရင်အမီအမျိုးမျိုးသင်္ဆက်ဖြစ်ခြင်းပုံသဏ္ဍာန်အစုပေါင်းကြီးရနေမိမိတို့ကိုဒါလက်စားပြီးတော့ဒီလိုကိုယ်စိတ်နှပါမငြိမ်းချမ်းအောင်ပြုလုပ်လိုက်ရပဲတဲ့ကိုယ်စိတ်နှပါမငြိမ်းချမ်းအောင်ပြုလုပ်လိုက်တော့မိမိတို့စိတ်ထဲမှာကြောက်နေရတယ်မုန်းနေရတယ်နောက်တစ်ခါကြောက်ကြရဆိုလည်းပဲကြောက်နေရတာပေါ့ကြိုက်ကြရဆိုလည်းပဲကြိုက်နေရတာမုန်းကြရဆိုလည်းပဲမုန်းနေရတာပေါ့ကိုယ်အမှတ်အားလျော်စွာအမျိုးမျိုးဖြစ်ဖြစ်သလားမဖြစ်ဘူးလားဖြစ်တယ်တဲ့အကယ်၍များခုနကပင်ရင်သဘောဖြစ်သောအုပ်အင်းကလေးတဲတို့ဗီလက်မြေတို့သာတိတိကျကျစိတ်ထဲကစူးစူးဆိုင်ဆိုင်ကြည်ပြီးတော့ခေါ်ထုတ်လိုက်ခေါ်ထုတ်လိုက်လို့ပေါ်လာပြီဆိုရင်အဲ့ဒီအုပ်တွေတဲတွေအင်းတွေတွေဟာကြိုက်ကြရောဟုတ်ရဲ့လားကြောက်ကြရောဟုတ်ရဲ့လားကြည်ညိုကိုးစားကြရောဟုတ်ရဲ့သူဟာကိုဘာဖန်တီးပေးနိုင်ရဲ့ဆိုရင်ဘာမှမဖန်တီးပေးနိုင်ပါဘူးပြည့်အဲ့လိုကြိုက်ကြရတယ်ကြောက်ကြရတယ်စိတ်ထဲမှာမဖြစ်တော့ဘူးဆိုရင်အဲ့ဒီပုဂ္ဂိုလ်ကလွတ်နေလားမလွတ်နေဘူးလားငြိမ်းရင်လားမငြိမ်းနိုင်ဘူးအဲ့ဒီယုတ်ကြီးနဲ့ပတ်သက်လို့သူ့မှာဘာမှပြောစရာကြောင်းလည်းမရှိဘူး။ရှင်းစရာမရှိသလိုမုန်းစရာလည်းမရှိဘူး၊ကြောက်စရာလည်းမရှိဘူး၊ကြည်ညိုစရာလည်းမရှိဘူး။အဲ့ဒါသဘာဝအမှန်ပဲတဲ့။အဲ့ဒါဆိုရင်အဲ့ဒီပုဂ္ဂိုလ်ကလွတ်မြောက်နေလိမ့်မယ်၊ငြိမ်းချမ်းနေလိမ့်မယ်။ယုတ်ကြီးဒေနာရှိပေမဲ့သူ့အတွက်ဘာဖြစ်ကြည့်မှုမှမရှိဘူး။ယုတ်ကြီးရှိပေမဲ့ဖြစ်ကြည့်မှုကခံရပါမလား။မခံရဘူးတဲ့။ဒီယုတ်ကြီးကဘာဘာပွားလို့သူလည်းမတတ်မှောက်ဘူး။အပြောအပြင်းလည်းပဲသူတို့ပြောလဲမပြောစရာအကြောင်းမရှိဘူး။တက်စီစရာအကြောင်းမရှိသလိုဒကာဒါကြီးကိုဒသသားနဲ့ပြုပြင်ကြီးညိုကိုးကွယ်စရာအကြောင်းလည်းမရှိတော့။ဘာကြောင့်လဲဆိုရင်တဲ့သူ့ရဲ့သဘောတရားကြည့်ပုံသဏ္ဍာန်တွေဖယ်လိုက်ရဲ့အဘောယံကအမိတွေသူ့ပေါင်းတွေအမိနာမတွေဖယ်လိုက်တဲ့အခါမှာပင်ရင်းကိုသွားတွေ့။ပင်ရင်းကိုသွားတွေ့တဲ့အတွက်ကြောင့်အဲ့ဒီပေါ်မှာဒါကြိုက်စရာလည်းမဟုတ်ပါဘူး၊ကြောက်စရာလည်းမဟုတ်ပါဘူး၊မုန်းစရာလည်းမဟုတ်ပါဘူးဆိုတော့မိမိတို့ရဲ့စိတ်ထဲမှာကြိုက်စိတ်တွေ၊ကြောက်စိတ်တွေ၊မုန်းစိတ်တွေကင်းနေငြိမ့်နေမလားမငြိမ့်နေ။ငြိမ့်နေတယ်။အဲ့ဒီသဘောကရလို့ရနိုင်မယ်တဲ့
ရှင်းရှင်းပြောရင်တော့ဒီဟာကြီးကိုစိတ်ကဲကြည့်တယ်လို့တော့မထင်တာ။ဘာဖြစ်လို့ကြည့်တယ်လို့မထင်ဘူးလဲဆိုတော့အတွင်းသဘောကိုပြီးတော့အတွင်းသဘောကိုမပြီးဘဲနဲ့အပေါ်ရန်တတ်မှတ်ချက်အရာကြည့်နေမယ်ဆိုရင်တော့ဒါကြောက်စရာကောင်းသလားမကောင်းဘူးလား။ကောင်းတယ်သူကတော်တော်ကြောက်စရာကောင်းတယ်။သူကအစွမ်းစားတွေရှိတယ်ကွာ။ဒီအစွမ်းစားတွေကြောင့်သူကနေကိုယ်ဒုက္ခပေးမှာပဲမမှာပဲဆိုပြီးတော့အဲ့ဒီလိုတွေကြောက်စရာတွေအားကိုးစရာတွေအဲ့ဒီလိုဖြစ်ကုန်တယ်။အဲ့တော့ဒီသဘောတရားဖြစ်ခြင်းနဲ့ပတ်သက်ပြီးတော့ဒါဒီတိုင်းပဲစဉ်းစားပါလို့အကယ်၍များအတွင်းကြကြအကြောင်းတွေကိုသိမြင်ခဲ့ရင်အဲ့ဒီအရာပေါ်မှာမိမိတို့ဟာစိတ်ဝင်စားမှုမရှိတော့စိတ်ဝင်စားမှုမရှိတော့ရင်ဒုရယာတွေလည်းမိမိတို့စိတ်ကိုမနှိမ့်ဆက်နိုင်တော့စိတ်ကိုမှမလောက်ကြတဲ့အချိန်နိုင်လို့ချင်းစိတ်ကြောင့်ဖြစ်လာတဲ့ယုံကြည်လောက်ချမှုကလည်းပဲဘယ်တော့မှမဖြစ်တော့ဒါဆိုရင်အဲ့ဒီပုဂ္ဂိုလ်ဒီကိုယ်စိတ်နှစ်ပါးငြိမ်းလားမငြိမ်းဘူးလားငြိမ်းတယ်အာဝမြင်အောင်ကြည့်နိုင်လို့လဲဆိုတော့အတွင်းသဘောကိုမြင်အောင်ကြည့်နိုင်တယ်။အဲတော့ဒါနဲ့ပတ်သက်ပြီးတော့ရှင်းစေကြည့်မယ်ဆိုရင်အဆင့်ဘုရားဘာသာတွေမှာအဆင့်၅မျိုးရှိ။ဘုရားတရားတွေကိုဒီဩဒိတဇေဒီလို့ခေါ်တဲ့ဒီဇေဒီတွေကိုဘုရားဇေဒီတွေကိုကြီးညိုကိုးကွယ်ပြီးတော့တခါတည်းပန်းရေချမ်းဖြီးမီးနဲ့အဲ့လိုကြီးကြီးကျယ်ကိုးကွယ်ပြီးတော့ဒါနဲ့တင်ဘဝဇတ်သိမ်းသွားတဲ့ဘုရားဘာသာမျိုးစားတွေလည်းရှိ။အဲ့လိုမှမဟုတ်ဘဲနဲ့အတိညာဉ်ပိုင်းဆိုင်ရာမြင့်တက်ပြီးတော့ဩရိတဇေဒီလည်းဩရိတဇေဒီပေါ့ဓမ္မဇေဒီတို့ပြိဘောဂဇေဒီတို့ဓာရီတို့လည်းနားလည်းသဘောပေါက်ပြီးတဲ့အခါမှာမြတ်စွာဘုရားရဲ့ဂုဏ်တော်ဖြစ်ဖြစ်သောအရဟံနဲ့ဘဂဝါအတိအဲ့ဒီလိုဂုဏ်တော်တွေရဲ့သဘောတရားတွေကိုနားလည်းဆိုတဲ့အချိန်နဲ့မြင့်တဲ့တရားတွေကိုလည်းနားလည်းပြီးတော့ဒီလိုနေွားတဲ့ဗုဒ္ဓဘာသာတွေလည်းရှိအဲ့ဒီဗုဒ္ဓဘာသာ၅မျိုးမှာတဲ့အကယ်၍များရှေ့ပိုင်းကဩရိတဇေဒီလို့ခေါ်တဲ့ဘုရားရှင်တို့ရုပ်ပုံကားကျအဲ့ဒါတွေကိုကိုးကွယ်ရင်းနဲ့အသက်ဆုံးဆုံးသွားတဲ့ပုဂ္ဂိုလ်များသည်အဆင့်မတက်ဘဲနဲ့အဓိညာမတက်ဘဲနဲ့အဲ့ဒီအဆင့်လောက်နေတယ်မဲ့ဘဝဇတ်သိမ်းသွားတဲ့ပုဂ္ဂိုလ်များသည်ဘုရားတွေ့ရင်ကြောက်တာပဲတဲ့ဘုရားကွာကြောက်ကြရနော်ဘုရားမယုံသင်မလုံနဲ့တို့ဒုက္ခရောက်နေမယ်ဒီလိုထင်သလားမထင်ဘူးလားဘုရားတော်ကတို့ကဲမှာမှပါပဲဘုရားရှင်ကိုသမုဒိကာရရင်ကြီးကျယ်ရွတ်ဘုရားသားကြီးပန်းရေချမ်းစီမီတွေကကဲတော့တို့ကဲမှာပဲမမှာပဲဘုရားမမှာပဲဆိုပြီးတော့သူတို့တွေးကြအဲ့တော့ဘုရားဘုံမှာအားလဲအားကိုးတယ်ကြောက်လဲကြောက်ဘုရားတော့ရေးသွားပြီးတော့သွားပြီးတော့ဘုရားနာမမတော်တဆပေါ်တချို့ဦးဇင်းတို့ခန့်ငယ်ငယ်အားတွေးဘူးလေဘုရားဝိုင်းနေကြောက်ဝိုင်းနေသတိမိပြီးခဏစီးမိသွားရင်အိုးသူတို့တခါတည်းခုချက်ချင်းမိုးကြိုးပြစ်တော့မယ့်အတိုင်းပဲဒီဘဝဓာတ်ွက်ခံရမယ်ဆိုကြောက်လိုက်ကြတာတခါအာသာမြင့်တွေနှုတ်ပြီးတော့ကရောကရောသိုင်ဖြစ်ပေါ်တဲ့လူနဲ့တောင်းမှန်တဲ့လူနဲ့အမှန်တကယ်ကသူတို့ကစော်ကားတဲ့စိတ်နဲ့လောက်တာမဟုတ်မသိလို့မေ့ပြီးဖြစ်သွားတဲ့ကိစ္စ။ဒါပေမဲ့သူတို့ဒီကဘုရားတော့သူတို့ကိုဒုက္ခပေးတော့မှာပဲဆိုပြီးတော့စိတ်ထဲကကြောက်။အယူဆွဲတွေပေါ့ရှိရနည်းနည်းပြီးနေတဲ့ပုဂ္ဂိုလ်တွေကရှိရလမ်းဆောင်ဦးပြသွားတော့ဥဆောင်လမ်းပြသွားတော့နောက်ကကလေးငယ်တွေလက်ဒီတိုင်းမှပြီးအဲ့ဒီလိုတွေဖြစ်ကြ။အဲ့တော့ဒီနေရာမှာသင်္ချာစဉ်းစားခုနနှစ်ပိုင်းခွဲထားတယ်ဒါရီဟိုကြီးပဲရှင်ကိုကိုးကွယ်ပြီးတော့ရုပ်ပုံတွေမှာပဲဆက်ရောက်ပြီးဂုံနေကြည့်မရောက်ဘူးအတိညာမရောက်တဲ့ပုံကများသည်ကြောက်ရွံ့မှုတွေလာနေလိုက်မယ်သူတို့ဘာတွေလာမလဲကြောက်ရွံ့မှုလာမယ်အံ့ဩမှုတွေအားကိုးမှုတွေလည်းလာနေလိုက်ဘုရားကဟောထားတဲ့တရားတွေထဲမှာပြတ်ပြတ်သားသားရှိသူ့ကိုကြောက်ရမယ်လို့ဟောတာပါလားမပါဘူးဘုရားကရဏံကိစ္ဆာမိဘုရားယုံကြည်ကိုးကွယ်ပါ၏ဆိုတာယုံကြည်ကိုးကွယ်တယ်ဆိုတာဒီတစ်ခုတည်းထားတာမဟုတ်ဘူးနောက်ကနေတမန်ဆိုသံဃာဆိုပြီးတော့ဆက်သွားဘာကြောင့်ယုံကြည်ကိုးကွယ်ရတယ်လဲဆိုတာလည်းပဲအကြောင်းပြချက်ကြီးကုန်ရှိဘယ်လိုယုံကြည်ကိုးကွယ်ရမယ်ဆိုတာလည်းပြတကယ်အားကိုးရမှာတော့ဘုရားတရားသံဃာကိုးကွယ်ရမယ်ဆိုတဲ့နေရာမှာသူ့ကိုမျက်စိမိတ်ပြီးလုံပြီးတော့ပုံပြီးတော့ခုနကယုတ်သူတွေကိုဘုရားယုတ်သူဆင်းသူတော်တွေကိုဒီလိုကိုဝယ်တဲ့လူတွေလို့မျက်စိဇုံမိတ်ပြီးတော့ကဲဘုရားကယ်ပါလိမ့်မယ်ကွာအဲတကယ်လို့များဘုရားတော့ဟိုကိုဝတ္တရားလေးချွင်မိချွင်သွားလို့ရှိရင်ကိုကအာကြီးတဲ့စိတ်ဖြင့်ကိုဆင်းရဲကြောက်လန့်တယ်အဲဒီလိုသဘောမျိုးဘုရားကဖြစ်မှာဆိုလို့ဘုရားကိုဝယ်တာတော့ကိုဝယ်ပေါ့တရားကိုလည်းကိုဝယ်တာတန်ခါကိုဝယ်တာလည်းကိုဝယ်ပေါ့ဒါပေမဲ့တကယ်မိမိတို့အာဟုဝမှာကအတ္တကြီးအရဏောနာတော်တဲ့ကိုကိုကိုပဲအာဟုဝမှာတဲ့အန္တရာဟုတ်ကလွန်မြောက်ဖို့ကိစ္စတို့နော်အမှန်တရားကိုသိဖို့ကိစ္စတို့ဘုရားကလမ်းပြတာလောက်ပဲရှိတယ်တရားကလည်းပဲလမ်းညွှန်တာတွေကိုမှတ်တမ်းတင်ထားတာပဲရှိတယ်တန်ခါတွေကလည်းအဲ့ဒီမှတ်တမ်းကိုထုတ်ပြောတာလောက်ပဲရှိကျေးဇူးတင်တဲ့အနေနဲ့ညီညွတ်လို့ရတယ်ကိုးကွယ်လို့ရတယ်တဲ့
ကြောက်စရာပါလားဆိုတော့မပါဘူး။ဒါပေမဲ့လူတွေကကြောက်ကြ။ဘုရားကြောက်တာပဲ။ဘုရားနဲ့ပြောလိုက်ဟာဘုရားဘုရားတော်မတော်တဆမြတ်ကုနာပြောသလိုပေါ့ဝိတရားလေးများပြတ်သွားမိရင်စိတ်ထဲမှာအပြစ်တစ်ခုအနေနဲ့ကြောက်ကြ။ဘုရားကဒီလိုအခုဩဝိဒဇေဒီအနေနဲ့ဒင်မကဟိုးတကယ်တိတ်ကြီးထင်ရှားရှိတဲ့ခါတွေကဘုရားကြောက်စရာမဟုတ်ဘူး။ဘုရားကြောက်စရာမဟုတ်လို့တရားတော်တန်ဃာတို့ကလည်းကြောက်စရာဟုတ်လေလား။မဟုတ်ဘူး။အဲ့တော့ဘုရားကြောက်ကြရမဟုတ်တာဘာကြောင့်လဲဆိုရင်ဘုရားနဲ့တက်ကဣဒရေရတဲ့ပုဂ္ဂိုလ်တွေရှိအရှင်သာရိပုတ္တရာပညာရာအရှင်မောဂလံတကောရာမှာအစရှိတယ်ပြင်အဲ့လိုဣဒရေတွေရဣဒရေကအထူးကျွန်ဆုံးဆိုတဲ့ဘွဲ့ပေးတာအကျိုးတကာကြီးတဲ့ကမကြီးဆိုရင်ဒါဝိသကာတို့နာရဝိန်တို့လည်းပဲထားကြီးရသူတို့ဆိုင်ရာဆိုင်ရာဣဒရေတွေရကြအများကြီးရှိအဲ့ဒီဣဒရေရတဲ့ပုဂ္ဂိုလ်တွေနဲ့ဘုရားနဲ့ဆက်ဆံရေးကိုသွားကြည့်ဘုရားနဲ့အလုံးရင်းနေတာဘုရားကိုကြောက်တဲ့လူတရားမှမပေါ့အဲ့ဒီဣရရရတဲ့ပုဂ္ဂိုလ်တွေဘုရားကိုကြောက်သလားလို့မေးရင်မကြောက်ဘူးဒါပေမဲ့နောက်တစ်ခွန်အရပြန်ကြည့်လိုက်တဲ့အခါလူတို့ရဲ့သဘာဝကြည့်လိုက်တော့ဘုရားနဲ့အလုံးရင်းနေတာကိုသွားကြည့်တယ်နေရာကြည့်နော်ဘုရားနဲ့ရင်းနေသလားမရင်းနေဘူးလားရင်းနေတဲ့အတွက်ကြောင့်လူတို့ရဲ့သဘာဝအားလျော်စွာဘုရားကဣရရပေးတာအလုံးတရားမှဘုရားနဲ့ရင်းနေကြနာရဝိန်တည်းကြီးဆိုရင်ဒီနေ့အကြောင်း၃ခေါက်လောက်သွားတယ်မနေ့နေ့ညသားရတောင်းစရာလေးယူသွားအကြောင်းနဲ့မှသကားသမီးပြောပြန်လာရင်းနှီးလို့လားမရင်းနှီးလို့လားကြောက်တယ်ဆိုရင်အဲ့ဒီလိုသွားပါမလားမသွားဘူးကြောက်တယ်ဆိုရင်မသွားဘူးအဲ့ဒီသဘာဝမျိုးကိုခေါ်ခိုင်းတာတေချာကြည့်ပါတဲ့ကြောက်နေလို့ချင်းကိုယ်စိတ်နှစ်ပါးမငြိမ်းငြိမ်းဘူးဆိုတဲ့အကြောင်းဒါလည်းပဲပါတယ်အခုဒီရောမိမိတို့ကပြညတ်ဆိုတဲ့အပြောတွေပေါ်မှာကြည့်ပြီးတော့ကြောက်နေကြတာကြီးရှိအပြောလေးချက်ပေါ်မှာပဲလိုက်ပြီးတော့ကြောက်ရွံ့တုန်လုံးမှုတွေကြီးကျယ်ဖြစ်နေကြအတွင်သဘောကိုမြင်အောင်မကြည့်နိုင်ဘူး။အတွင်သဘောကိုမြင်အောင်မကြည့်နိုင်တဲ့အခါကျတော့ကိုယ်စိတ်နှစ်ပါးမငြိမ်းချမ်းဘူး။မြတ်စွာဘုရားကအဲ့ဒီအဖြစ်မျိုးကိုမဖြစ်စေချင်ပါဘူးတဲ့။ဒါဦးဇင်းတို့လည်းပဲကိုယ်တွေးချုံရပါတယ်တော်တော်များများ။ကိုယ်ဘုံကြီးဆိုပြီးတော့အခုလိုတရားတွေပြောတော့လူတွေကတော်တော်လေးကိုစိတ်ထဲမှာဟိုပါတော့ယွန့်လာပေါ့ပြောမှာပေါ့။ကြောက်တယ်လို့တော့မဟုတ်ဘူးပေါ့။ယွန့်လေအာမပြောရဲမဆိုရဲဒါလေးသွားပြောရင်ဘုံကြီးစိတ်များသုံးမလားမသိဘူးဆိုတာပါလေတဲ့ဟုတ်လား။မေးကြရရှိတယ်ပဲမမေးရဘူးဖြစ်နေတာတွေရှိတယ်အဲ့ဒါဘာလို့ကြာလဲဆိုတော့ကြောက်နေစိတ်ထဲမှာခင်းနေတာပေါ့အမှန်တကယ်ကဘုရားလက်ထက်ထဲကသဘာဝမှာအဲ့ဒီလိုသဘောမျိုးဟာမရှိရဘုရားပြသွားတဲ့လမ်းစဉ်မှာကြောက်ကြရလည်းမရှိယွန့်ကြရလည်းမရှိမေးကြရချင်းမေးလိုက်ပေါ့နော်အခါကျတော့အခုဘုန်းကြီးများရှင်းသွားလို့ပြသွားတဲ့အခါမှာကိုကသားလေးကြားပါလိမ့်ငါမကိုင်းမှုဘူးထင်ရင်တော့မဟုတ်ဘုန်းကြီးရှင်းမှာဒီမင်္ဂလာကျေးဇူးပါလေထိုင်နေတဲ့ချင်းအပြည့်ကြီးတခုဖြစ်နေတယ်လို့သူတို့ထင်ကြကြ။ဒါပါလေကြောက်တာလားဆိုတော့ဒါပါဖြစ်တာလဲဆိုတော့ကြောက်။အပြည့်ဆိုပြီးတော့ဘာဖြစ်တာလဲကြောက်။အဲ့တော့ကြီးညိုတာနဲ့ကြောက်တာဟာအဲ့ဒီမှာပွဲသွားတယ်။ကြီးညိုမှုကြတော့ရင်းနှီးတယ်ဆိုတဲ့သဘောတက်ရောက်။ကြောက်တာကြတော့မရင်းနှီးတော့ကြောက်။ခန္ဓာကိုယ်အပြင်၎င်းပဇာပြောအပြင်၎င်းမရင်းတော့မရင်းတဲ့အခါကျတော့ကြောက်နေတော့တတိထားရလားမထားဘူး။သာရိုတေမှုဆိုတာကတတ်တိရှိရိုတေရယ်ဆိုတာကစိတ်တွေကနေပြီးတော့ရိုတေရတဲ့အပိုင်းရှိတယ်။နောက်တစ်ချက်ခန္ဓာကိုယ်အပြင်ပြုလုပ်ရတဲ့ရိုတေမှုအပိုင်းရှိဒီမှာတော့ခုမြန်မာပြည်မှာတော့ဒါဘုဒ္ဓဘာသာတွေနေနဲ့ရိုတေမှုကတော်တော်ကြီးကိုပို့တာပေါ့ရိုတေမှုတော်တော်ကြီးပို့တော့အစင်လာဖြစ်သွားတော့အဲ့ဒီအစင်လာကြီးကနေနည်းနည်းပြည့်ဖြဲသွားရင်ဘာဖြစ်သွားလဲကြောက်စရာတွေလို့ဖြစ်ကြောက်စရာတွေဖြစ်ကုန်ကြတယ်အမှန်တကယ်အဲ့ဒီသဘာဝဖြစ်ခြင်းဟာဘုရားလက်ထက်မှာမရှိပါဘူး။ဘုရားနဲ့ယဉ်ကြီးတဲ့ပုဂ္ဂိုလ်တွေသာလင်ပါရလေဣဒရေယ။ဘုရားကြောက်လို့ချင်းဘုရားနာမကတော့ဘုရားနဲ့ဖောက်ဝေဝေးနေရင်ဒီလိုဣဒရေမျိုးရပါမလား။မရဘူး။အဲ့ဒါနည်းနည်းလေးပြန်လေ့လာကြည့်သမိုင်းမှာ။အဲ့တော့အခုပြောချင်တာကယုတိမှုဆိုတာကသူ့အခြေအနေကိုသိရင်စိတ်ထက်ကယုတိပြီးသားပဲ။ကိုယ်မူရာအချင်းလည်းပဲတတ်နိုင်တဲ့အခြေအနေခါမှာတတ်နိုင်တယ်လို့ပဲတော်ကားတဲ့ပုံစံမျိုးမကြည့်ရင်ဒါကိစ္စပြီးတယ်။အခုကယူသိမှုတွေကဒါလွန်တော့ဘယ်ဘက်ကိုရောက်သွားလဲ။ကြောက်ရွံ့မှုတကယ်လဲကြောက်သွားကြ။တကယ်ကြောက်သွားတာစိတ်ထဲမှာဘောရွံ့ရွံ့သွားတာဒါကအဘိဓမ္မာနဲ့တက်ဆိုင်။အဘိဓမ္မာမှာစိတ်ထွန်လာချက်တွေပေါ်သလားမပေါ်ဘူးလား။ပေါ်တယ်။ပုံစံတွေမှာတော့ဘာမှမပေါ်ဘူး။စိတ်ထွန်လာချက်မှာအခုဒါကလည်းအဲ့လိုပဲတွေ့ရန်တန်ငါတွေတွေ့ဆရာတော်ကြီးတွေတွေ့တွေ့တဲ့အခါကျတော့ဒါလည်းမိမိတို့ကသူ့ရဲ့ငင်းပြီးမှဆိုလို့ကြောင်ရတာနဲ့ပြေးရတာနဲ့ဒါကလည်းအရင်ကနင်းမိပြီဆိုလို့ချင်းကိုယ်ကပြီးကျယ်ပြည့်ဖြစ်သွားပြီလို့ထင်တဲ့ပုံစံတွေရှိသလားမရှိဘူးရှိတယ်
ဘုရားလက်ထက်ကအဲ့ဒါမျိုးမရှိပါဘူးတဲ့ဒါအစဉ်ဆက်ကကြာလာတော့ဖြစ်စဉ်ကကြာလာတဲ့အခါကျတော့အဲ့ဒါတွေကသူနဲ့ကပြောခဲ့တဲ့လမ်းကြောင်းတွေချော်ပြီးတော့ဒီလိုတွေဖြစ်ကုန်အဲ့တော့ဒီတော့ဒီလိုစကားမျိုးပြောရတာလဲဒါဘိုးတော်ကဒီဓမ္မစကြာသင်္นานစပြီးတော့ပြောမယ်ဆိုတော့ကပြောခဲ့ပြီးပြီအသိဉာဏ်အရေးကြီးတယ်ဆိုတဲ့အကြောင်းတရားတွေဒီရှေ့တုန်းကပုံစံနဲ့လုံးဝမတူတော့ဘူးရှေ့တုန်းကပြီးခဲ့တဲ့အသိနဲ့အခုပြီးတဲ့အသိကွာမလားမကွာဘူးလားကွာဘူးကွာမယ်တဲ့ကွာတော့မယ်ကွာတော့အဲ့ဒီအခါမှာရှေ့ပြီးနဲ့နောက်ပြီးပြီးဆန့်ကျင်ဘက်ပြဿနာတွေပေါ်လာနိုင်တယ်ပြောခဲ့ပြီးပြီဟိုးအစတွေကပြန်နှားထောင်ပြီးစမှာမိန်းမ်းချီပြီးတော့လက်မကြပြီးမှပြောခဲ့ဓမ္မစကြာဒီအမြင်သစ်လို့ပြောတယ်အဲ့ဒီအမြင်သစ်မှာဆန့်ကျင်ဘက်ပြဿနာတွေအများကြီးကိုကအမြင်ကြည့်ရိုးရာမြင်ဟောင်းနဲ့မြင်ထားတဲ့အချိန်ဒီခါမှာအမြင်သစ်လည်းရောက်လာတော့ကြည့်ရတာတွေနဲ့မလူတော့ပဲနဲ့တစ်မျိုးတွေဖြစ်ကုန်တစ်မျိုးတွေဖြစ်ကုန်တော့ပြဿနာဖြစ်မလားမဖြစ်ဘူးလားဖြစ်တယ်အဲ့ဒါကိုဗာနဲ့ကြော်သွားရတယ်ဆိုရင်အသိဉာဏ်နဲ့ပဲကြော်သွားအသိဉာဏ်မပါရင်တော့အဲ့ဒီပုဂ္ဂိုလ်ကပြောလို့မဆုံးတော့အာဒီเจ้าညာလေးကင်ပြီးတော့ဒီကပြောတာတွေကတိမ်သွားပါတယ်စောင်းသွားပါတယ်ဆိုပြီးတော့အဲ့ဒီလိုတွေဖြစ်လာလေငါဒါဖြစ်တာမဖြစ်တာဒီအသိဉာဏ်ပေါ်မှာမူတည်ခုနကပြောခဲ့တဲ့သဘာဝတွေဒီကျောင်းဝါမာနဲ့ယဉ်နီမှုနဲ့အဲ့ဒါကိုဖွဲပြကျောင်းပြာမဟုတ်တာတွေမိမိတို့ကကျောင်းနေခြင်းဟာအမတ်တင်ညာတွေကြောင့်ဖြစ်မှတ်ထားတဲ့အစဉ်လာကြီးကြောင့်ဒီစဉ်လာဟာမှန်သလားဆိုတော့နှစ်ပိုင်းအားဖြင့်ခုနကပြောခဲ့တယ်ရှေ့ပိုင်းဗုဒ္ဓဘာသာတွေမှာမှန်သလားမမှန်ဘူးလားမှန်တယ်နောက်ပိုင်းအစဉ်မြင့်သွားပြီးအသိဉာဏ်ရှိသွားတဲ့ဗုဒ္ဓဘာသာတွေကလည်းကြတော့အဲ့ဒါဟာမမှန်တော့ဘူးရှေ့ပိုင်းမှာတော့ဩရိကဇေဒီတို့ကိုကြီးညိုကိုးကွယ်ဆုံးကဒီကြံပန်းချီမီနဲ့အဲ့ဒါနဲ့ရင်ချိန်ကုန်ပြီးဘဝဆုံးသွားတဲ့ပုံစံတွေအတွက်တော့အခုကြောက်ရွံ့မှုကြီးဟာအလွန်တရာမှမှန်တယ်။အဲ့တော့သူတို့အရလောင်းနဲ့ဆုံးသွားတဲ့အခါမှာသူတို့ရဲ့ကိုယ်စိတ်နှစ်ပါးငြိမ်းချမ်းမှုရသလားဆိုတော့မရဘူး။ကုသိုလ်တော့ရတာ။ကောင်းမှုကုသိုလ်ကောင်းတာလုပ်တဲ့အတွက်ကောင်းမှုကုသိုလ်တော့ဖြစ်တယ်တဲ့။အဲ့ဒါနည်းနည်းလေးသဘောပေါက်ဖို့အရေးကြီးပါလေ။ဒီတော့ဒါတွေမလုံးဝဘူးလားဆိုတော့ဘုန်းကြီးတွေဘုန်းကြီးဖြစ်တာရမလားဆိုတော့ဒီလိုသဘောမျိုးပြောတာလည်းမဟုတ်ဘူးတကယ်လို့တရားကြောင်သိရင်အဲ့ဒါစိတ်ထဲကယူနေပြီးသားပဲတရားကြောင်ကတရားသိရင်ဘုရားကြောက်ကြမဟုတ်ဘူးဘုရားလက်ခံပြီးသားယူနေပြီးသားပဲအထူးပြောကြရလို့လေလားမလို့တော့ဒါစိတ်ထဲကဖြစ်ကြောက်ရွံ့မှုလည်းမရှိဘူးယူနေမှုပါလည်းပဲပါပြီးသားပဲအခုဟာကြတော့ကြောက်ရွံ့မှုကြီးပဲရှိတယ်ယူနေတာအတင်းဇွတ်ကြောက်ပြီးတော့ယူနေရတယ်လို့ဖြစ်အဲ့ဒါကိုအဲ့ဒီသဘောတရားကိုသဘောပေါက်အောင်လို့ပြောချင်တာပါခုနကပြောခဲ့တဲ့အတိုင်းနဲ့အပိုင်းနှစ်ပိုင်းခွဲလိုက်တာအဲ့ဒါလို့ရှိနေတဲ့အတွက်ကြောင့်အဲ့ဒီအပိုင်းနှစ်ပိုင်းနားမလည်ရင်လည်းတခါတည်းခုနပြောသလိုပေါ့ဘုံကြီးတွေလည်းပဲပြစ်တယ်လားမဖရားပဲဖရားတယ်ပဲဖနက်စီပြီးဆက်ချောက်သွားမှလားဒီလိုတွေဖြစ်ပုံပါဆိုလို့သူ့အပိုင်းနဲ့သူတော်ရှိတယ်တဲ့ဒီတော့ခုနကပြောခဲ့တဲ့အရေးကြီးနင်းမိတာတို့ဘာလို့မှအသိဉာဏ်လာတက်ခဲ့မယ်ဆိုရင်အဲ့ဒါတွေနဲ့ပတ်သက်ပြီးကြောက်ရွံ့မှုစိတ်စနာခြင်းဖြစ်မှုကိုယ်စိတ်ငြိမ်းပါပင်မမှုရှိပါတော့မလားမရှိတော့မဟုတ်ရင်တော့ဒီတိုင်းပဲရှေ့ရသမယောရကြီးသွားပြီးတော့ဒီခေတ်ကမထွက်နိုင်အသိဉာဏ်နဲ့မတက်တော့ဘူးပေါ့အသိဉာဏ်မတက်ရင်ဒီလောက်မှအသိဉာဏ်မတက်ရင်ဒီဘက်ကပညာပရမတ်ကြီးကျော်ပြီးတော့ဖြစ်ပေါ်လာမဲ့ကိုယ်စိတ်ငြိမ်းပါငြိမ်းချမ်းမှုမျိုးဖယ်ရနိုင်တော့အခုမိမိတို့ဖြစ်နေရတဲ့ကြောက်ရွံ့မှုအားလုံးကြီးဘယ်ကနေလာနေလဲပညာဆိုတဲ့အပြောရနေလာနေတယ်ဆိုတာဒါသိနေခြင်းတော့ပညာပြောတွေကိုခေါင်းထဲမှာကြီးကျယ်ထည့်ထားတဲ့အတွက်ကြောင့်အဲ့ဒီအပြောတွေကိုမိမိတို့ကမှတ်ထားတယ်ဘယ်တွေကမှတ်လဲကလေးစငယ်လေးတွေကမှတ်ထားပြီးတော့ဒီတိုင်းလာကြဒီတိုင်းလာကြတော့အဲ့ဒီဖြစ်စဉ်မှာသမောက္ခမတွေအများကြီးရှိနော်သမောက္ခမတွေအများကြီးရှိတယ်ယတနာတွေလည်းအများကြီးအဲ့ဒါကိုအသိဉာဏ်နဲ့မဖြေရှင်းနိုင်တဲ့အခါကျတော့အတိန်ဆောင်တွေပါပါလာရောဒိန်ဆောင်တွေယတနာတွေအများကြီးဖြစ်ပြီးတော့လူတွေဝိရဒေဝါဒတာနဲ့မဆုံးဖြတ်နိုင်အဲ့ဒီညမှာလူတွေသုံးဝင်လာလဲဆိုတော့ဓာတနာဆိုတဲ့အတွေးခေါ်သမားတွေကဝင်လာပြီးတော့ဗျံဖောက်ကြလှုပ်လိုက်ရင်အဲ့ဒီလူကလမ်းကြောင်းပြောင်းတော့မှားတော့အဲ့ဒါတွေအများကြီးရှိပါလေတဲ့။ဒါဒီတော့ခုနကပြောခဲ့တဲ့ယုတ်ထုလေးမှာသိချာကြည့်ပါ။ဒီယုတ်ထုလေးဒီအတွင်းသဘောကိုသိရင်ကြောက်စရာတရားရှိရလား။ဖြစ်စရာမုန်းစရာအားကိုးစရာရောလာရလား။အဲ့ဒီလိုမှမလာရင်အဲ့ဒီပုဂ္ဂိုလ်အတွက်လွတ်မြောက်ပြီးတော့ငြိမ်းချမ်းမှုဖြစ်မလားမဖြစ်ဘူးလား။ဖြစ်တယ်။တကယ်ကိုဖြစ်ပါလေ။အခုမိမိတို့ကတော့ရုပ်တုတစ်ခုတွေ့ဘူးမှဒီကဘာကြီးဘိုးဘိုးကြီးရုပ်တုပဲတွေ့တယ်ဆိုကြပါဦးဘိုးဘိုးကြီးဆိုအဲ့ဒီဘိုးဘိုးကြီးဘယ်သူကလာပြီးမိတတ်သွားတယ်မသိအဲ့ဒီကောင်အများကြီးကြောက်နေတာပဲတကယ်လို့သွားရင်လာရင်လည်းမောင်းနိုင်မီးနိုင်တော့ပေါ့ပါဆွန့်မယ်ဆိုတော့မဆွန့်ရဘူးအောက်သားဆိုပြီးသွားမှာ
ဒါကြောက်လို့လားမကြောက်လို့လားကြောက်လို့ပေါ့ဘာလို့ကြောက်တာလဲလို့မေးရင်အမီတို့ဘုံကရံတို့စင်သက်ဖြစ်နေတော့အစုကဝေဖြစ်နေတဲ့သဘာဝယူကကြောက်လို့အဲ့ဒီသဘောတရားကြီးရှိတယ်တဲ့တကယ်တော့အဲ့ဒါနဲ့ပတ်သက်ပြီးတော့နော်လင်္ကာလေးရေးထားပေါ့လင်္ကာမှာလင်္ကာလေးကရေးထားတာကွက်ကိုရေးတော့လင်္ကာလေးအလွတ်ကမရလူတွေကခုနတော့ကအင်ညာနဲ့ဘာကိုမှတ်ထားလဲဆိုရင်အမီတို့အပြောလေးချက်ကိုသိတာမှတ်တယ်မှတ်ထားတော့အဲ့ဒီပြောလေးချက်နဲ့ပဲကြောက်စရာတွေပါကြီးဖြစ်နေတယ်ဒါကြည့်တော့ဒါနဲ့ပတ်သက်ပြီးတော့မမှီအောင်နော်ဒါနဲ့ပတ်သက်ပြီးတော့မမီရောအမီကိုပင်အမှန်ချင်းအစင်မားလိုက်ပြီဒါလေးတခုမှတ်အမီကိုပင်အမှန်ချင်းအစင်မားလိုက်ပြီအဲ့ဒီအမီတွေရဲ့သဘောတရားတွေရဲ့နောက်မှာအမီတွေရဲ့နောက်မှာသဘောရှိအဲ့ဒီသဘောမှာလည်းပဲအဆုံးကအနေအချင်းဖြစ်ပြဆိုတဲ့သဘာဝတစ်ခုရှိအဲဒီဖြစ်ပြကိုမိမိတို့ကတခါပြန်ပြီးတော့အယူဆမှလို့ခေါ်တဲ့ဒိဋ္ဌိပေါ့အဲ့ဒါနဲ့အဲဒီဖြစ်ပြကိုငါလို့တခါပြန်ခင်ကြအမိရဲ့အမိတွေကိုအမှန်တင်တာကတစ်ချက်အမိတွေရဲ့နောက်မှရှိတဲ့သဘောတရားဒီသဘောတရားတို့ရဲ့အဆုံးကသဘာဝဖြစ်သောဖြစ်ပြအဲဒီဖြစ်ပြကိုမိမိတို့ကတခါပါပြန်ခင်လေငါလို့ထင်ခြင်းအယူမှဒိဋ္ဌိအဲ့ဒီအမှားနဲ့ချက်မင်းကြီးတို့ကျူးလွန်နေကြအမိတွေပင်အမှန်ချင်းအစင်မားလိမ့်မည်တကယ်ဖြစ်ပြကိုကငါလုပ်တာအဲ့ဒါပူရေးမှားတယ်အဲ့ဒီနှစ်ချက်တည်းအချင်းဖြစ်ပြကိုကငါလုပ်တာအဲ့ဒါပူရေးမှားအမိတွေပင်အမှန်ချင်းအစင်မားလိမ့်မည်ဖြစ်ပြကိုကငါလုပ်တာအဲ့ဒါပူရေးမှားမိမိတို့ကြော်လွားမယ်အချက်နှစ်ချက်ကအဲ့ဒါပထမဦးဆုံးပြောနေတဲ့နောက်ကသဘောတရားကိုပေါ်အောင်ကြိုးစားမယ်ဆိုတာအမိတွေကိုဖောက်ခိုင်းတာတဲ့အမိတွေကိုအမှန်တင်နေတဲ့မိမိတို့ရဲ့စိတ်ကိုဖောက်ခိုင်းတာအမိတွေကိုအမှန်တင်နေမှမလားမမဟုတ်လားမှားလိုက်မယ်တဲ့မှားတယ်ဆိုတာကသဘောတရားရဲ့အပြင်မှားတာအပြောအပြင်တော့မှားလားမမှားဘူးအပြောအပြင်တော့မမှားဘူးအဲ့တော့အမိတွေပင်အမှန်တင်အစင်မှားလိမ့်မည်အဲ့ဒီအမိတွေရဲ့နောက်ကသဘောတရားတစ်ခုကြီးပေါ်လာတဲ့အခါအဲ့ဒီသဘောတရားကိုတကငါရယ်လို့ပြန်ပြီးတော့သတ်မှတ်ထားရင်လည်းအဲ့ဒါမှားနေလေဦးမယ်တဲ့ဒါကြောင့်မလို့ရှင်းဆက်ပြီးလို့ပြောလေဖြစ်ပြကိုကငါလုံးခါအဲ့ဒါပုံရိပ်မှားတဲ့ဒီတော့ဒီအပြောတွေမှာအပြောလေးချက်ရဲ့နောက်မှာသဘောတစ်ချက်ရှိတာကဒါလေးကိုလည်းပဲလင်္ကာနဲ့မှတ်ပေါ့လင်္ကာနဲ့မှတ်တော့အမီစင်ဆက်စုပေါင်းလျက်အမီစင်ဆက်စုပေါင်းလျက်မတ်ချက်ပုံတရံဒါအပြောလေးမျိုးအမီစင်ဆက်စုပေါင်းလျက်မတ်ချက်ပုံတရံနောက်ပိုင်းမိမိတို့လေ့ကျင့်တဲ့အခါမှာအဲ့ဒီအချက်အလက်လေးတွေနဲ့ကြည့်ပြီးတော့ဒါကိုလေ့ကျင့်နိုင်ဖို့အမီစင်ဆက်စုပေါင်းလျက်မတ်ချက်ပုံတရံ၄ခုနောက်မှာယုံနံသာမှန်စွာအခြေခံသူရဲ့နောက်ွယ်မှာယုံ nant ဆိုတဲ့သဘာဝတစ်ခုပဲရှိတယ်။လေးခုနောက်မှာယုံ nant တာမှန်စွာအခြေခံဒါလေးကိုချက်လက်အနေနဲ့ကောင်းနေထည့်ထားပြီးတဲ့အခါမှာအဲ့ဒီကနေပြီးတော့အဖြေပြန်ထုတ်အမီစင်ဆက်စုပေါင်းလျက်မတ်ချက်ပုံတရံအပြောလေးမျိုးလေးခုနောက်မှာယုံ nant တာမှန်စွာအခြေခံအခြေခံအပြင်ဘယ်နှမျိုးလဲတစ်မျိုးတည်းရုပ်ငန်တစ်ခုလည်းအခြေခံတယ်တဲ့အဲဒါအဲ့ဒါနဲ့ဆက်ဆက်ပြီးတော့မိမိတို့ကအမီတွေပုံသဏ္ဍာန်တွေကိုအမှန်ထင်နေရင်အဲ့ဒါတောက်တောက်ကိုမားနေလိုက်အဲအဲ့ဒီနောက်ဘက်မှာရှိတဲ့ရုပ်ငန်တို့ရဲ့ဖြစ်ပျက်ကိုလည်းငါတခါပြန်လှုပ်ထားရင်လည်းပဲအဲ့ဒါပို့ပြီးတော့မားလိုက်မယ်တဲ့လူတွေမငြိမ်းချမ်းကြဘူးမလွတ်မြောက်ကြဘူးဆိုတာအဲ့ဒီအမှားနှစ်ချက်ကြောင့်အမီတွေကိုအမှန်နေတယ်ထင်နေတာရဲ့ဖြစ်ပြတွေကိုငါသူတစ်ပါးပုဂ္ဂိုလ်တတ္တဝါရဲ့လို့သတ်မှတ်ထားတာအဲ့ဒီနှစ်ချက်ကြောင့်ဒီတော့အဲ့ဒါတွေကိုကြော်လွားဖို့အတွက်အမိစင်ဆက်စုပေါင်းလျက်မတ်ချက်ပုံတရံ၄ခုနောက်မှာယုံနံတာမှန်စွာအခြေခံအဲ့ဒီယုံနံကိုပထမဦးဆုံးပေါ်ထုတ်ပါယုံနံပေါ်လာတာနဲ့တပြိုင်တည်းအပြောလေးချက်နောက်ကဘာကိုမြင်တာလဲသဘောတစ်ချက်ကိုမြင်တာတဲ့
အခုပြောလေးချက်မှာဒီပြောလေးချက်နဲ့ပတ်သက်ပြီးတော့မိမိတို့မှတ်ထားတဲ့အခါမှာလမ်းသွားတဲ့အခါတိုင်းလူတူနဲ့တူတွေ့ရင်အကောင်းထဲပုံတရံကြီးကိုစိတ်ထဲမှာအကောင်းထဲအနေနဲ့ထင်လားမထင်ဘူးလားထင်တယ်အဲ့ဒီတိုင်းမှာသူ့တွေ့လည်းပဲအကောင်းလိုက်အလုံးလိုက်အထယ်လိုက်ဒီတိုင်းပဲမြင်တယ်ကိုယ်တွေ့လည်းပဲအကောင်းလိုက်အထယ်လိုက်အလုံးလိုက်ကိုယ့်ကိုယ်ကိုပြန်ကြည့်ရဒီတိုင်းထင်ရကြဒါကအပြောတွေရနေပြီးတော့မှတ်ပြီးတော့မိမိတို့ဟာထင်နေကြတယ်။အဲ့ဒီအကောင်းကြီးဟာအမှန်တကယ်တော့အဋ္ဌဉာဏ်နဲ့ကြည့်လိုက်မယ်ဆိုရင်လည်းဘာမှမရှိတာကိုတွေ့ရနိုင်တယ်။အဋ္ဌဉာဏ်နဲ့ကြည့်ရင်ဘာတွေ့ရမလဲ။ဘာမှမရှိဘူး။ဘာမှမရှိတာတွေ့နိုင်ဖို့ရန်အတွက်ပထမဦးဆုံးအမီတွေဆိုတဲ့ပုံသဏ္ဍာန်တွေကိုပထမဦးဆုံးဖယ်ရတယ်။အမီပုံသဏ္ဍာန်တွေဘယ်လိုဖယ်မလဲဆိုတော့ခုနကပြောခဲ့တဲ့အထဲမှာနည်းနည်းလေးပါသွားတယ်အမီရေဟာဒီနားမှာဒီလိုခေါ်ပေမဲ့ဟိုနားကြတော့မှန်ရဲ့လားမှန်ပါဘူးဒီတော့အမီဒီတကယ်ရှိသလားမရှိဘူးလားလို့မေးမရှိဘူးအမီရသတ်မှတ်ထားလို့ဒါရှိတာဒီမီဟာတကယ်ရှိသလားလို့မေးရင်တကယ်ဘူးမရှိတာဒီတော့အမီတွေကိုကြည့်လိုက်တာနဲ့တရားနဲ့သတိထားပြီးကြည့်လိုက်မယ်ဆိုရင်ဒီညာနဲ့ကြည့်လိုက်မယ်ဆိုရင်ဘာတွေ့ရမရှိတာကိုတွေ့ရတယ်ဒေသာမတ်နော်အမီစရာဘာတွေ့ရမလဲဩန္ဒရံစရာလည်းပဲရှိအောင်ဩင်္ဂရံစရာလည်းပဲအပြောပဲရှိတာ။ယောက်ျားယုံမလို့ယောက်ျားပုံစံ၊မိန်းမယုံမလို့မိန်းမပုံစံပုံစံအားဖြင့်အပြောပဲရှိ။အဲ့ဒီအပြောကရောတကယ်ရှိသလားဆိုရင်မရှိဘူး။တကယ်မရှိတာကြီးပဲပြောနေမှာ။အစုပေါင်းကြတော့လည်းပဲလူတွေသတ်မှတ်ထားလို့လား။လူတယောက်လူလို့သတ်မှတ်ထားတယ်။ဘာလို့ကြည့်သတ်မှတ်တာလဲ။အစုပေါင်းကြည့်သတ်မှတ်တာ။လူမှာဘာပါလဲ။ခေါင်းလို့ခြေထောက်လို့လက်တို့ပါလားမပါဘူး။အဲ့ဒီလူကိုကြွေးကြည့်လိုက်သမှာတဲ့သဘင်လေးကိုလူပြောတာလားဆိုတော့လည်းမဟုတ်ပြန်။နှရွက်ကိုလူပြောတာဆိုတော့မဟုတ်ဘူး။နှာခေါင်းလူပြောတာလားဆိုတော့လည်းမဟုတ်ဘူး။ဒီခေါင်းကြီးကိုလူမျိုးပြောတာလားဆိုတော့လည်းမဟုတ်ပြန်။ဟောထားတဲ့အိမ်ကြီးကိုလူမျိုးပြောတာလားဆိုတော့လည်းမဟုတ်ဘူး။ပုံလုံးနဲ့လက်တွေကြောက်တွေကိုလူမျိုးပြောတာလားဆိုတော့လည်းမဟုတ်ပြန်။အဲ့တော့လူစရာကရောအပြောအချင်းတော့ဟုတ်တယ်တဲ့။အမှန်တကယ်ရှိသလားဆိုရင်မရှိပြန်။အကုန်လုံးစကားကြည့်လိုက်ပြီးတော့ခွဲကြည့်လိုက်မင်းတို့အပြောမှန်မများသည်တကယ်မရှိတာကိုတွေ့ရတယ်။အပြောမှန်များတကယ်ရှိသလားမရှိဘူး။မရှိဘူးတကယ်ကိုမရှိ။လူလို့ပြောလိုက်ကြတယ်ယောက်ျားလို့ပြောတယ်ကဲယောက်ျားကိုပြပါဆိုရင်ပြလို့ရလား။အကောင်ထည်ကြီးကိုတော့သိုးပြခြင်းပြမှာပေါ့။ဒါပေမဲ့အဲ့ဒီအကောင်ထည်ကြီးကဘာလဲလို့မေးရင်ယုံနံ။အဲ့ဒီအကောင်ထည်ကြီးကဘာလဲလဲ။ယုံနံသဘောနှစ်ခုပဲရှိ။ယောက်ျားရဲ့လို့ပြလို့ရလား။လူရလို့ပြလို့လည်းမရဘူး။ဘယ်ဘာဝမှပြောတဲ့အပြောမှန်လည်းမရဘာဝမှပြလို့မရဘူးတဲ့။ဒါပေမဲ့အပြောအားဖြင့်တော့မိမိတို့ဒီမှတ်ထားတဲ့အတွက်ကြောင့်မှန်လားမမှန်ဘူးလား။မှန်တယ်။ကိုယ့်ဟာကိုယ်မှန်တာ။ကိုယ်မှန်တဲ့ကိုယ်မှန်တာရှင်းရအပြောနဲ့မှန်တာ။လူအများကသတ်မှတ်လို့မှန်တာ။တကယ်တော့ဒါရှိသလားဆိုရင်အပြောနဲ့ပတ်သက်တဲ့အရာအလုံးကြီးတစ်ခုမှမရှိဘူးတဲ့။ဒီတော့ပြောနဲ့ပတ်သက်တဲ့အရာအလုံးတစ်ခုမှမရှိတော့ဉာဏ်ရဆိုတဲ့အပြောတွေကိုကြည့်လိုက်ရင်ဘာတွေ့ရမလဲမရှိတာပဲတွေ့ရအဋ္ဌဉာဏ်အဲ့လောက်ထင်အောင်ကြိုးစားမယ်တဲ့အပြောနဲ့ပတ်သက်လို့ကြည့်လိုက်ရင်ဘာကိုတွေ့ရမလဲမရှိတာပဲတွေ့ရဘုရားရှင်ဦးဇင်းတို့ဘွယ်သတ်မှတ်ပေးသွားတယ်ဆရာတော်ကကိုရင်ဘွားတော်ကတော့ဒါရှင်သောတိကလို့သတ်မှတ်သွားဦးဇင်းဖြစ်တော့ဦးသောတိကသွားပြန်ဖြစ်ဒါပေမဲ့အဲ့ဒီအမီဟာအခုညပြောင်းလာတယ်ဆိုရင်ပြောင်းနိုင်ရှိပါတော့ငါကိုယ်တည်းကလည်းရှိတာမဟုတ်ဘူးပြောင်းနိုင်ရင်လည်းမရှိတော့ဘုန်းကြီးကဒီလိုခေါ်ကြရေးဆိုတော့ဘေးကလူတွေကဝိုင်းခေါ်ကြတော့ဒီမိလေးဟာခေါ်လို့ရယုံများတော့ပေါ်နေတယ်တဲ့။လိုက်ကြကြည့်ရင်ဘယ်နေရာမှမချလို့ရရလဲ။ဘယ်နေရာမှမချလို့မရဘူးတကယ်လည်းမရှိဘူး။ဒါပေမဲ့အဲ့ဒီတကယ်မရှိတာကိုတကယ်ရှိတယ်လို့လူတိုင်းကထင်ကြ။ကိုယ့်ဘုတ်ကလည်းဒီမိလေးခြင်ထားပြီးဒါငါပဲလို့ဒီမိကိုထင်သလားမထင်ဘူးလား။သူများတွေကလည်းပဲဒီလိုနာမည်မျိုးနဲ့သုံးလိုက်ရင်တော့ဒီသူပါပဲလို့ထင်သလားမထင်ဘူးလားထင်တယ်တဲ့အမှန်တကယ်ကိုထင်သွားကြတယ်ဒါပေမဲ့အမီးဟာတကယ်တော့ရှိသလားဆိုရင်မရှိဘူးဘာမှမရှိရအမီးမျိုးမျိုးတိတေချာကြည့်လိုက်ရင်ဘာကိုတွေ့ရမလဲမရှိတာကိုပဲတွေ့ရဒါဆိုလက်ကန်ကြားလို့လည်းမရကြည့်လို့လည်းမမြင်ရနားထောင်လို့လည်းမကြားနားကြည့်လို့လည်းမရှိနော်ကြာနဲ့စားကြည့်လို့လည်းရတာပေါ်တဲ့အရာမျိုးမဟုတ်ဘူးဒီတော့မရှိတဲ့အရာအပြောမှန်သမျှဒီဘာလဲလဲမရှိတာသူတို့ကြည့်လိုက်ရင်မရှိတာပဲတွေ့ရဒါဒီချာလေးလေးလေးနက်နက်လေးစဉ်းစားကြည့်လူတွေကတွေ့လိုက်တဲ့အခါမှာအကောင်ထည်အနေနဲ့လူတွေကိုမြင်နေကြ
အကောင်ခဲနေနဲ့မြင်ခြင်းဟာအမိတွေကြောင့်ပဲသိရတယ်။အမိတွေကြောင့်ဓာကြီးကိုအကောင်ခဲလို့ထင်တာ။အခုအမိတွေကိုတရားကြည့်လိုက်တော့အမိစရာရှိလား။မရှိ။အမိစရာမရှိတဲ့အတွက်ကြောင့်တစ်ချက်တော့ပျောက်သွားတယ်။အတုံးခဲဆိုတဲ့သဘောကတစ်ချမ်းပျောက်သွားတယ်။နောက်တစ်ခါအဲ့ဒီအမိသတ်မှတ်ထားတဲ့အကောင်ခဲကြီးကိုဆက်ကြည့်လိုက်တော့ယုံဉာဏ်ဆိုတဲ့သဘောကနှစ်ခုပဲရှိ။ယုံဉာဏ်ကြီးကပေါင်းနေတဲ့အတွက်ကြောင့်တစ်ခုလဲလို့လည်းပြောလို့ရနေရ။အတွင်းသဘောတည်းတစ်ခုလဲလို့ပြောလို့ဖြစ်တယ်။ဒါပေမဲ့ခွဲလိုက်တော့ဘယ်နှမျိုးလဲ။နှမျိုး။ဘာနဲ့ပါလဲ။ယုံဉာဏ်ညာ။ယုံဉာဏ်ဆိုတာကသာတုံးပေတုံးညာပြောတာ။အောင်မြင်တဲ့စိတ်တဲ့သဘောဝါနဲ့တိမှုဆိုတဲ့သဘောဒီနှစ်ခုပဲရှိ။ပုဂ္ဂိုလ်သတ္တဝါတိုင်းမှာသိပ္ပံတော်တော်ရေမြေတွေမှာလည်းပဲအောင်မြင်တဲ့စိတ်မှုသဘောဝါတစ်ခုရှိ။လက်ရှိဆိုတဲ့လူပုဂ္ဂိုလ်အစာကြီးတဲ့ပုဂ္ဂိုလ်တိုင်းမှာတော့အောင်မြင်တဲ့စိတ်မှုနဲ့ပြီးတတ်တယ်ဆိုတဲ့တိမှုသဘာဝဘယ်နှခုရှိလဲနှခုအောင်ပြန်ပြည့်စုံမှုတွေဘယ်လိုဖြစ်သလဲတဲ့ဝေးဝေးကြာကြာမလို့ဘူးအခုခိုင်နေရင်နဲ့တော့ကျန်းကိုလှုပ်စီလှုပ်စီခေါင်းကလှုပ်လိုက်ခြေထောက်ကလှုပ်လိုက်လက်ကလှုပ်လိုက်ကြောင်းလားမကြောင်းလားအဲ့ဒါကိုအောင်ပြန်မှုလို့ခေါ်တယ်တဲ့ခေါင်းကြောင်းတာလည်းမဟုတ်ခြေထောက်ကြောင်းတာလက်ကြောင်းတာလည်းမဟုတ်ဘူးဖူလာရင်တစ်မျိုးအေးလာရင်တစ်မျိုးရိပ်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 နဲ့ရုပ်ကြီးဟာကြောင်းနေတာအဲ့ဒီကြောင်းတဲ့မှုကိုဘာလို့ခေါ်လဲအောင်ပြန်မှုရုပ်တရားတဲ့သဘာဝနဲ့တစ်ချက်တည်းရှိအဲ့ဒီတော့မိမိတို့ရဲ့ရုပ်တရားပိုင်းဆိုင်ရာပြန်ကြည့်လိုက်မယ်အကောင်ကြီးတို့မကြည့်နဲ့ရုပ်တရားပိုင်းဆိုင်ရာကြည့်လိုက်ရင်ရေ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 နဲ့ပြောင်းနေတာတွေ့မလားမတွေ့ဘူး။ခေါင်းကြီးကပြောင်းလိုက်လက်ကြီးကပြောင်းလိုက်ခြေထောက်ကပြောင်းလိုက်တွေ့တစ်ချက်ခုံတိုင်းတစ်ခါရေရေရေအသက်တစ်ခါရှူတိုင်းတစ်ခါရေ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 နဲ့ပြောင်းနေ။ဘာတွေ့လဲဆိုတော့ပြောင်းလဲမှုသဘာဝ။အဲ့ဒီပြောင်းလဲမှုသဘာဝလေးသတိထားကြည့်ရင်ပြီးတယ်ဆိုတဲ့အချိန်တွေကမိမိတို့ဒီမှာရှိသလားမရှိဘူး။ဒါပဲတဲ့။လူတယောက်မှခွဲကြည့်လိုက်အဲ့ဒီပြောင်းလဲမှုလေးနဲ့ပြောင်းလဲမှုကိုလိုက်ကြည့်နေတာနဲ့ဒါပဲရှိ။ကိုယ်ထိုင်နေတယ်ထိုင်နေတဲ့အခါမှာတိမှုလေးရနေပြီးတော့ခံပြီးတယ်ဆိုင်းနေတယ်ဒီလိုထိုင်ရင်ရတာကွာကြာတော့ပူလာတယ်တိမှုကပူတယ်လို့သိပြီးတော့ပြောင်းလိုက်ဖြစ်ပြောင်းလိုက်တော့ပူတဲ့နေရာလေးအေးဆုံးသူကပြောင်းလားမပြောင်းလားအဲ့တော့ပြောင်းလဲမှုနဲ့တိမှုဒါကိုယုံဉာဏ်လို့ပြောတယ်လူတယောက်ကြည့်ရင်အတုံးသေးကြီးကိုကြည့်လိုက်တဲ့အခါမှာအဲ့ဒီယုံဉာဏ်ကခုပဲသွားတွေ့ပြောင်းလဲမှုနဲ့တိမှုကခုပဲတွေ့ရဘသူကြည့်ကြည့်ကိုကြည့်လဲဒါပဲတွေ့ရဟောအခေါ်ပြောတဲ့ဆယ်သားမိမိမျက်စိတို့နားတို့နှာခေါင်းတို့ခေါင်းတို့လူတို့ဆိုတာတကယ်ရှိလားမရှိအပြောပဲရှိမျက်စိရောတခါအင်းလေးကအာရင်ဆိုရင်မျက်စိကပျောက်သွားတာအာရင်ဖြစ်သွားဟုတ်တယ်မလားနားကြတော့လည်းနားပေါ့လေသူကသူနာမည်ကပြောင်းသွားရင်အမိစရာတကယ်မှမရှိပဲပြောင်းခြင်းလို့ပြောင်းလို့ရသလားမရဘူးလားတကယ်ရှိရင်ပြောင်းလို့ရပါမလားအဲ့တော့အမိတွေဖယ်ထားလိုက်တဲ့အချိန်ကမှမျက်စိနားနှာခေါင်းချခေါင်းကိုခြေလက်အကုန်ပျောက်သွားပြီးရဲ့နောက်သဘောတရားအပြင်ကြည့်တော့လေသဘောတရားဘယ်နှခုတွေ့နှစ်ခုရင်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 နဲ့ပြောင်းနေတဲ့ရုပ်တရားရဲ့အဲ့ဒါလေးကိုသိပါတယ်ဆိုတော့ဉာဏ်တရားနှစ်ခုပဲရှိအဲ့ဒီယုံဉာဏ်နှစ်ခုအောင်သိတာကြည့်သမ်းပါတဲ့ဘုရားအကောင်လိုက်ကြီးမြင်နေတော့အကောင်လိုက်ကြီးလို့ထင်နေတာပြောင်းလဲသွားတဲ့ရိပ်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 ဆိုတဲ့ရုပ်တရားဒီမျက်စိနဲ့လိုက်ကြည့်လို့မြင်ရတယ်လားမမြင်ရဘူးသူကမမြင်ရတွင်နဲ့ပြောင်းလဲတာတော့တကယ်ပြောင်းမလားမပြောင်းလားပြောင်းတာမှစက္ကန့်တိုင်းချိန်တိုင်းပြောင်းနေရတယ်တစ်စက္ကန့်တက္ကံရဲ့ဘယ်နှပုံပုံပုံကျင်လားပုံအများရန်ပြောင်းနေ။ဘာလို့လဲပြောင်းနေလဲဆိုတော့မိမိတို့တဏ္ဍမှာကံဆိုတဲ့ပြုလို့မှုဟိုပြောင်းပြီးပြောင်းလက်လုံးချီလို့စိတ်ဆိုတဲ့စိတ်ကလည်းပဲတခါတည်းအဲ့ဒီလိုရွေ့ရပြောင်းနေဆိုတဲ့စိတ်ကတွန်းနေတယ်။ဥဒုဆိုတဲ့အပူအေးကလည်းပဲပူလို့ချင်းနဲ့တစ်မျိုးပြောင်းအောင်ဖန်တီးပေးတယ်။အေးရင်နဲ့တစ်မျိုးဖြစ်အောင်ဖန်တီးပေးတယ်သူက။အာဟာရဆိုတဲ့စားတော့လိုက်တဲ့အာဟာရလည်းမိမိတို့ခန္ဓာကိုယ်မှာသွေးဖြစ်လည်ပတ်။အဲ့ဒီအာဟာရလည်းတွန်းပို့ပြီးတော့တရိပ်ရိပ်နဲ့ပြောင်းနေ။ဒီတော့မိမိတို့ကိုယ်လုံးကြီးကိုမျက်ကြည့်ပဲကြည့်ကြည့်နားနှာခေါင်းပြခန္ဓာကိုယ်ပဲကြည့်ကြည့်တေချာသုစိတ်ကြီးထိုးကြည့်လိုက်ရင်ဘာသွားတွေ့လဲတရိပ်ရိပ်နဲ့ပြောင်းနေတယ်ဆိုတဲ့သဘာဝတစ်ခုသွားတွေ့အဲ့ဒီပြောင်းနေတာကိုပြီးတယ်ဆိုတဲ့သိမှုလေးတစ်ခုရှိနေတာကိုသွားတွေ့လူတယောက်ကြည့်လိုက်တာပဲရှိကိုကိုကိုပြန်ကြည့်လဲဒီနှစ်ခုပဲရှိအဲ့ဒီလိုဓာတေချာပြီးမယ်ဆိုရင်မိမိတို့မှာခေါင်းခါကြည့်လဲကိုလုံးရှိပါတော့မရှိတော့မရှိတော့အတုံးခဲကြီးပြောက်လားမပြောက်ဒါပေမဲ့မိမိတို့ကမျက်စိနဲ့ကြည့်လိုက်ရင်ဒီလူကြီးကဒီလူကြီးတိုင်းပဲအတုံးလိုက်ခဲလိုက်ပြီးမြင်နေရ။မြင်နေရတော့ဟေ့ဘယ်သူရေပဲဝါကြီးအမိနဲ့ခေါ်လားမခေါ်ဘူးလား။ခေါ်နေမကဘူးမှဘလောက်ကောင်းရင်ကိုကကြောက်နေပြီဒီကောင်ငါထုံများထုံမလားမသိဘူး။ပုံကရန်ကြည့်ပြီးတော့ကြောက်စိတ်တွေပါရောဖြစ်သလားမဖြစ်ဘူးလား။ကိုခင်တဲ့လူဆိုလည်းဖြစ်တဲ့စိတ်တွေပါရေပေါ်သလားမပေါ်ဘူးလား။ပေါ်တယ်ရင်းနေတဲ့လူဆိုလည်းခင်တယ်မင်းလည်းဆိုတဲ့စိတ်ပေါ်တယ်။မရင်းနေတဲ့လူဆိုလည်းကြောက်တယ်ယွန်းတယ်ဆိုတဲ့ပုံ။အဲ့ဒါပုံကရန်ကနေနေစိတ်။အကယ်၍ညာအဲ့ဒီလူကြီးတယောက်ကိုတေချာကြည့်ပြီးတော့လူကြီးကရေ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 နဲ့ပြောင်းနေတဲ့ရုပ်တဘာဝနံတဘာဝနှစ်ခုကြည့်လိုက်ရင်ခေါင်းကားကြည့်လဲခုနဗလာတွေပါကြီးကြောက်သွားလားမကြောက်သွားဘူး
အမီတွေဖယ်လိုက်ရဲ့အမီတွေဘာမှမရှိတော့ဘူးဘာဘာတော့တာမကလို့ဘာလည်းဖြစ်ဖြစ်ဆရာဝန်ရင်းနေရအခုအမီဘယ်သူဘယ်ဝါမောင်းမှုမောင်းမျိုးအမီဖယ်လိုက်ရင်ဘာရှိသေးလဲဘာမှမရှိတော့ရောင်းရလာတဲ့ဒေသကြီးကြီးရိတ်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 နဲ့ပြောင်းတာကိုယ့်ကိုယ်ပြန်ကြည့်ပြောင်းနေတဲ့ဟာလေးကြီးလိုက်တဲ့အချိန်ပြီးတဲ့အချိန်ခါမှအဲ့ဒီပြောင်းလဲမှုတွေရှိသေးလားမရှိတော့နန္ဒီရလည်းကိုယ်ဘာလေးပြီးလိုက်ပါတယ်ဆိုပြီးနောက်တစ်ခါကြည့်လိုက်ရင်အဲ့ဒီပြီးတယ်ဆိုတာရောရှိသေးလားဒီတော့ဘာရှိလဲဆိုရင်ဘာမှမရှိတာပဲတွေ့ရအကုန်လူတယောက်ကြည့်လိုက်လည်းပဲရုံဏကိုယ့်ကိုယ်ကိုယ်ပြန်ကြည့်လည်းပဲရုံဏကြည့်တော့လည်းပဲဘာတွေ့လဲမရှိတာပဲဆိုအမိနာမကြည့်တော့လည်းပဲမရှိတာပဲတွေ့အဲ့ဒါတော့မှမရှိဘူးဆိုရင်အဲ့ဒီပုံကိုတုံးခဲကြီးတာရောက်ပြရရှိသေးလားအတုံးခဲရောပေါ်သေးလားမပေါ်တော့ဘူးအခုတော့တုံးခဲကောင်းခဲကြီးဖြစ်အောင်အမိကနေဆွဲချုပ်ပြီးတော့တတ်မှတ်ထားတယ်တတ်မှတ်ထားတော့မိမိတို့ကမှတ်ပြီးတော့တခါတည်းအဲ့ဒီအမိလေးမျိုးနောက်လိုက်ပြီးအသိတရားတခါတည်းသဘောတရားပိုင်းဆိုင်ရာမရောက်သဘောတရားနေရာချင်းကြည့်တော့ဘာရှိလဲယုံနံအဲ့ဒီယုံနံနေရာလည်းပဲအခြေအနေကဲခတ်ကြည့်လိုက်တော့တေချာကြည့်ရင်အဲ့ဒီယုံနံဟာဘာပဲတွေ့ရမရှိတာပဲတွေ့ရအမိနေရာလည်းကြည့်လိုက်ရင်ဘာပဲတွေ့ရမရှိတာပဲတွေ့ရကလောကလုံးကအဲ့ဒါမရှိတာကိုကြီးပဲတွေ့ရတယ်တဲ့မရှိတာကိုကြီးပဲတွေ့နေလို့ရှိရင်အဲ့ဒီပုဂ္ဂိုလ်ဒီတုံညတလို့ခေါ်တယ်ဘာခေါ်လဲမရှိတဲ့အရာသူ့ကိုနှိမ့်ဆက်လို့ရပါ့မလားမရဘူးမြင်နေရတဲ့လူတွေသူကကြည့်လိုက်တယ်ကြည့်လိုက်တော့သဘာဝအပြင်ယုံဉာဏ်ပါတွေ့ယုံဉာဏ်ကလည်းပဲသူ့ကြည့်လိုက်တော့ယုံဉာဏ်ကိုယ့်ကိုယ်ကိုကြည့်ထားတဲ့အခါမှာယုံဉာဏ်တို့ရဲ့သဘောကသေချာကြည့်နေမကြည့်တာပဲတွေ့ရတယ်အမိနာမဆိုတာတော့ခေါ်ပြောပါပဲတဲ့ငကိုယ်တည်းကကြည့်တာမှမဟုတ်ပဲဘုံကြီးကပေးထားလို့ဒါမိဘကပေးထားလို့ဒါဒီညီမျိုးဦးဇင်းတို့ရလူတွေကတရားနဲ့တရားကြည့်မှသူပြီးခေါ်နေလို့ဒါဒီညီမျိုးရတာဒီညီကြောင်းနဲ့ကွာဆိုရင်ဒီညီရှိသေးတယ်မရှိတော့အမိဆိုတာလည်းပဲမရှိတာကိုပဲတွေ့ရတယ်ယုံနံဆိုတာလည်းတေချာကြည့်ရင်သူ့ဘဝကပါပဲတွေ့ရမရှိတာကိုပဲတွေ့ရအဲ့လိုမရှိတာကြီးပဲတွေ့ရတော့တလောကလုံးကြည့်လိုက်ရင်သစ္စာတော့မြင်နေကြည့်လည်းပဲမရှိတာတွေ့ရရင်အဲ့ဒီပုဂ္ဂိုလ်ရဲ့အမြင်ဒီတုံညတအမြင်လို့ခေါ်ဘာအမြင်လဲတုံညတဘာမှမရှိတော့ဘူးတုံညဆိုတာလောကမှာတတ်မှတ်တာတုံညတကင်းစိတ်တယ်တုံညတတို့အာနိမိတ်တို့အပတိဟိတတို့ဆိုတာနိဗ္ဗာန်ရဲ့အရေးတွေတရက်ပဲတဲ့နိဗ္ဗာန်ရဲ့အရေးတွေတုံညတဆိုတာလုံယတနာဘောဟာနမိတ်တွေကင်းပြီးကင်းပြောက်သွားလူကြီးကြည့်နေပေမဲ့လူလို့မမြင်တော့ပဲနဲ့မရှိတာကိုပဲတွေ့ရမရှိတာတွေ့ရတော့အဲ့ဒီမရှိတဲ့အရာကြီးကကိုယ်ကိုနှိမ့်ဆက်နိုင်မှာမစိတ်မနှိမ့်ဆက်နိုင်ဘူးသူကသူဘလောက်ပဲပါပဲဖြစ်နေဖြစ်နေဘာကြီးဓာတ်ူဘာကုံူဘာရှင်နေဖြစ်နေဖြစ်နေကိုယ်ကိုနှိမ့်ဆက်နိုင်လေလားပညာဘလောက်တတ်တာသူကလွန်မှုလို့ရသေးလားမရတော့ဘူးပြည့်စုံတာဘလောက်ကြီးကြီးကိုယ်ကိုဖိနှိပ်လို့ရသေးလားဘာမြင်သားလို့လဲသုံးမြတ်ဆိုတဲ့မရှိတာမြင်လို့အမှန်တကယ်သဘာဝမှာရောတကယ်ရှိသလားမရှိဘူးလားမရှိဘူးသဘာဝကြီးကလည်းတုံညတပဲဒီတိုင်းသွားအဲ့ဒါလို့မြင်အောင်ကြည့်နိုင်ဖို့ရည်ကြည့်တယ်အဲ့ဒါလို့မြင်ဖို့ရန်အတွက်အချိန်တန်နေရတာအများကြီးတယ်ရုံနဲ့ပြောရင်ဘူးမသဘောမပေါက်သဘောမပေါက်တော့ဟိုးကရင်ဝိလက်ကြောင့်ပတ်နဲ့တဲလာတာအပြောလေးချက်နောက်မှပါကြည့်တယ်သဘောတစ်ချက်အဲ့ဒီသဘောတစ်ချက်ကလည်းပဲဖြစ်ပြနေများပဲရှိတာပါတဲ့ဖြစ်ပြကလည်းတကယ်ကြည့်လိုက်တော့မရှိတာကိုပဲတွေ့ရနိုင်တယ်အဲ့ဒါလို့မှမြင်ခဲ့ရင်ကနဆိုတဲ့အတုံးခိုင်းကြီးကျေသွားပြီးအစုပေါင်းကြီးပြုတ်ပြက်သွားအစုပေါင်းပြုတ်ပြတ်မှာတော့အဲ့ဒီအစုပေါင်းနဲ့ချင်းချောင်းနေတာတွေရှိပါတော့မိမိတို့ချင်းချောင်းနေတဲ့အရာဟာအမိမျိုးမျိုးရဲ့အဲ့ဒီအစုပေါင်းနေတာချင်းချောင်းနေတာအစုပေါင်းဆိုတာလည်းပဲမန္တကယ်ပြောရင်အပြောများပဲရှိတာပါတဲ့တကယ်ခွဲစိတ်ကြည့်လိုက်တော့အဲ့ဒီအစုပေါင်းကြီးဟာအခုပြောခဲ့တဲ့ပုံစံအတိုင်းကြည့်လိုက်ရင်ကွဲကြည့်သွားမလားမကြည့်သွားဘူးလားအမိမျိုးမျိုးဟာလည်းပဲမရှိတာဘူးပဲသွားတွေ့ရတတိခါကြည့်အသိဉာဏ်နဲ့ကြည့်ရင်မရှိတာဘူးပဲတွေ့ရမယ်အမိမျိုးမျိုးရဲ့နောက်ဘက်မှာရှိနေသောသဘောတရားပေါ့ဖြစ်ပြည့်လို့ရုံဉဏ်လို့ခေါ်တဲ့သဘောတရားဟာဖြစ်ပြီးပြည့်သွားဖြစ်ပြီးပြည့်သွားတဲ့အခြေအနေကိုလည်းပဲသတိထားပြီးကြည့်ရင်အဋ္ဌဉဏ်ထဲမှာပေါ်တာပဲတဲ့ရုပ်တရားကြီးဆိုလည်းရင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 ်းနဲ့တခါတည်းကိုကြောင်းနေတာဘယ်နေရာကြည့်ကြည့်ကိုမျက်စိကိုပြန်ကြည့်လည်းပဲမျက်စိကြီးဖြတ်ကနေဖြတ်ကနေလှုပ်တိုင်းရင်းရင်းရင်းနဲ့မြင်ကွင်းနေကြောင်းသလားမကြောင်းလားနားကကြားတဲ့အတန်းနေလည်းပဲအခုကြာအခုကြောင်းနေကြောင်းသလားမကြောင်းလားတကယ်တရားတာကြည့်ရင်မိမိနားဆိုတဲ့နားဆိုတဲ့သဘာဝကြီးကတစ်ခါကြားတစ်ခါပြောင်းတစ်ခါကြားတစ်ခါပြောင်းနေသွားနေတယ်။အဲဒီသီးမှုကြတော့လေကြည့်လိုက်တော့သီးမှုဟာရှေ့သီးမှုလေးကိုသိတာနဲ့နောက်ထပ်သိတာနဲ့တူတယ်နဲ့ရှေ့ကသီးမှုကမရှိတော့ဘူးဆိုတာပဲပေါ်လာ။ဒီတော့အတုံးခဲအနေနဲ့ထင်တဲ့အရာယုံမှနာမှဘယ်နေရာမှရှိတယ်ဘယ်မှာမှမရှိဘူး။ယုံနာမှမရှိရင်ယုံနာကိုမြည်ပြီးတော့ခေါ်ထားတဲ့အမိတွေမှာရောအတုံးခဲဆိုတာရှိနိုင်မှာတော့အဲ့ဒါလို့တုံးခဲပြအောင်ကြည့်ရတယ်တဲ့လူတွေတရားနဲ့တရားကြောက်နေကြတယ်ရှင်းနေကြတယ်ကြိုက်နေကြတယ်ဒါအဲ့ဒီတုံးခဲကြီးမြင်လို့အတုံးခဲကြီးမြင်တော့ဒီတုံးကြီးကကောင်းပါပဲဒီခဲကြီးကကောင်းပါပဲဆိုပြီးတော့
ဒါယောက်ျားပဲဆိုတော့ယောက်ျားနဲ့မိန်းမနဲ့အသားချင်းတူတူတောင်မှအမိရသတ်မှတ်လိုက်တဲ့ယောက်ျားမိန်းမလည်းသတ်မှတ်လိုက်တော့ဒါကောင်းတယ်ဆိုတာဖြစ်သွားတော့အမှန်တကယ်မှာယောက်ျားမမသိမိန်းမမမသိတဲ့အချိန်ကမှဆိုရင်လက်လက်ချင်းကင်ပြီးကောင်းတယ်လို့ထင်ပါမလားမထင်ဘူးအဲဒါအမိသတ်မှတ်လိုက်တဲ့ဒါကဇနီးမောင်နှံလို့သတ်မှတ်လိုက်တော့မယားကြီးဓာကြီးဆိုပြီးတော့ပြဿနာဖြစ်လာတော့သူများအမျိုးသမီးတွေစိုက်တော့ဘယ်သူကြီးကြီးပြဿနာဖြစ်လာမဖြစ်ဘူးတိတ်ခရဘာမဖြစ်ဘူးအဲကိုမယားမလာပြီးဆွဲလာရန်လာလို့ရင်ဒါအမီးရသတ်မှတ်ထားတာဟုတ်လောကဝိုင်းသတ်မှတ်ထားတော့ဒါငါမရပဲဆိုပြီးတော့အတိမှတ်ထားလိုက်တော့ဒါဆွဲတုံးဆွဲနဲ့တကြဖြတ်ကြမငြိမ်းချမ်းမှုတွေဖြစ်ပြီတော့ဒါဟာပညာတွေကနေအပြောတွေကနေဖြန်ပြီးသွားတာတဲ့အဲ့ဒီအပြောတွေရဲ့အခြေအနေကိုလည်းသိပါတဲ့သဘောတရားကိုလည်းသိမယ်ဆိုရင်အဲ့ဒီပုံကိုယ်ကငြိမ်းချမ်းမှုရနိုင်မလားမရနိုင်ဘူးရနိုင်အပြောတွေကိုပယ်သလားဆိုတော့မပယ်ပါဘူးတဲ့ပြောတော့ပြောနေတာပဲပြောလို့နဲ့အပြောတွေမရှိဘူးဆိုတာတော့သူအသိဉာဏ်နဲ့မှသိသလားမသိဘူးလားသိတယ်အပြောကတော့ပြောနေရတာပဲတဲ့ပြောနေပေမဲ့ဒီပြောတွေကမရှိပါဘူးလို့သိလိုက်တော့အဲ့ဒီအပြောတွေနဲ့သတ်မှတ်ထားသောအရာဝတ္ထုတွေကြောင့်တုံ့လုံးမှုဖြစ်ပါတော့မဖြစ်တော့ဘူးဒါကပြောတွေအပြောတွေကိုသင်ဟပေါ်လွင်စေသောအတွင်းအခြေခံဖြစ်တဲ့ဒီယုံဉာဏ်တရားကြီးဒီယုံဉာဏ်တရားကြီးရဲ့သဘာဝကိုလည်းသူကသုံးမြင်ပါတယ်ယုံဉာဏ်တို့ဟာတရားကြီးလိုက်ကြတော့ဘာပဲတွေ့ရလဲမရှိတာဘယ်တွေ့ရရေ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 နဲ့ပြောင်းနေတယ်အကောင်းထဲကိုမကြည့်နဲ့အတိညာနဲ့ကြည့်ရင်အဲ့ဒါသွားတွေ့လိမ့်အခုခေါင်းဖားရှင်းလက်တွေတရိပ်ရိပ်နဲ့ပြောင်းနေတယ်ပြောင်းလို့လည်းပဲဆက်မှန်ကြည့်လိုက်ရင်ပြီးတာပါပဲပြောင်းလို့လည်းပဲဒီလိုပုံတွေပေါက်လာရတာပေါ့မပြောင်းလို့ရှိရင်တသမတ်တဲ့ပုံစံနဲ့ဆိုရင်ဆိုင်နဲ့ကလေးဆိုင်နဲ့ပုံစံလေးပဲဒီတိုင်းသွားမှာပေါ့ဒါကိုနေ့စဉ်နာယူနဲ့စက္ကန့်နဲ့မိနစ်နဲ့မျက်စိတစ်မိတ်လေးတစ်ပြက်နာတစ်ကြာအဲ့ဒီအချိန်နဲ့အားလျော်စွာတရင်ရင်နဲ့ပြောင်းနေလို့သာလျင်ဒီလိုကြီးဖြစ်ပေါ်နေကြတာတဲ့ဆက်မှန်ကြည့်ရင်သိနိုင်ကြလားမသိနိုင်ဘူး။ဒါအသိဉာဏ်နဲ့သိတာမျက်စိနဲ့ကြည့်လို့ကတော့တုံးပြီးမှမြင်ပါပဲတဲ့။အကောင်ကြီးပဲမြင်ပါပဲ။ဘလားကြည့်တယ်ဆိုကြည့်တော့ပြင်းပြင်းရောင်ရောင်ကြည့်ပြင်းပြင်းရောင်ရောင်ပဲမြင်ပါပဲ။အဲ့မှာထောတယ်လာတယ်ကြိုက်တယ်မကြိုက်ဘူး။ကြောက်တယ်မကြောက်ဘူးဆိုတာတွေဒါတွေဖြစ်လာတာတဲ့။တဘာဝနေရာချင်းကြည့်ရင်ဘာလို့တွေ့ရမလဲ။မရှိတာတွေပဲတွေ့ရ။ဒီတော့အဲ့လိုသဘောတရားနားလည်ထားတဲ့ပုဂ္ဂိုလ်ဒီကိုယ်စိတ်နှစ်ပါးငြိမ်းချမ်းလိုက်မယ်တဲ့အဲ့ဒီအရာတွေကသူ့ကိုဘာမှမနှိမ့်ချနိုင်တော့လွတ်သွားပြီတဲ့ခုနကယုတ်ထူကြီးရဲ့အတွင်းသဘောကိုသိတဲ့အခါမှာသူယုတ်ထူကြီးကြီးကကိုယ့်အတွက်ဘာမှမသက်ဆိုင်တော့ဆိုပြီးတော့စိတ်ထဲမှာသူယုတ်ထူပေါ်မှာချစ်ချင်းမုန်းချင်းကြောက်ချင်းသူရင်ရင်ထိတ်လန့်ခြင်းနဲ့မရှိတော့တဲ့အတွက်လွတ်မြောက်သွားတယ်လို့ပဲမိမိတို့ခန္ဓာကိုယ်ကြီးပြန်ကြည့်ပြီးတော့အမိတွေကိုဖယ်လိုက်တဲ့အခါမှာမိတွေစရာတေချာစဉ်းစားကြည့်လိုက်တော့မိတွေစရာမရှိတာကိုသွားတွေ့ရမယ်နော်မြည်ရဲနောက်ကွယ်ရသဘောတရားဖြစ်တဲ့ယုံဉာဏ်ကိုကြည့်လိုက်တော့လည်းထိုယုံဉာဏ်ကြီးဒီကတရေရိပ်နဲ့ဖြစ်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 နဲ့သွားနေသောကြောင့်အပြည့်တီကိုတေချာမြင်တဲ့အခါမှာမရှိတော့တာတွေကိုပဲတွေ့ပြီးတော့အကောင်ထဲလုံးမျက်စိနားနှာခေါင်းချာကိုအကုန်လုံးဖြေပြောက်ပြီးတော့ဘာလို့တွေ့ရမလဲမရှိတော့တာကိုပဲတွေ့သုံးရတာအမြင်နဲ့မြင်ပြီးတော့အဲ့ဒီအရာတွေကြောင့်ဖြစ်ပေါ်လာမဲ့ကြောက်ရွံ့မှုထိတ်လန့်မှုတွေ့ရမှုတွေကနေမိမိတို့စိတ်ဟာလွတ်မြောက်သွားလိမ့်မယ်အဲ့ဒါလည်းလုံလောက်သွားရင်စိတ်မှငြိမ်းသွားပြီဆိုရင်ခန္ဓာကိုယ်ကငြိမ်းလားမငြိမ်းလားဥပသမယကိုယ်စိတ်နှစ်ပါးငြိမ်းရတယ်အဲ့တော့အဲ့လိုငြိမ်းရတဲ့နေရာမှာဖြစ်စဉ်မှာအပိဓာန်ငြိမ်းမှုဆိုတာနိဗ္ဗာန်ရဆိုတဲ့သဘောရှိသေးတယ်အဲ့ဒီသဘောတော့နောက်မှဆက်ပြောမယ်အဲ့တော့ဒီလိုအသိဉာဏ်မျိုးတိုးလာတဲ့ပုဂ္ဂိုလ်ဒီဗိညာယအသိဉာဏ်ထူပါတယ်ငါကောအသိဓာတ်ရောငါကောမသိဓာတ်ရောအကုန်သိပြီသိတဲ့အခါမှာသမောဓာယမမှန်ကန်ကန်သိတယ်အဲ့ဒါလို့မမှန်ကန်ကန်သိသွားတဲ့ပုဂ္ဂိုလ်များဒီပါဇက်ကပြောတဲ့အခါမှာအပြောဒီကပြဉ္ညာအပြောပါဖြစ်တယ်ပြဉ္ညာစိတ်ကတော့သဘောပရမတ်ကိုသိတယ်တဲ့သူကအတွဲလိုက်ရေးသွားတာပြဉ္ညာနဲ့ပရမတ်ကြီးရောနေသလားမရောနေဘူးလားမြေကြီးနဲ့ရွှေကြီးရောသလားမရောဘူးလားရောတယ်ဒါပေမဲ့မြေကြီးကိုမြေကြီးမှန်တတ်တတ်ရွှေမှန်တတ်တတ်သိထားတဲ့ပုဂ္ဂိုလ်များအတွက်ကြတော့အပြောအချင်းတော့ပါဇက်ကအပြောပြဉ္ညာဖြစ်နေတယ်စိတ်ကသဘောပရမတ်ကိုသိနေပါတယ်သဘောပရမတ်ကိုသိတဲ့အခါမှာအထုံးသဖြစ်သောမရှိမှုကိုသိတာကတစ်မျိုး၊ယုံနာမြောက်ကိုသိတာကတစ်မျိုး၊ဘယ်နှမျိုးလဲ၊နှစ်မျိုး။သဘောပရမတ်ဒီယုံနာဆိုတဲ့ပေါက်ပြန်သွားလဲမှုနဲ့သိမှုဆိုတဲ့သဘောကိုသိနေတဲ့သဘောကတစ်မျိုး။ထိုယုံနာတို့ရဲ့ချုပ်ရငိမ့်ရသိမ့်ရဖြစ်သောနိဗ္ဗာန်ဆိုတဲ့မရှိမှုကိုသိနေတာကတစ်မျိုး၊ဘယ်နှမျိုးဖြစ်နေလဲ။နှစ်မျိုး။အဲ့ဒီညမှာအထင်တန်နည်းနည်းကွာ။ပဇက်ကပြောပါဖြစ်နေလေပညာဖြစ်နေတယ်စိတ်ကသဘောပရမတ်ကိုသိပြီးတဲ့နေရာမှာပရမတ်ကြီးက
ယုံဉာဏ်ဖြစ်ပြက်ကိုသိတာကတစ်မျိုးဖြစ်ပြက်တို့ရဲ့ချုပ်ရငင်းရနှင်းရဖြစ်သောနိရောဓဆိုတဲ့သုံးမြတ်တာကိုသိတာကတစ်မျိုးဘယ်နှမျိုးလဲပရမတ္ထတရားဟာအမှန်တရားဟာ၄မျိုးရှိတယ်စိတ်စေတသိက်ယုံနိဗ္ဗာန်ဆိုပြီးတော့စိတ်ကြီးကညွကန်မိတတဲ့သဘာဝစေတသိက်ကစိတ်ကိုမြည်ပြီးဖြစ်တဲ့သဘာဝယုတ်တရားကပေါ့ပြန့်ပြည့်စည်တဲ့သဘာဝနိဗ္ဗာန်ကထိုရာဒီမှလွတ်တဲ့ငြိမ့်တဲ့အေးတဲ့အလုံးကြီးမှန်ကန်သောကြောင့်ဘာကြောင့်တရားကြောင့်မှသူတို့ရဲ့သဘောတရားဒီမရွေ့ချမပြောင်းလဲသောကြောင့်ပရမတ္ထမြင့်မြတ်တဲ့တရားတွေအဲ့ဒီပရမတ္ထသဘောကိုသိတဲ့အခါမှာယုံဉာဏ်ကိုသိတာလဲဘာကိုသိတာလဲပရမတ်ကိုသိတာပဲနိဗ္ဗာန်ကိုသိတာလဲပရမတ်ကိုသိတာပဲတဲ့ဒါကြောင့်မလို့အဆင့်အားလျော်စွာပါဇက်ကပြောတဲ့အခါမှာတချို့လူတွေကနှုတ်ပြောကပညာစိတ်ကပရမတ်ကိုသိနေကြတယ်ယုံဉာဏ်ဆိုတဲ့ပရမတ်ကိုသိတဲ့ပုဂ္ဂိုလ်ကတစ်မျိုးအငြိမ့်တတ်ကိုသိတဲ့ပုဂ္ဂိုလ်ကတစ်မျိုးအဲ့ဒီမှာအဆင့်กว่าပါတယ်သောတာပန်တဂရကံနာကံယဟန္တာဆိုပြီးတော့သတ်မှတ်ချက်ကြီးအဲ့ဒီနေရာနဲ့ခွဲထွက်ခဲဒီတော့မိမိတို့လည်းပဲနှုတ်ပြောကပါသိရမယ်ပြည့်မြတ်ဖြစ်ရစိတ်တဘောစိတ်ကပရမတ်ကိုသိရဒီနေရာမှာတရားချမှတ်ပါတဲ့နှုတ်ပြောကပြည့်မြတ်ဖြစ်ရမယ်ဖြစ်ရမယ်ဆိုတော့မပြည့်မနေဖြစ်ကိုဖြစ်ရစိတ်သဘောကပရမတ်သိရမည်သိရမှာကသိရမှာနဲ့တူလားမတူဘူးအဲဒီမှာဝဟရသုံးပါးတာထေချာရှိနှုတ်ကအပြောပညာသိရမည်စိတ်ကသဘောပရမတ်ကိုသိရမည်စိတ်ကသဘောကိုသိနေရမယ်တဲ့စိတ်ကသွားဖြစ်ခိုင်းတာမဟုတ်ဘူးပရမတ်ဖြစ်ခိုင်းတာမဟုတ်ဘူးစိတ်ကသဘောပရမတ်ကိုသိနေရအာရုံနာမဲ့กว่าလို့သိနေရတော့မဟုတ်မရှိတော့တာကိုသိနေရသုံးမြတ်လို့သိနေရအဲ့လိုသိမှသာလျှင်ပရမတ္ထကိုသိရ။နှုတ်ပြောကတော့ဘာဖြစ်နေလဲ။ပြင်းညက်ဖြစ်နေတာ။ပြောပါတဲ့မပြောဘဲနေလို့ရပါ့မလား။မရဘူး။မပြောဘဲနေလို့မရတော့နှုတ်ပြောကတော့ပြင်းညက်ဖြစ်ပြောဖို့ပြောရမယ်။ဒါမိတ်နေတဲ့သဘော။စိတ်သဘောကတော့ပရမတ်ကိုစိတ်ကတော့ပရမတ်သဘောကိုသိဖို့သိနေရ။အဲ့ဒါဆိုရင်ပြည့်စုံပါပြီတဲ့။အဘိညာယအတိထူးတဲ့ပုဂ္ဂိုလ်တဲ့။နှုတ်ပြောကဘာဖြစ်ရမလဲပြည့်မြတ်ပြည့်ရမည်စိတ်ကသဘောပရမတ်ကိုသိရမည်နှုတ်ကအပြောပြည့်မြတ်ကိုသိရမည်စိတ်ကသဘောပရမတ်ကိုနှုတ်ကအပြောပြည့်မြတ်သိရမည်စိတ်ကသဘောပရမတ်သိရမည်ဘာပြဿနာမှမရှိတော့အဲဒီပုဂ္ဂိုလ်ကအပြောအချင်းထွက်တော်မှုရှိသလားမရှိသဘောအချင်းထွက်တော်မှုရှိသလားမရှိသဘောကသူကသိတယ်ပါဇက်ကအပြောပြောတယ်အပြောနဲ့သဘောဒီကျွေနဲ့မြေဒီအတူနေပေမဲ့သဘောတရားချင်းတူရလားမတူဘူးတဲ့အဲ့ဒါကိုသာကနာနားလေနားလေတော့လူတယောက်လူတယောက်ချင်းချင်းစကားပြောကြတဲ့အခါမှာဧသူရေဘဝရေအမိအားဖြင့်ပြောတဲ့ယောက်ျားမိန်းမယောက်ျားမိန်းမအတိုင်းပြောတယ်ဒါပေမဲ့သူစိတ်ထဲကဘာလို့သိနေလဲသဘောပရမတ်ကိုသိပြီးတဲ့နေရာမှာနှစ်ပိုက်ယုံဉာဏ်လို့လည်းသူသိချင်းသိမယ်နိဗ္ဗာန်ရင်းနဲ့လည်းသူသိချင်းသိမယ်တဲ့အဲ့တော့ဘယ်နည်းနဲ့ပဲသိသိပရမတ်ကိုသိတဲ့အတွက်ဒုပရမတ်ဒီကဒုပုဂ္ဂိုလ်ကိုနှိမ့်ဆက်နိုင်လားဆိုရင်မနှိမ့်ဆက်နိုင်ဘူး။ဘုဂဝတ္တဝါတွေကိုနှိမ့်ဆက်တာကဘာနှိမ့်ဆက်တာလဲ။ပြည့်မြတ်တွေကအပြောတွေကနှိမ့်ဆက်တာ။မရာတိဓာတိဆိုတာကအပြောလားသဘောလား။အပြောအပြောကနှိမ့်ဆက်။ဒေါသတွေထွက်နေရတယ်၊ကြောက်နေရတယ်၊စိတ်ထိုးနေရတယ်ဆိုတာအပြောကနေအကုန်လာတာကြီးပဲ။သဘောပရမတ်ကြောင့်တော့ဘာမှစိတ်ထိုးစရာလည်းမရှိဘူး၊ကြောက်စရာလည်းမရှိဘူး၊မုန်းစရာလည်းမရှိဘူး။ခုနကပြောခဲ့တဲ့ရုပ်တူဥမာလိုပဲအတွင်းသဘောသိမယ်ဆိုရင်တော့ကြောက်စရာလည်းမရှိအားကိုးစရာလည်းမရှိကြီးညိုစရာမရှိဘူးဒါပေမဲ့အတွင်းသဘောမရှိဘဲနဲ့အပေါ်ယံရှင်နေအမိတို့ပုံသဏ္ဍာန်တို့စဉ်ဆက်ဖြစ်စဉ်တို့အဲ့ဒါကြီးကိုကြည့်လိုက်မယ်သူ့ပေါင်းကြီးကိုကြည့်လိုက်မယ်ဆိုရင်တော့ကြောက်စရာပါလိမ့်မယ်တဲ့အဲ့ဒီတိုင်းသွားတယ်တဲ့ကြည့်တော့နှုတ်ပြောကပညာနှုတ်ကပညာအပြောပြရမည်စိတ်ကသဘောပရမတ်ကိုသိရမည်တကယ်ဖြစ်နိုင်သလားတဲ့ဒါမျိုးတကယ်ဖြစ်နိုင်သလားတဲ့ဥပမာနဲ့ကြည့်ရင်ဖြစ်နိုင်တာတွေ့ရလိမ့်မယ်ဥပမာနဲ့ကြည့်တော့ဥပမာရုပ်ရှင်ကြီးကြည့်ဘူးရလိမ့်ကျော်ဟင်းနဲ့ဟိုမင်းသားကြီးနဲ့တရုပ်ဆောင်တယ်ဆိုကြပါလို့ကျော်ဟင်းနဲ့မင်းသားကြီးဒီရုပ်ရှင်ထဲမှာလင်မယားစကားတွေပြောကြမယ်လင်ငန်းမယားကပြောမလားမပြောဘူးလားလက်ကတော့တကယ်ပြောတာပဲမိမကြီးဘာကြီးညာကြီးဟိုကရောက်ကြပါညာပြောမလားမပြောဘူးလားတကယ်အစ်စ်ဟုတ်ရဲ့လားစိတ်ကတော့သူတို့ကရောက်ကြမိမကြီးလို့သူတို့လင်မယားရဲ့လို့သူတို့ထင်ရဲ့လားအဲ့တော့နှုတ်ပြောကပညာစိတ်သဘောကပရမတ်ကိုသိတယ်ဆိုတဲ့သဘာဝကြီးအဲ့ဒီရုပ်ရှင်ဇာတ်ကားထဲမှာရှိရှင်းနေတာပဲတချို့ကဗဇက်ကပြောနေပေမဲ့စိတ်ကထင်ရလားမထင်ဘူးသူတို့ပြောနေရတယ်တခါတည်း
ဖက်စရာကြီးကြီးဖက်လိုက်ရတယ်တကယ်နည်းနည်းကကဖက်လို့ရလားဆိုတော့အဲ့ဒါလို့တော့မရဘူးသိချင်ရတော့သိတယ်ဒါငါမိမမဟုတ်ဘူးဆိုတာတော့သိတယ်ဗဇက်ကတော့မိမကြီးဒီလိုပဲပြောရတာလေပြောသလားမပြောဘူးလားကြည့်ရလူကရောအဲ့ဒီတိုင်းသင်သလားမသိဘူးလားသင်အောင်ပြောရဒီတိုင်းမှာပဲတဲ့အခုနှုတ်ပြောကဘာဖြစ်ရမလဲပြညာစိတ်ကတော့ဘာလို့သိမလဲပရမတ်ကိုသိရမယ်အဲ့ဒီအချိန်ကြီးရရဟာလုံးဝကိုရှိပါတယ်တဲ့နော်ဒါကြောင့်မလို့ဒါအဋ္ဌဉာဏ်မြင်ပြီးတော့သဘောတရားပိုင်းဆိုင်ရာရှင်ညက်လာတဲ့ပုဂ္ဂိုလ်တွေမှာဒါမျိုးတွေရှိပဇာကတော့ပြောနေပါတယ်ခေါ်နေပြောနေတယ်ဘသူရဲ့ဆွဲဝါးရေးဒီတိုင်းပဲအတိမှပြုဒါပေမဲ့စိတ်ကတော့ဘာလို့သိနေလဲပရမတ်ကိုသိပဇာကပြောတော့ပြောနေရတာပဲပြောလို့ဒီလိုပြောမှလည်းပဲလောကကြီးမှာပြောရမယ်သဘောရှိလို့ပြောနေတာနော်ဒါပေမဲ့အဲ့ဒီပြောတွေဟာသူရဲ့အဋ္ဌဉာဏ်မှာတော့တကယ်ရှိတာလားတကယ်မရှိတာတကယ်မရှိဘူးခုနသားပြောမရပြောပြောနေပေမဲ့သူတို့ရဲ့စိတ်တွေကသားမရရလို့တကယ်စိတ်ထဲမှာမှတ်သလားဆိုရင်မမှတ်ဘူးပဇက်ကပြောနေတယ်မဟုတ်ပါဘူးကြီးပဲသူတို့သိနေတယ်စိတ်ကတော့မဟုတ်ပါဘူးဆိုတာသိနေတယ်ပဇက်ကတော့ပြောနေကြသူတို့ပဇက်ကပြောနေတာသေချာသွားကြည့်ဘေးကကြည့်တဲ့လူကတကယ်တော့ထင်နေတာဟုတ်တယ်မလားတကယ်ထင်လားမထင်ဘူးလားအဲ့ဒီတိုင်းပါပဲတဲ့မိမိတို့လည်းပဲလောကမှာပြောဆိုဆက်ဆံတဲ့နေရာမှာပဇက်ကပြောဒါပေမဲ့စိတ်ကတော့သဘောပရမတ်ကိုသိနေရင်အဲ့ဒီပုဂ္ဂိုလ်ဒီသူ့ကိုဘယ်အရာကမှလာပြီးတော့ကြွားမိုးလို့လည်းမရဘူး၊ဖန်ကြီးလို့လည်းမရဘူး၊ထုတ်တိုင်းလို့လည်းမရဘူး၊လက်စားလို့လည်းမရဘူး။အမည်မျိုးမျိုးရဲ့လက်စားချက်လွတ်မလားမလွတ်ဘူးလား။သင်္ဆက်ဖြစ်ခြင်းရဲ့ဖန်ကြီးမှုဟောလွတ်မလားမလွတ်ဘူးလား။ပုံသဏ္ဍာန်တို့ရဲ့ဆန့်ကျင်မှုဟောသူဟာလိုက်ပြီးအံ့ဩပါတော့မလား။မအံ့ဩတော့။ပုံဟန်တွေရဲ့လွှမ်းမိုးမှုဟောခံရပါတော့မလား။မခံရတော့ဘူး။အဲ့တော့ဒါကကိုစိတ်နှပါငြိမ်းချမ်းဖို့ရန်အတွက်အဓိကလမ်းကြောင်းပဲအဓိကလမ်းကြောင်းမှာဘာတွေကိုမြင်ရမလဲဆိုတော့အပြောလေးမျိုးကိုလည်းပဲသိရမယ်သဘောတစ်မျိုးကိုလည်းသိရအဲ့ဒီသိတဲ့နေရာမှာတော့မပြောလေးမျိုးဒီကအမှန်တကယ်မရှိပါဘူးဆိုတာသိအောင်ဖတ်ပြီးတော့ကြိုးစားအောင်လေ့ကျင့်အောင်မယ်သဘောတစ်ခုကလည်းပဲတကယ်လို့ကြည့်လိုက်တဲ့အခါမှာယုံနံတို့ရဲ့သဘာဝကိုပထမဦးဆုံးအသိနေနဲ့မြင်မယ်ယုံနံတို့ရဲ့တရိပ်ရိပ်ကြောင်းလဲနေပါတယ်ဆိုတဲ့သဘာဝတော်ယုံနံတို့ရဲ့ယုံတို့ရဲ့တရရဲ့ကြောင်းလဲနေပါတယ်ဆိုတဲ့သဘာဝအဲ့ဒီယုံတို့ရဲ့ကြောင်းလဲနေတဲ့သဘာဝကိုသိနေပါတယ်ဆိုတဲ့သိမှုလေးတစ်ခုဒီနှစ်ခုသာရင်မိမိတို့သဏ္ဍာန်မှာရှိတယ်သူတစ်ပါးတို့ရဲ့သဏ္ဍာန်မှာရှိတယ်ဆိုတာမြင်နိုင်ခဲ့ရင်တော်တရရဲ့ကြောင်းလဲနေတဲ့ຢာလေးမျိုးလည်းပဲရှေ့ဆက်တိုးပြီးတော့သတိထားကြည့်လိုက်တဲ့အခါမှာမရှိတော့တာကိုပဲတွေ့မယ်ဆိုရင်အဲ့ဒီပုဂ္ဂိုလ်ကပရမတ်ကိုသိတဲ့ပုဂ္ဂိုလ်ဖြစ်သွားပြီတဲ့ဘာလို့သိကြလဲပရမတ်မှာဘယ်နှမျိုးသိကြလဲနှစ်မျိုးယုံနံဆိုတဲ့ပရမတ်နိဗ္ဗာန်ဆိုတဲ့ပရမအကုန်လုံးကိုသိသွားတာတဲ့အဲဒါတော့သိသွားတဲ့အချိန်ခါမှာအတုံးထဲပုံစံရှိသေးရဲ့လားအမိနာမတွေရောရှိသေးရဲ့လားဘာဂုံလူပွဲသူပိုင်အချိန်နေမှမရှိတော့အဲဒါဂုံလူပွဲသူတွေအချိန်နေတွေမရှိတော့သလိုပြည့်စည်ဥစ္စာရာဟုအလုံးဟာလည်းပဲအဲဒီပုဂ္ဂိုလ်တွေပျောက်ကွယ်သွားလိမ့်မယ်ပျောက်ကွယ်သွားတဲ့ဆိုတာမျက်စိချင်းကအလုံးငယ်နဲ့ပျောက်အလုံးလိုက်ကြီးပျောက်တာလားသဘောတရားအနေနဲ့ပျောက်တာလားသဘောတရားအနေနဲ့ပျောက်တာလူကတော့လူတိုင်းမြင်တာပဲကိုယ်ကိုယ်တိုင်းမြင်တာပဲဘုဂဝတ္တဝါဒီဒီတိုင်းမှာခေါ်ပြောမြင်တယ်သို့တော်လည်းပဲအဲ့ဓာရီကအကုန်လုံးသူ့ရှင်းမှာဘာမှမရှိတော့ဘူးလို့ပါပဲမရှိတော့ဘူးဆိုတော့မရှိတဲ့အရာကြီးကအဲ့ဒီပုဂ္ဂိုလ်ကိုနှိမ့်ဆက်နိုင်ရတာသဘာဝမှလည်းပဲဒီတိုင်းမှာလောကကြီးမှာဒီဆောက်ထားတာရှိရနဲ့ဒီဆောက်တယ်လားမရှိတာနဲ့ဒီဆောက်အမည်စရာလည်းပဲမရှိတဲ့သဘောပဲဖြစ်ပြစရာလည်းပဲရုံးနံတို့ကလည်းပဲဖြစ်လိုက်ပြက်လိုက်နဲ့တေချာကြည့်ရင်သူတို့ကမရှိတော့တာကိုပဲတွေ့ရတဲ့အတွက်မရှိတော့တာနဲ့ပဲဒီဆောက်ထားတယ်ဒါကြောင့်မလို့လောကကြီးဟာသုံးမြတ်ပါတဲ့ဘာမှအရေးနှမိတ်ပုံကရံနေအလုံးကင်းစိတ်နေပါလေအဲ့ဒါကြီးကိုအသက်သွင်းပေးထားတာကဘာကြီးရလဲဆိုတော့ပြည့်မြတ်ဆိုတဲ့အပြောတွေကအသက်သွင်းပေးထားတာအကောင်းတယ်မဟုတ်တာရောအကောင်းတယ်ဖြစ်အောင်သူတို့ကဆန်းကြီးဟောချုံအောင်ပြီးတော့ဖန်တီးထားလိုက်အမိတွေကလက်စားပလိုက်တယ်သင်္ဆက်ဖြစ်ပင်တွေကဖန်တီးပလိုက်တယ်အပတုပေါင်းကအံ့ဩဖွယ်ရဖြစ်အောင်ပြုလုပ်လိုက်ဆန်းဆန်းဆန်းကြဲကြဲဖြစ်အောင်ပြုလုပ်လိုက်တယ်ပုံကရံတွေကလွန်မိုးပလိုက်တယ်အဲ့ဒီတော့မိမိတို့ဟာငယ်စဉ်တောင်ကြီးကလေးဘဝတွေကဒါတွေမှတ်လာပြီးတော့ဒီຢာတွေကိုကြော်နိုင်နေလားဆိုတော့မကြော်နိုင်အဲ့ဒီຢာတွေကနေတွန်းပို့လိုက်ရင်ကိုယ်စိတ်နှပါတုံလုံးနေရတဲ့ပြေးလွားနေရငြိမ်းချမ်းမှုရလားဆိုတော့မရဘူးကိုစိတ်နော်ကိုရုပ်ကိုနံကြောင်လည်းပဲကိုမြည်ကိုပုံစံကိုရဲ့အစုအဝေးကြောင်လည်းပဲဘဝမငြိမ်းမချမ်းဖြစ်သူတစ်ပါးတို့ရဲ့ပုံစံသူတစ်ပါးတို့ရဲ့အမိသူတော်ဘာတို့ရဲ့အစုအဝေးကြောင့်လည်းပဲဘုရားမငြိမ်းမချမ်းဖြစ်နေရတယ်တဲ့။ဒါပြီးတော့အဲ့ဒီဖြစ်စဉ်ကြီးမှာအခုပြောတဲ့သဘာဝဟာအမိတွေကိုပထမဦးဆုံးဖယ်ပြရမယ်။ဖယ်လိုက်တဲ့သဘောသဘာဝသဘောတရားနှစ်ခုပြုံးနံကိုပရမတ်ကိုမြင်လိုက်မယ်။အ
တော်ကြောင့်ပရမတ်တို့ကိုသေချာဆက်ပြီးတော့ဉာဏ်နဲ့စဉ်းစားလိုက်တဲ့အခါမှာဘာသာတွေ့မယ်မရှိတော့ပါဘူးဆိုတဲ့အခြေအနေတရားကိုသွားမြင်ရလိမ့်မယ်တဲ့နိဗ္ဗာန်ဆိုတဲ့ပရမတ်ကိုသွားမြင်ရအဲဒါအဲ့ဒီသဘာဝကြီးလောကကြီးထဲမှာအတိအကျရှိနေတာကိုနောက်ကပါဠိလေးတစ်ပုဒ်နဲ့ကြည့်ပါဠိတစ်ပုဒ်အဲ့ဒီပါဠိကပါဠိလိုပြောတော့သိနားလဲမှာမဟုတ်ဘူးဒီတော့မြန်မာလင်္ကာအနေနဲ့ရေးပြီးတော့မှတ်ပြီးတော့ကြည့်လိုက်လို့ရှိရင်ဒါသိရတယ်ပါဠိမှာရှိတာကသဗ္ဗေဓမ္မာတိကတာပဋိသမုပ္ပန္နာဘယဓမ္မာဘယဓမ္မာဝိရာကဓမ္မာဤရောဓမ္မာဘောရောကလည်းဆိုင်ရောက်ပြောခဲ့ဦးမှာဝေဒနာနဲ့ဖတ်တဲ့အခါမှာဘောရောကဆက်ပြောခဲ့တယ်အခုတော့ဒီမှာရှိပေါ်ပါဠိတော်သဗ္ဗေဓမ္မာတိကတာပဋိသမုပ္ပန္နာဘယဓမ္မာဘယဓမ္မာဝိရာကဓမ္မာဤရောဓမ္မာအဲ့ဒီအချက်ချင်းကိုမြင်ခဲ့ရင်လည်းပဲဒါနိဗ္ဗာန်ကိုမြည်လို့သတ်မှတ်နိုင်မှာအဲ့တော့သမ္မာနိုင်မြန်မာစကားဖြင့်ရေးမယ်ဆိုရင်တော့မြန်မာလင်္ကာမှာတွဲယုံဖြစ်လာဤယာတိဟလာအယံဤစပြီးတော့တွဲယုံဖြစ်လာဤယာတိအရာသောပုဂ္ဂိုလ်တ attva ရေရောင်းမှုအားလုံးတွဲယုံဖြစ်လာဤယာတိတွဲယုံဖြစ်လာဤယာတိမြာသောပုဂ္ဂိုလ်တ attva အားလုံးယောကဓမ္မသိမြင်တော်တော်ရည်ရှင်အားလုံးတွဲယုံဖြစ်လာဤအရာတိဒီကြောင့်ဒီလာမီယာဒီညာစွာကြောင့်အကြောင်းများကြီးသူ့ပေါ်လာနေတယ်ညာစွာအကြောင်ညာစွာအကြောင်းသူ့ပေါ်ကြီးကညာစွာအကြောင်းသူ့ပေါ်ကြီးကညာစွာအကြောင်းသူ့ပေါ်ကြီးကပေါ်ပေါက်လာညာသူရိယာကြီးပေါ်ပေါက်လာညာသူရိယာကြီးဒီကြောင့်ဖြစ်လာဤညာဒီညာတော်ကြောင့်ပေါင်းကြီးကပေါ်ပေါက်လာညာသူရိယာကြီးပေါ်ပေါက်လာညာအယုဒိယာကြီးဘုမတခံအယုဒိယာကြီးသုံးမတခံသူ့ဘုရားမှာသုံးမတခံသုံးမတခံသူ့ဘုရားမှာသုံးမတခံသူ့ဘုရားမှာသုံးခန်းပြည့်စည်သုံးခန်းပြည့်စည်သောမနာဖြင့်ဒီတွင်ပြည်ကြီးကတွင်ပြည်ကြီးကသောမနာဖြင့်ဒီတွင်ပြည်ကြီးကထုတ်ငြိမ်းရသည်ထုတ်ငြိမ်းရသည်ဓမ္မသဘောများလာသည်ဓမ္မသဘောမြတ်လာပြီပါဠိရသဗ္ဗဓမ္မသင်္ကတာပဋိစ္စသမုပ္ပန္နာဘယဓမ္မဝယဓမ္မဝိရာဂဓမ္မနိရောဓဓမ္မအဲတော့မြန်မာလူပြောရင်တော့တွဲကြုံဖြစ်လာဤရာသည်သင်္ကတာလို့ခေါ်တယ်သင်္ကတာဆိုတဲ့ကံလေးဝိရုဟာရကြောင့်တရား၄ပါးကိုပြည့်ပြင်ကြောင်းလဲလို့ဖြစ်ပေါ်လာတဲ့အရာတိုင်းပြည့်ပြင်သောတော်ရည်မြေလူပုဂ္ဂိုလ်သတ္တဝါအားလုံးပေါ့အဲ့ဒါတွေဟာမိမိတို့မျက်စိချင်းမြင်ရမယ်နားသင်ကြားမယ်တရားနဲ့တရားတွေ့ရမယ်ကြုံရမယ်အဲ့ဒီလိုတွေ့ကြုံတဲ့အခါမှာတွေ့ကြုံဖြစ်လာဤရာသည်ညာစွာကြောင့်သုပေါင်းကြီးကပေါ်ပေါက်လာညာအကျိုးတရားကြီးပဋိစ္စသမုပ္ပန္နာအကြောင်းကြောင့်ဖြစ်ပေါ်လာတဲ့အကျိုးတဲ့သဗ္ဗေဓမ္မသင်္ကတာသင်္ကတာဆိုတာကံလေးဥဒ္ဓဝါဒအကြောင်းတရားတို့ပြုပြင်လို့ဖြစ်ပေါ်လာတဲ့အရာအလုံးကြီးပဋိစ္စသမုပ္ပန္နာများစွာသောအကြောင်းတို့စုပေါင်းပြီးတော့ပေါ်ပေါက်လာတဲ့အကျိုးတရားပါတဲ့သဗ္ဗေဓမ္မသင်္ကတာပဋိစ္စသမုပ္ပန္နာအဲဒါသူ့ရဲ့ထုံးစံတင်တာကတော့ခရဓမ္မကုန်တတ်တယ်တဲ့
ဘုရားဓမ္မကုံတတ်တယ်။ဝိရဓမ္မပြတ်တတ်တယ်။ဝိရကလွင့်ပြတတ်တယ်။ဏိရောဓချုပ်ငြိမ်ရလိမ့်မယ်တဲ့။ချုပ်ငြိမ်တတ်တယ်တဲ့။ဘယ်နှချက်လဲ၄ချက်။ဘုရားဓမ္မဝိရဓမ္မဝိရကဓမ္မဏိရောဓဓမ္မတဲ့။အဲတော့ညီမလိုပြောရင်တော့တွေ့ကြုံဖြစ်လာဤရာဒီညာစွာချောင်းသူပေါင်းကြီးကပေါ်ပေါက်လာညာဂျူရီယာဒီဂျူရီယာဒီဒုမတထံသူထုံးကမှာကုန်ခန်းပြည့်ပြီးလွင့်ပြည့်ပြီးကထုတ်မြင်ရသည်ဓမ္မသဘောများသာဤအဲ့ဒါအပိုင်ညာတိုင်းကအဲ့ဒါလောကမှာနေတိုင်းသားတော့သွားလာပေါင်းတင်ဆက်ဆံအကုန်သုံးခဲ့တယ်တဲ့အဲ့ဒီပုဂ္ဂိုလ်အတွက်အငြိမ့်ရရဖို့ရန်အတွက်ဒီသဘောတရားနားလည်ထားတဲ့ပုဂ္ဂိုလ်ဟာငြိမ့်အောင်နေလို့ရဘယ်ရာကြောင့်မှပူမင်မှုမဖြစ်ရအဲ့တော့ဥပမာအနေနဲ့တစ်ခုကြည့်ပေါ့တွေ့ကြုံဖြစ်လာဤရာဒီဆိုတော့အရာဝတ္ထုတစ်ခုကိုထုတ်ကြည့်လိုက်ပါ။အရာဝတ္ထုတစ်ခုထုတ်ကြည့်လိုက်တယ်ဆိုတော့အခုမိမိတို့အလုံးပြုနေတဲ့အရာပဲထားပါလား။အဝတ်ထည်တွေပဲဆိုကြပါလို့မိမိတို့အင်းကြီးတွေပါတယ်ဝတ်လာမဟုတ်ဘူးလား။ဝတ်ကြတယ်တဲ့။အဲ့ဒီအဝတ်ထည်အဝတ်ထည်ဟာသင်္ချာကြည့်လိုက်တော့အဲ့ဒီအဝတ်မှာအရာမျိုးမျိုးနဲ့ပန်းပွင့်လေးတွေဒါကြတဲ့ပုံလေးတွေပေါ်ထားတယ်။အရာတွေသိုးထားတယ်ဒီဝိဓေလေးတခုဘာကြောင့်ဖြစ်ပေါ်လာသလဲတဲ့ကြည့်လိုက်ကြမှာအဝိဓေလေးဒီခြည်ရနေလာရင်ဝါကုန်းကနေတက်လာအပင်ဝါပင်ဆိုင်လိုက်ပြီးတော့ဝါကုန်းနေထုတ်ဝါကုန်းကနေဘာဖြစ်လာလဲခြည်အဲ့ဒီခြည်ရနေပြီးတော့ရက်တဲ့ရက်လုံးလိုက်ရရက်ကန်းစင်မှာတင်ပြီးရက်ဆက်တို့လက်တို့ရက်ကန်းစင်မှာတင်ပြီးရက်အဲ့လိုတင်ပြီးရက်ပြီးတဲ့အခါကျတော့ဘာဖြစ်လာလဲဆိုတော့ပိတ်လာဖြစ်တယ်ပိတ်ဖြစ်လာတဲ့အခါမှာရောင်နေမျိုးမျိုးဆိုးကြတို့ကြတော့ဗမွေလေးတွေရိုက်ရင်ရိုက်ဒီဦးနေပြဝါဆိုးခြင်းဆိုးအဲ့တော့ဖိတ်မှာရောင်နေမျိုးမျိုးဖြစ်လာရောင်နေမျိုးဖြစ်လာတော့အဲ့ဒီဖိတ်သားကိုဖြတ်တောက်ပြီးတော့အထုသမားကချုပ်ပြီးတချုပ်သမားကချုပ်လိုက်တော့ဘာဖြစ်သွားလဲအင်းကြီးဖြစ်သွားတယ်အင်းကြီးတစ်ခါဖြစ်ဖို့အရေးကြီးအเจ้าအများကြီးသူ့ပါလားမသူ့ပါဘူးလားအများကြီးဟောဝါကွမ်းအနေစားပြီးတော့အเจ้าမြေအများကြီးသူ့ဒါကြောင့်မလို့အင်းကြီးလေးတစ်ခါလို့ဖြစ်ပေါ်လာတဲ့အချိန်နေမှာတွေ့ကြုံဖြစ်လာရည်ရည်များစွာကြောင့်သူပေါင်းကြီးကပေါပေါက်လာများအကျိုးတရားဒီအိမ်ကြီးဆိုတော့ဝတ်လို့ရသွားပြီအကျိုးတရားဖြစ်သွားပြီအသုံးပြုလို့ရသွားတယ်သုံးရတဲ့အကျိုးတရားဖြစ်သွားအဲဒီတော့သုံးရတဲ့အကျိုးတရားဖြစ်သွားတော့ဒီအကျိုးတရားဖြစ်ဖို့အတွက်အကြောင်းအများကြီးသူ့ပါသလားမသူ့ပါဘူးအကယ်၍များအကြောင်းတစ်ချက်ချော်သွားရင်အဲ့ဒီအကျိုးကမပေါ်တော့ဒီတော့မိမိတို့လောကမှာဖြစ်ပေါ်လာတဲ့အရာတိုင်းပေါ်ပေါ်တော့မမှတ်နဲ့အကြောင်းအများကြီးသူ့ပြီးတော့မှဖြစ်ပေါ်လာတဲ့အကျိုးအင်းကြီးလေးတစ်ထည်ကလကားဖြစ်လာတာမဟုတ်ဘူးတဲ့။ဟောဝါကွမ်းရှင်ရှင်တွေကနေစပြီးအဲ့ဒီဝါပင်တွေကိုစိုက်တဲ့ပုံကိုယ်တွေကတကယ်တကယ်စိုက်ပြီးတခါတည်းရက်လုတဲ့ပုံကလည်းကြီးကျယ်ရက်ရက်ပြီးရက်ကမှထုတ်တဲ့ပုံကလည်းပဲသူ့ရဲ့ဉာဏ်ဝိရိယအားလျော်စွာပုံစံတွေဆန်းမျိုးမျိုးထွင်ပြီးချုပ်လို့ဖြစ်ပေါ်လာတာတဲ့။အကြောင်းနဲ့အများကြီးသူ့ပြီးတော့မှဖြစ်ပေါ်လာ။ဒါဒီရဒီလိုအင်းကြီးလေးတစ်ထည်တော်မှဒီလောက်အကြောင်းအများကြီးသူ့ပါရင်လူတယောက်ဖြစ်လာဖို့အတွက်အကြောင်းအများကြီးသူ့ပါမလားမသူ့ပါဘူး။သူ့ပါတယ်လူလည်းပဲကောင်းနေသမင်းနဲ့ကြီးတွေလက်တွေဒီလိုပေါက်လာဖို့အရေးကိုတော်တော်ကြီးအကြောင်းကျိုးတွေသူ့ပါပါတယ်တဲ့အကြောင်းကျိုးသူ့လာတော့ပရိသတ်ဓမ္မဥပဒေသနာတော်ရဆိုရင်ဝိဇ္ဇာသနာဥပါဒံကံပေါ့အဝိဇ္ဇာဆိုတဲ့မသိမှုသနာဆိုတဲ့လိုချင်မှုဥပါဒံဆိုတဲ့ဆွဲလမ်းမှုကံဆိုတဲ့ပြုလုပ်ချက်တွေကြောင့်ခုအဲဒီလိုဘဝပြုလုပ်ချက်တွေမျိုးမျိုးကြောင့်ဒီဘက်မှာဘဝဆိုတဲ့သူ့ဘဝတစ်ခါရလူဘဝရတော့လည်းပဲလူဖြစ်ရင်တိုင်းကြည့်ရတာမဟုတ်ဘူးမိဘနှစ်ပါးနော်ဒီဘက်ကဥပနိဒိယပထမဥပနိဒိယအာရှိတော်မီယာဖြစ်နေအာပြုပြီးတော့လူဖြစ်ရလူဖြစ်တော့လည်းပဲဒီလူသက်ရှင်ဖို့ရေုံမိပါတရားတခါတည်းရှားပွေပြေးသွားရုံးကနုကြိုတွေတိုက်ပြေးစားတော့ကြရတယ်ကျွေးအဝတ်တဲ့ယောဂယောဂပုံမှားတွေကနေဖယ်ပြားပြီးတော့မနှဲဖြစ်လာလူတယောက်ဖြစ်လာဖို့ဟာအင်းကြီးတစ်ခဲဖြစ်လာဖို့ကျပိုခက်တလားမခက်ဘူးလားခက်တယ်အင်းကြီးတစ်ခဲမှကံစိတ်ဥဒ္ဓဟာရနော်စိတ်ဥဒ္ဓဟာရအကြောင်းတရား၄ပါးပေါ့ကံစိတ်ဥဒ္ဓဟာရအကြောင်းတရား၄ပါးအဲလူမားတော့အဲ့ဒီထဲစာရင်ပို့ပြီးတော့ကံအကံအကြောင်းတရားမှာဗီဇာအနေနဲ့ကြည့်ရင်ဟောနိယမအနေနဲ့ကြည့်ရင်ဗီဇာနိယမတော့ကမ္မနိယမဓမ္မနိယမတော့အဲ့ဒါတွေထည့်ရသေးတယ်။ဒီဖြင့်တော့ညီမေတွေကတော့အဲ့လောက်ထည့်ရမလို့ဘူးနိယမရဲ့ပြန်ခွဲရင်နဲတာပေါ့။အဲတော့ဒီလူပဲဖြစ်ဖြစ်ခုနပြောတဲ့အင်းကြီးလေးပဲဖြစ်ဖြစ်ဒီရာဝတ္ထုတစ်ခုဖြစ်ပေါ်ဖို့အတွက်အကြောင်းအများကြီးသူ့ပေါင်းရတယ်။ဒီတော့ဒါရာဝတ္ထုဖြစ်ပေါ်တာအခုဒီမှာသင်္นานသဘောရလာပြီးဆုံရတယ်တရားနဲ့တရားအများကြီးပဲနေတယ်ဘုရားနဲ့လာတွေ့ရဒီလိုတွေ့ဖို့အတွက်အကြောင်းနဲ့ပြန်ဖန်တီးကြည့်သမ်းပါတယ်နောက်ထပ်အကြောင်းနဲ့ပြန်ကြည့်
ဒီသင်္ဏဌာနကြီးရှိနေတာကတကြောင်သင်္ဆက်များစွာဦးဇင်းတို့သင်လာခဲ့တာတကြောင်ဒီကဘုန်းကြီးဟာမတော်ဟောဦးဇင်းတို့မတိုင်ခင်တည်းကဒီရှိဆက်ဆိုရင်မာဂဒီလာကြီးတို့ဆရာတော်ရွေထုံးတို့သူတို့ပြည်ထောင်လာခဲ့ရတဲ့အချိန်နေ့နောက်တကအဆောက်ဦးတွေသစ်ပင်တော်တော်ရင်မြေသွားလာဖို့လမ်းကြီးပါညာစသည်ပေါ့အခုဒီမှာသင်္ဏမှာလည်းပဲခုံနေဒီလိုပြောဖို့ရန်အတွက်စကားပြောဆက်ပြီးအသရှိပြီးဖြင့်ဒါမီးတို့ပါတို့အကုန်ဆင်းလာတဲ့လူတွေကလည်းပဲဟိုဆိုင်ရဆိုင်ရတီးတီးလာပြောတဲ့ပုံကွာလည်းတခြားအနေဒီလိုပဲလာပြီးတော့ထုံရအကြောင်းနေကြည့်လိုက်ရင်အကြောင်းနေအများကြီးထုံရပေါင်းရလားမပေါင်းရအများကြီးဒီလိုဖြစ်လာဖို့ဒီလိုနားထောင်ဖို့ရေးဖို့အကြောင်းနေဖြစ်ပေါ်လာဖို့ဒီတင်တန်းတစ်ခုဖြစ်ပေါ်လာဖို့အကြောင်းနေအများကြီးစုပါဖြစ်ပေါ်လာပါပြီတဲ့အဝေါ်တွေဖြစ်ပေါ်လာပြီလူတွေဖြစ်ပေါ်လာပြီအခုလိုတင်တန်းသဘောကြီးဖြစ်ပေါ်လာပြီအဲ့တော့ဖြစ်ပေါ်လာတော့ဒီတိုင်းနေသလားတဲ့မနေပါဘူးတဲ့ဒါရီယာအကျိုးတရားတွေတဲ့အခုလိုဖြစ်ပေါ်လာတဲ့အကျိုးတရားတွေမှာထုံနှံ့ကျင်လာခြင်းဘာရှိနေသေးလဲဆိုတော့ရှေ့ဆက်ကြည့်ဓမ္မတခံသူထုံနှံ့မှာကုံခံပြည့်စည်တဲ့ကုံလိမ့်မယ်ခန်းလိမ့်မယ်ပြည့်စည်လိမ့်မယ်မိမိတို့ဝတ်ထည်လေးတွေဝတ်တဲ့အခါမှာဒီနေ့တစ်ခါရေချောစပြားလေးနဲ့တိုက်ချောတိုက်ချောတော့ဝတ်လျာတစ်ပြေးပြေးနဲ့ဆွေးပြီးတော့ရိလာမယ်တုတ်လာဒီဝတ်လျာကုံသွားမလားမကုံသွားဘူးလားပြည့်စည်သွားမလားမပြည့်စည်သွားဘူးပြည့်စည်သွားမယ်အဲ့လိုဝေါ်ထယ်လေးကကုန်ခန်းပြည့်စည်သွားတဲ့အခါမှာဘာလေးကုန်ခန်းဝါလဲဆိုတော့ပထမအဆုံးအယောင်တွေလွှင့်သွားမယ်အယောင်တွေလွှင့်ရင်ပြီးတော့တခါတဲ့အသားတွေနည်းနည်းဆွေးလာမယ်မြည်လာဆွေးမြည်လာပြီးတော့အယောင်တွေလွှင့်အသားတွေဆွေးမြည်လာပြီးတော့အဲ့လိုကုန်ခန်းမှုပြည့်စည်မှုတွေပေါက်ပြဲမှုတွေဖြစ်လာတဲ့အခါမှာလွှင့်ပြေသွားတယ်စိတ်တွေဟာအဲ့ဒီအယောင်တို့ပေါ်မှာတွေ့တာတဲ့စိတ်တွေလွှင့်သွားလိမ့်မယ်ပါဠိလိုပြောရင်ဝိဒါကမိမိတို့အင်းကြီးမှာအယောင်မရှိတော့တဲ့အဆင်းမရှိတော့တဲ့အင်းကြီးသုတ်ပြနေတဲ့အင်းကြီးသိကြရတွေ့တာမှုရှိပါတော့မရှိတော့အဲ့ဒါကိုဘာလို့ခေါ်လဲလွင့်ကျင်သွားတရားကတာတော်ကတော့တွေ့တာလိုက်တာလာမရှိနဲ့နော်ရှင်ပေမှာသွားရတာနဲ့ဘွာပြားသွားရတာနဲ့မိုးကြီးမှာသွားရတာနဲ့နော်လူများလာကြိုင်မှာသွားရတာနဲ့လက်ပိနဲ့လာကြိုင်မှာသွားရတာနဲ့အဲ့ဒါလို့တောင်းသဘောကျပြီးဒီပေါ်မှာညှိကတွေ့တာအားရောင်ရည်လွင့်သွားပြီးသုတ်သွားပြီဆိုရင်ပြစ်ဆင်ပြစ်လိုက်ရတာပဲအဲ့ဒါစိတ်ဓာတ်တွေအဲ့ဒီပုံမှာရှိသေးလားတွေ့တာမှုမရှိတော့လွင့်ပြဲသွားတယ်ခွဲ့ဘုဘကပြည်ကြီးဝတုကဆွေးမိပြီးရောင်ရည်လွင့်လို့သုတ်ပြဲသွားသလိုစိတ်ဓာတ်တွေကလည်းအဲ့ဒီပုံမှာလွင့်ပြဲသွားတယ်ပါဠိလိုဝိဒါကတဲ့သွားပြီးပြစ်ထားလိုက်ပြီးပြစ်ထားလိုက်တော့လက်နီးစုပ်လုံးကျင်တဲ့ကောင်အောင်လုံးခြေောက်လုံးကျင်တဲ့ကောင်အောင်လုံးဘယ်ပြစ်ပြစ်မိုက်ပုံရောက်ရောက်စိတ်ထဲမှာတုံလုံးမှုရှိသေးလားမရှိတော့အဲ့ဒါကလွင့်ပြယ်မှုဆိုတဲ့သဘာဝအဲ့ဒီလွင့်ပြယ်မှုသဘာဝရဲ့နောက်မှာထုတ်မြင်မှုတဲ့ကိုယ်ရံနဲ့ပတ်သက်လို့စကားတွေထဲမပြောတော့ဒီအဝတ်တော့လေးနဲ့ပတ်သက်လို့ရေးတူရံဖြစ်စကားပြောစရာရှိသေးလားမရှိတော့ဒါလေးပြက်စီးသွားမှာစိုးရင်လားမစိုးရင်လားနှမျောလေးလားဆိုလည်းမနှမျောတော့အရေးတူနဲ့စကားတွေထဲပြောလားဆိုတော့မပြောတော့အဲ့လိုအဲ့ဒီအရာဝတ္ထုပေါ်မှာဥပိ္ပခာဆိုတဲ့ပြောဆိုမှုတဲ့ရပြင်ဤကွယ်တာမှုမရှိတော့ရင်ဥပိ္ပခာဆိုတဲ့သဘောတက်ရောက်ပြီးတော့အဲ့ဒီရာနဲ့ပတ်သက်ပြီးမိမိတို့ကအေးသွားလိမ့်မယ်။ဘူပံမှုတွေလည်းမရှိတော့နေတတ်မှုကြောင့်လိမ့်ကြည့်ရတဲ့လောက်ကြတဲ့သဘာဝလည်းမရှိတော့မနေတတ်မှုကြောင့်ဓာလေးပြက်စီးသွားမှစိုးရိမ်နေဆိုတဲ့သဘောလည်းပဲမဖြစ်ပေါ်တော့။ဘာပေါ်နေလဲဆိုတော့အဲ့ဒီရာဝတ္ထုနဲ့ပတ်သက်လို့ငြိမ့်ငြိမ့်မှုပဲပေါ့။ဘာပေါ်လာလဲ။ဒီရာဘွားမောင်းမောင်းလန်လန်ဂျွန်းတော့အော်ဂျွန်းတို့မောက်ကုန်ဖြစ်ဖြစ်ပက်လက်လန်လန်ဘလို့ပဲဖြစ်ဖြစ်မိုက်ပုံရောက်ရောက်ဘယ်နေရာရောက်ရောက်ရောက်နေတဲ့နေရာရောက်ရောက်ဘလူးကန်ကိုင်းစိတ်ထဲမှာအေးချမ်းမှုပဲရှိတော့တယ်တဲ့စွန့်လွတ်လိုက်ရအောင်စွန့်လွတ်လိုက်တော့အဲ့ဒီပုံမှာအဲ့ဒီရာဝတ္ထုနဲ့ပတ်သက်လို့တုံလုံးမှုကိုယ်စိတ်နှစ်ပါးတုံလုံးမှုတွေမရှိတော့အပီးတိုင်ငြိမ်းသွားတယ်ဘလို့ငြိမ်းသွားလဲနောက်တစ်ခါတငွေတငင်ငင်နဲ့တွေ့ပြီးတော့ဒါလေးပြန်ယူပြီးခေါင်းရင်းပြင်ထားပါဦးမယ်ကွာဆိုတာရှိသေးလားမရှိတော့အပိဓာငြိမ်းသွား။ဘာဖြစ်လို့လဲဆိုတော့ဝိဓာကဆိုတဲ့အဲ့ဒီပုံမှာတွေ့တာမှုကျင်းသွားလို့တွေ့တာမှုကျင်းနေကြတာလဲဟိုကရောင်ရလဲလွင့်သူ့ရဲ့တဘာဝရရောင်နေလွင့်ကုံခန်းပြည့်စည်တဲ့တဘာဝရကုံခန်းပြည့်စည်သွားတော့ကြောင်းအဲ့ဒီလိုဖြစ်သွားတာတဲ့ဝိဓာကဆိုတော့ဒုရာနဲ့ပတ်သက်လို့မိမိတို့စိတ်တွေဟာငြိမ်းသွားမယ်အေးသွားမယ်ဘာမှပူပင်မှုလည်းမရှိတော့ဘူးချစ်ခင်နဲ့တက်မှုလည်းမရှိတော့ဘူးမဆွတ်လွတ်နိုင်မှုမုန်းနှမှုဒါလေးကိုဆွတ်လွတ်လိုက်ရတဲ့အတွက်မုန်းနှမှုလည်းပဲမဖြစ်တော့ဘူးအော်သိသိလို့တဲ့စိတ်လည်းပဲမဖြစ်တော့ဘူးအဲ့ဒါဆိုရင်ထိုရောင်သူနဲ့ပတ်သက်လို့မိမိတို့ငြိမ်းမလားမငြိမ်းဘူးလားငြိမ်းတယ်သူ့ရဲ့ဖြစ်တဲ့အစကအကြောင်းတရားများစွာသူ့ပေါင်းပြီးမှပေါ်ပေါက်လာတဲ့အကျိုးတရားလေးရ
ဖြစ်စဉ်ဆုံးမှာတော့ဘမဆုံးလဲအငိမ့်ကြမှာဆုံးနေတယ်။အငိမ့်ကြကိုရောက်ဖို့အတွက်ကုန်ခန်းမှုကိုမြင်ရမယ်။လွင့်ပြယ်မှုကိုမြင်ရမယ်။လွင့်ပြယ်မှုရဲ့နောက်မှာဘာရှိနေသေးလဲ။ဆုံးငိမ့်မှုအဲ့ဒါအဋ္ဌဉာဏ်နဲ့သိရမယ်။အဲ့ဒါလောက်ပြီးတော့မှဒါလည်းဖို့ပန်းနိုင်ကိုရယူနိုင်တာတဲ့။အခုမိမိတို့ကတော့ဖြစ်ပေါ်တာကိုသိရဲ့။ဖြစ်ပေါ်တဲ့အပေါ်မှာပဲထိတ်ဆုံးသွားကြ။ကုန်ခန်းပြည့်စုံမှုကိုမြင်လားဆိုတော့မမြင်ဘူး။တို့ရပါမှာမနစ်သက်ပါဘူးသွန်းတော့ပါတယ်ဆိုတဲ့ဝိဓာကကိုမြင်လားဆိုတော့ချုပ်ငင်မှုဤတော်ရကိုမြင်လားဆိုတော့စိတ်ကြီးနဲ့ရေးရတော့မတွေ့ကြည့်ဘူးအဲ့ဒါတကယ်ကြည့်လိုက်ရင်ရာဝတ္ထုတိုင်းမှာအဆုံးသတ်ကြီးကအဲ့ဒီတိုင်ဖြစ်နေတယ်ပုဂ္ဂိုလ်သတ္တဝါတိုင်းမှာအဆုံးသတ်ကအဲ့ဒီလိုပဲဖြစ်နေပါလေတဲ့လူရဲ့လို့ဖြစ်လာတဲ့အချိန်ဒီမှာအကြောင်းတရားများစွာသူ့ပေါင်းအသာမပေါင်းအောင်လားပေါင်းရတယ်အကြောင်းတရားလေးများကြီးသူ့ပေါင်းပြီးတော့မှလူရဲ့လို့ဖြစ်လာဖြစ်လာတဲ့လူမှလည်းပဲတမိတရားကုန်ခန်းမှုပြည့်စုံမှုဖြစ်လားမဖြစ်ဘူးလားဖြစ်တယ်အဲ့ဒီကုန်ခန်းပြည့်စုံမှုမှာငါကတော့မသိဘူးဒါတော့ငါသာငါသမီးပဲဒါဒါငါလည်းငါမရပဲဆိုပြီးတော့တွေ့တာမှုတွေနဲ့မဆွတ်လွတ်နိုင်ဘူးဝိဓါကဓာကတွေဖြစ်နေကြတွေ့တာတတ်မဲ့နစ်သက်နေကြနစ်သက်နေကြတယ်အဲ့ဒါရိတ်တကြီးကြီးနဲ့ကြည့်နေကြဒါပေမဲ့တဖြည်းဖြည်းအိုမင်းရင်းရောကုန်ခန်းပြည့်စုံသဘင်သူနားတိုင်းသွားတိုင်းလာတဲ့အခါကျတော့နော်သွားရီကျူလာတဲ့အခါကျတရားမျိုးသိမတည့်ကြတော့ကုန်ခန်းလာပြီပြည့်စည်တာကြီးမြင်လာတော့ဝိရာကဖြစ်လာအတူနေရတာအသက်ကြီးလာတော့စကားပြောနားကြီးတဲ့ထင်တာရောအဲ့ဒါဘာဖြစ်တာလဲဝိရာကတကယ်လို့ဒေဝအေးတာပဲကွာဆိုတော့ဤတော်ကလာနားမလာဘူးလားအဲ့ဒါမျိုးကတဘာဝရှိတယ်တဲ့ဟုတ်လားသိအစွဲကြီးတဲ့လူကြတော့သေးတာတော့မှဆွဲတဲ့လူရှိသလားမရှိဘူးလားရှိတယ်သူကဝိရာကကိုမရောက်ဘူးဖရာဓမ္မဝရဓမ္မကုန်ခန်းမှုပြည့်စည်မှုကိုမမြင်ဘူးမမြင်တော့ကြွယ်တာမှုကြီးကမစွန့်နိုင်ဘူးမစွန့်နိုင်တော့အဲ့ဒီမှာရောတငင်ငင်နဲ့အကြီးကျယ်ဒုက္ခရောက်တာရှိတယ်ဒုက္ခရောက်သလားမရောက်ဘူးလားဆုံးငင်မှုကြီးရောက်နိုင်သေးရဲ့လားမရောက်နိုင်အမှန်တကယ်ကတော့လောကသဘောမှာအခုတွေ့အခုတွေ့နေကြတဲ့လူတွေမှာအဆုံးသတ်လိုက်ရင်ဘယ်မှာသွားရောက်ဆုံးငင်မှုမှာရောက်ရောက်နေတယောက်ဆုံးဖို့တရားလဲလွယ်ရဲ့လားမလွယ်ဘူးအကြောင်းများကြီးစုပါအကြောင်းများကြီးစုပေါင်းပြီးတော့မှဒီလိုတဲ့တဲ့ဒိုးတာဒါပေမဲ့အဲ့ဒါတွေကိုမမြင်တဲ့အခါကျတော့အားတခါတည်းရန်ဆုံးတဲ့ကံမှာတခါကြည်ရင်နဲ့နဲ့မကြည့်ဘဲနဲ့ထိုးမယ်ကြိတ်မယ်တခါလဲရန်ဖြစ်မယ်။နောက်ကြိုက်တယ်မကြိုက်ဘူးဆိုပြီးတော့အဲ့ဒါတွေနဲ့ယူပဲလာနေကြ။ဘာလို့မမြင်လို့လဲဆိုတော့ဘုရားဓမ္မဝရဓမ္မဝိဓါကဓမ္မဒါတွေကိုမမြင်တော့ကုန်ခန်းမှုပြည့်စုံမှုနောက်ဆုံးအငြိမ့်တတ်ကြီးရှိနေတာကိုမမြင်တော့။မမြင်တဲ့အတွက်ကြောင့်တွေ့ရင်တခါလဲတူနဲ့တူနောင်ဖွဲ့ဖို့ကြံတာနဲ့တူနဲ့တူတခါလဲဟိုမကြည့်ရင်မမြင်ရင်တားမြစ်ဖို့ကြံတာနဲ့အဲ့ဒီတိုင်းမှာသွားနေတာ။အဲ့လိုသွားနေတော့ကိုယ်စိတ်နှစ်ပါးငြိမ်းချမ်းမှုရပါမလား။မရောက်ဘယ်တော့မှအဆုံးမတတ်နိုင်တကဘာလုံးဒီတိုင်းသွားလူတွေမှာသွားတာမျိုးပြိဋ္ဌာန်တွေလည်းဒီတိုင်းသွားကြပုဂ္ဂိုလ်တ attva တိပင်တော်တော်ရှင်ကြီးအားလုံးဒီတိုင်းပဲသွားနေကြအဲဒီတိုင်းသွားနေတဲ့အတွက်ငြိမ်းချမ်းမှုရလားဆိုရင်မရောက်ငြိမ်းချမ်းမှုမရရင်ပါဠိလိုဥပသမာယမဖြစ်ဘူးတဲ့ဥပသမာယကိုယ်စိတ်နှစ်ပါးငြိမ်းချမ်းတယ်အဘိညာယကျတော့လုံးနိဗ္ဗာန်ယကျတော့လုံးဝအကုန်ငြိမ်းတာနိဗ္ဗာန်ယတွေ့တာဟိုမှာအပြီးငြိမ်းတာအပြီးငြိမ်းတဲ့သဘောဟာရှိသလားမရှိဘူးကြည့်တယ်အခုလင်္ကာလေးတိုင်မှတ်ရင်အပြီးကြီးတော့တွေ့နိုင်လားမတွေ့နိုင်လားကြော်ကြည့်ရတယ်ဘယ်လိုကြည့်ရလဲကြော်ပြီးကြည့်ရလူတယောက်နဲ့တယောက်တွေ့တဲ့အခါမှာစကားပြောတယ်ပဲဆိုကြပါလို့စကားပြောဘယ်လောက်ပဲပြောပြောခုနကပြောခဲ့တဲ့သဘောတရားအရအပြောလေးချက်နဲ့သဘောတစ်ချက်ကိုမိကျင်မိပစေတော့ဘုံဒီဘက်ကအခုသဘာဝအရနိဗ္ဗာန်ဆိုတဲ့ငြိမ်းချမ်းပြီးကြော်ထားလိုက်ကြော်ထားလိုက်ရင်သူနဲ့ကိုယ်နဲ့ပြောနေတဲ့စကားတွေကနောက်ဆုံးမှာတော့ကုန်ခန်းပြည့်စည်ပြီးတော့ဗာလဲဒီຢာတွေပေါ်မှာစိတ်ဓာတ်တွေမဝင်လာတော့ဘဲနဲ့စိတ်မဝင်လာတော့ဘဲနဲ့ဒီຢာတွေနဲ့ပတ်သက်လို့လွင့်ပြယ်ပြီးတော့ထုံငိမ်မှုကြီးရှိနေပါလားလို့သိလိုက်ရင်ခြေပိုင်းဖြစ်တဲ့ຢာတွေကြောင့်ပြဿနာမျိုးမျိုးပေါ်ပါတော့မလားမပေါ်တော့ဘူးသူမှကြိုက်ရဘယ်လောက်ပြောပြောဟိုမှာအငိမ့်ဓာတ်ကြီးတွေ့ထားဓာကြီးကကုန်ခန်းပြက်ပြီးတော့နောက်ဆုံးမှအငိမ့်ဓာတ်ကြီးရှိနေတယ်အငိမ့်ကြီးကိုပဲစိတ်ကပို့လိုက်ရင်အားတကားမုံပြီးဓာကြီးလာပြောနေလည်းပဲဒါကုန်ခန်းပြက်ပြီးတော့ဘယ်ရောက်သွားလဲအငိမ့်ဓာတ်ကြီးပဲရောက်အဲ့ဒါဆိုရင်အဲ့ဒီပုံကိုအတွက်တက်တာမလားမတက်တာဘူးလားတက်တာလေဘာမှပြဿနာမဖြစ်တော့သူ့ကိုဘာမှသွားတိုက်ခိုက်လို့မရတော့စိတ်ဓာတ်ရေးရပိုင်းဆိုင်ရာအချင်းမလို့မပြောလို့မရတော့ပြောစရာပြောလည်းပဲအငြိမ့်ချစီပို့လိုက်လို့ချင်းရင်အဲ့ဒီပြောစရာကြီးကသူ့ကိုပြောမပြုတ်လုံနိုင်တော့ပြင်းစရာအကြောင်းပြောလည်းပြင်းမတော့မလားမပြင်းတော့မုန်းစရာအကြောင်းပြောလည်းမမုန်းတော့ကြောက်စရာအကြောင်းပြောလည်းမကြောက်တော့ဘယ်လိုမြင်နေလို့လဲဆိုတော့ကြော်ပြီးမြင်နေတာခုနကတော့ပြောခဲ့တဲ့သုံးမြတ်တဘာဝကိုမြင်လည်းပဲဒါနဲ့တစ်ခါတည်းပဲကြားတယ်။ဘာမှမရှိတော့တာကြီးမြင်တဲ့အခါကျတော့ကြော်ချင်းချင်းချင်းကြောက်ချင်းမုံချင်းကြည့်ပါတော့မလား။မရှိ။အခုတခါဆုံးသတ်ဆုံးငြိမ်းမှုကြီးကိုမြင်တဲ့အခါမှာရောအဲ့ဒီလိုကြော်ချင်းကြုံချင်းကြောက်ချင်းမုံချင်းတွေလာပါတော့မလား။မလာတော့အဲ့ပုဂ္ဂိုလ်တွေအလွန်တရာမှအေးချမ်းတယ်။သ
တကားတော့ပြောရလားမပြောအောင်လားအစားတော့စားရလားမစားအောင်လားစားရဲစားပြီမှသူကအေးလားမအေးဘူးလားလွတ်သလားမလွတ်ဘူးလားလွတ်တယ်တဲ့စိတ်ထဲမှာကြောက်ချင်မုန်းညင်လွတ်နေတဲ့စိတ်ဘလောက်ကောင်းမလဲဆိုတာတွေးကြည့်အဲ့ဒါကဒီလမ်းကြောင်းတိုင်းသွားရင်ရောက်ပါလေတဲ့အဲ့လိုရောက်တဲ့အရေးသွေးသည်ပါဠိလိုပြောတော့နိဗ္ဗာန်ရသူရဲ့ရှေ့ပိုင်းမှာအကြောင်းတရားနေရာပြင်ပါဠိရှိနေရလဲဆိုတော့တက္ကုကရဏီတဲ့ตามันมีอยู่แล้วเนี่ยติมีเนี่ยโหลูมีคุยมีคลีมีมีรู้တော့ไม่อยากอดงแค่เปี่ยวออกมีတော့มาดาวตุยอ่ะมั้ยอดงแค่เปี่ยวออกไม่รู้มีอ่ะแหละอติญญามีมีอ่ะมีหมดอย่างด้วยแหละเนี่ยแค่แค่เว้ยอมีเองก็จ่อไล่มั้ยยกนั้นรู้เนี่ยเสียเป็ดอันก็จ่อไล่มั้ยဆိုရင်ไม่คิดบ่ผู้ဆိုတော့อดงแค่ที่เปี่ยวป่าได้ဆိုတော့อมีย่ามล่ะไม่อยากล่ะยาถ้าก็ติ๊กแค่နောက်တစ်ချက်အားဖြင့်ဖြစ်ပေါ်လာသောအကြောင်းတရားမှန်များသည်ဖြစ်ပေါ်လာသောအရာမှန်များသည်အကြောင်းများစွာသူပေါင်းထားလေတို့သူပေါင်းထားတဲ့အကြောင်းတရားတွေကိုသူပေါင်းထားလို့အကြောင်းတရားကြောင့်ဖြစ်ပေါ်လာတဲ့အကျိုးတရားကြီးသည်ဒီနေ့နေ့တစ်ချိန်ချိန်မှာကုန်ခန်းပြည့်စည်ပြီးတော့တို့ရာတွေပေါ်မှာစိတ်ဓာတ်တွေမကြီးကမတွေ့တာတော့ပါဘူးဆိုတဲ့ဝိဓါကဖြစ်မလားမဖြစ်ဘူးလားစိတ်ဓာတ်တွေလွှင့်ဝါးကြီးပြဲဝါးကြီးဆိုရင်အဲ့ဒါနဲ့ပတ်သက်လို့စိတ်မဝင်လာတော့ရင်အငိမ့်ဓာအေးဓာတို့ရာဝတ္ထုကြောင့်ဖြစ်ပေါ်လာတဲ့အငိမ့်ဓာအေးဓာမိမိတို့သဏ္ဍာန်မှာရမလားမရဘူးလားရတယ်တဲ့အများကြီးပဲမိမိတို့ဒုက္ခရောက်နေခြင်းဟာအစွဲတွေကြောင့်အမတ်တင်ညာအမိအမျိုးမျိုးနဲ့ပြောပြီးဆွဲထားတဲ့အစွဲတွေကြောင့်အခုကွန်းမြန်မာပြည်မှာကွန်းဟာလုံးဒုက္ခပေးတယ်ကွန်းဆွဲတဲ့ပုဂ္ဂိုလ်တွေအများကြီးကွန်းဆွဲတော့အဲ့ဒီကွန်းကိုအကောင်းလို့ထင်ကြဒါပေမဲ့အဲ့ဒီကွန်းစားလို့ဖြစ်ပေါ်လာတဲ့အခြေအနေဟာဒီကွန်းတရွဲ့ကွန်းတရဝါးဖို့အတွက်အကြောင်းအများကြီးသူ့ပေါင်းရလားမပေါင်းအောင်ပေါင်းပါအကယ်၍များအဲ့ဒီကွန်းဟာမကောင်းပါဘူးသူတို့ရဲ့အပြည့်သဘောကိုမြင်မယ်ယောဂဝိညာဉ်တွေဖြစ်ဖြစ်တဲ့သဘောကိုမြင်ပြီးတော့ဒီကွန်းစားမှုကိုစွန့်လွတ်လိုက်မယ်ဆိုရင်အဲ့ဒီပုဂ္ဂိုလ်နဲ့အဲ့ဒီပုဂ္ဂိုလ်ဒီကွန်းနဲ့ပတ်သက်လို့အငြိမ့်ဓာတ်ရမလားမရဘူးလားရတယ်ကွန်းရဆိုင်တွေ့လည်းပဲသူစိတ်ကဘာမှမဖြစ်တော့စွန့်လွတ်လိုက်တဲ့အခါမှာမစွန့်လွတ်တဲ့အခါမှာတော့မစွန့်လွတ်ခင်အခါမှာတော့ဒီလိုအကြောင်းကျိုးတွေဖြစ်ပေါ်ဖန်ကြီးရလားမဖန်ကြီးရဘူးပန်ကြီးอ่ะမဖြစ်ရင်လည်းပြောင်းပန်ကြီးอ่ะဖြစ်ပေါ်တဲ့ပုံမှာလည်းตายရှင်납ပြီးတော့မဆွတ်လွတ်နိုင်ဖြစ်နေကြတယ်အဲ့ဒါဝိဓါကမဖြစ်လို့အကယ်၍များအကြောင်းတစုံတရာကြောင့်သဘောပေါက်သိမြင်ပြီးတော့ဆွတ်လွတ်လိုက်မယ်ဆိုရင်ကိုယ်နဲ့ပတ်သက်လို့သူဒီကဘာဖြစ်သွားလဲအငြိမ့်ဓာတ်ကိုရသွားတယ်အဲ့ဒီသဘောတိုင်းပဲတဲ့မိမိတို့လည်းပဲအရာဝတ္ထုတွေပေါ်မှာသူတို့ရဲ့သဘောဝအမှန်ကိုမမြင်ဘဲနဲ့ဆွဲလန်းဆောက်ကြင်တာဆွဲလန်းဆောက်ကြင်တာသူတို့ရဲ့သဘောဝအမှန်ကခရဓမ္မဆိုတဲ့ခုံကမ်းမှုဝရဓမ္မဆိုတဲ့ပြည့်စုံမှုဝိရာဂဓမ္မဆိုရဲလွင့်ပြဲမှုအဲ့ဒီအပေါ်တွေမှာမိမိတို့သိဉာဏ်မသက်ဝင်နိုင်သောကြောင့်ထိုຢာတွေပေါ်မှာဗာဖြစ်နေလေတွေ့တာထားတယ်ပြောတဲ့နေရာမှာလည်းတွေ့တာနေကြတယ်စားတဲ့နေရာသွားတဲ့နေရာမြင်တဲ့နေရာမှာလည်းတွေ့တာနေကြအဲ့လိုတွေ့တာမှုတွေကြောင့်ဝိရာဂဖြစ်ရလားဆိုတော့မဖြစ်ဘူးတော့ကဲတော့တွေ့တာချင်းဟာလည်းပဲဘယ်သူကလဲစားတာလဲအမည်အမျိုးမျိုးဆိုတဲ့အပြောတွေကနေပြီးတော့လဲစားတာဘယ်နှချက်တောင်လဲတာလဲ၄ချက်အဲ့ဒါပါပဲတဲ့အဲ့ဒါဆိုရင်ဒါရီကိုဂါဂနနာတိသွားပြီးတော့တိတိအတိုင်းလေ့ကျင့်နိုင်မယ်ဆိုရင်ဒီယာဒီကတတိတရားကြီးတခါတည်းစိတ်ဓာတ်တွေဝင်ပြီးတော့မှပြုလို့လို့ရတဲ့အရာမျိုးလားဆိုရင်မဟုတ်ဘူး။နန်းသွားရင်လည်းပဲဒီသဘောတရားကိုပြုမှတ်လို့ရနိုင်ကြလားမရနိုင်ဘူးလား။ရနိုင်တယ်။အခုမှားနေကြတာကလူတွေကခုနလိုပြောပြီးတော့တောထွက်တောင်ထွက်တရားအထုတ်တော့မှရမယ်လို့ထင်ကြ။အဲ့လိုတောထွက်တောင်ထွက်ပြီးတရားအထုတ်ပြန်တော့လည်းပဲလမ်းကြောင်းမှမှတော့လူရင်းမရောက်ပဲဝိလေလေနဲ့ကိစ္စပြီးသွားကြတာပဲများနေကြအခုကဲတော့သဘောတဘာဝမျိုးစီပေါ်သွားကြည့်သွားမှရမလားတော့မဟုတ်အိမ်နေရင်သွားရင်လာရင်ရောပြုလို့လို့ရမလားမရဘူးလားမရတယ်ဘာစကားပြောလဲဆိုတော့အတိညာဘိုင်းဆိုင်ရာဝိဇ္ဇာစကားပြောတယ်အဲဒါမှလို့ဘုရားကဒုမေဘိက္ခွေအန္တပပတိဒေနာနတ်တိဝိတ္တပါအဲဒါကြော်ပြီးတော့ဣတိကောဘိက္ခွေဥပောအန္တေအနုပါကံမမြေကြီးမှာပရိပဒါတရားဝိရဏအပိသံဗုဒ္ဓဝိဒ္ဓါဆိုတဲ့အတိပိုင်းကိုစပြီးထုတ်ပြတယ်အတိပြီးတော့မှဒီအတိတိုင်းမလိုရမလဲလျှောက်ပါတဲ့လျှောက်ပါဆိုပြီးတော့ဓမ္မဒိဋ္ဌိဓမ္မသင်္ကပ္ပဆိုပြီးတော့ထုတ်ပြအခုမိမိတို့လျှောက်နေတဲ့လမ်းကြောင်းကြီးအတိပိုင်းဆိုင်ရာဘလောက်များရောက်တယ်လဲလမ်းကြောင်းမမို့ဘလောက်ရှောင်းမိပြီလဲဆိုတာဒီဓမ္မထက်ကြပြသလားမပြဘူးပြတယ်ဒါကိုသိရင်ဘယ်နေရာမှာမဆိုရောက်လို့ရလားမရဘူးလားရအဲတော့ဒိဋ္ဌိတွေမဟုတ်ဘူးလို့ပြောတာတော့မဆိုလို့ပါဘူးသူနေသူဟန်သူဟာသူတော်လည်းပဲဖြစ်နိုင်တဲ့အခြေအနေတွေရှိပါတယ်တဲ့ဒါပေမဲ့အခုအခြေအနေမှာတော့အခုတင်ပြလိုက်တဲ့ဓမ္မစကြာအခြေအနေမှာတော့ဆို
အချို့ချို့နေရာတွေမှာအများကြီးလိုအပ်နေတယ်ဆိုတာပေါ်သလားမပေါ်ဘူးလားပေါ်တယ်အဲ့ဒါသိဖို့ရေးကြည့်ပါလေသိဖို့ဘုရားဟောတာတဲ့အာဃာရမုဏိနာဃာရမုဏိဆိုတာအာဃာရမုဏိဆိုတာကအိန္ဒိယတောင်လူပေါင်းကနေပြီးတော့ယဟန်သဘောမျိုးဖြစ်ပြီးတော့တရားရသွားတာအနာဂါရမုဏိဆိုတာကတော့အိယာမထောင်မနဲ့တောထွက်တောင်ထွက်ဟိုးဝေးရဖို့ပြေးပြီးတော့တရားရသွားတာအဲ့ဒါလိုတစ်ခုရှိတယ်တဲ့အိယာဒီတောင်လူတို့ပေါင်းနေတရားရတာကြီးရှိသလားမရှိဘူးလားရှိတယ်အိယာမတီထောင်မနဲ့ယဟန်ယသိယဟန်ဘဝတောထွက်ပြီးတော့တရားရတာကိုရှိသလားမရှိဘူးလားရှိတယ်ကြိုက်တဲ့လမ်းကသွားလို့ရောက်ပါတယ်တဲ့ဘုရားကအတိအကျရှင်းမှလည်းတက်တည်ရအများကြီးရှိတယ်ဝိဒါကတို့နာရဝိန်တို့စသဖြင့်တဲ့ပုဂ္ဂိုလ်တွေအများကြီးရှိခဲ့ပါတယ်အဲ့ဒါရှိခဲ့တာကြီးကိုမိမိတို့မြင်ဖို့ရည်ကြည်တယ်တဲ့အဲ့လိုမြင်တဲ့နေရာမှာလည်းပဲလမ်းကြောင်းဟာမှန်ဖို့ပဲရည်ကြည်တယ်။လမ်းကြောင်းမှန်တိမှမှန်မှန်ကန်ကန်မသိရင်တော့ယတနာစရာဖြစ်နိုင်။အငင်းကုန်ပြီဖြစ်နိုင်။လမ်းကြောင်းမှန်သိရင်ငင်းကုန်မှုရှိပါတော့မလား။မရှိတော့ဘူး။ဘုသူဒီလူကြောင့်ပြောစရာလည်းကြောင်းမရှိတော့ဘူး။လူလောက်တာသူ့ကြောင်းသူ့တဘာဝသူ့ချင်းနေနားလည်သွားတယ်။ပြောစရာလိုသေးလားမလိုတော့ဘူး။ကိုယ်ချင်းနေလည်းကိုယ့်ကိုယ်ကိုသိတယ်အဲ့တော့ဒီလိုတီးနိုင်ဖို့ရန်အတွက်မိမိတို့ကအခုလိုနားထောင်ပြီးတော့တီးတီးအတိုင်းပဲလေ့ကျင့်မှဒီစီရခိုင်းနေတာအဘိညာဆိုတဲ့ရလက်ပိုင်းဆိုင်ရာဓာကြီးရဖို့အတွက်ဟိုဘက်ကဝိဇ္ဇာဆိုတဲ့တရဏဆိုတဲ့အကျင့်ပိုင်းဆိုင်ရာလိုက်ရသလားမလိုက်ရဘူးအကျင့်ပိုင်းဆိုင်ရာဘယ်နှချက်ပြလဲရှစ်ချက်ပြတယ်ရှစ်ချက်မှာတော့လောကသဘောရတော့၅ချက်တည်းရှိပါတယ်ပူပေါင်းပါဝင်လာတာက၃ချက်နဲ့ဆိုရင်ဘယ်နှချက်လဲရှစ်ချက်ဒါကတော့နောက်တစ်ပတ်ကျမှပဲဆက်ကြအခုဒီဟာဒီသဘောတရားတွေကိုအခုကိုသင်ပြပြန်ပြီးတော့စဉ်းစားပါလေ့လာကြည့်ပါလေ့ကျင့်ကြည့်ပါဟုတ်ပါဘူး